那是一个剧院。他们今天没火，他们休息了啊。你不得好了，你都臭啊！我来了，你那个我这才去玩玩嘞，玩玩嘞，去哪里？哪里？那边来没搞啊？那时候明天不明天去玩多少钱啊？啥的都要的，东西算了，没来还找来。那不干搞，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 Hello. Hello, ค่ะ ตะดิ้นจ่ออทูโปรโมชั่นเลดิไอ้นี่เลดิยาบะเมกระอหลูจีตูมากระอดาดิละส่องไปดาดิยาบะเมพี่ตาปอปอบะบาวิชินเนโกอม่าญมาเลจี้จี้ตรอหามูเปี่ยวเนี่ยเนาะกว่าอูเปียวกะลากะลาเออเดี๋ยวโซปกะลากะลาหลัวอ่ะไม่รู้กันมึงล่ะเสร็จแล้วทุกข์แล้วรู้จนโดนอยู่เหรอเสร็จแล้วไม่รู้ลงจักหรอคนน่ะยินเปี้ยพูดขายก็ไม่วิเยอูเดี๋ยวลงๆจนๆเอ้ยพูดหาแล้วเสร็จแล้วฮัลโหลอ่ะโกลิ้งนี่ตะมีตะไซเล่มุ้งน่ะตะမျိုးเล่เปลี่ยนเลยอ่ะดูไม่หาเว้ยอ่ะดิอแงแน่เนี่ยดีไซน์นี้เปียะเปียะเนี่ยเว้ยเนี่ยดีไซน์อ่ะเปียงเลยดีเจเล้วุ่นดาล่ะล่ะเลยဟုတ်တယ်ဒါလေးအကြောင်းလေးရှိပါလေခဲ့ရပါလေ300မရှိဟုတ်300အနီရဲရဲလေးလည်းရှိရဖြူလေးလည်းရှိရပြပါဦးမမမဒါလေးอ่ะမိတ်ကရောင်လေးစတယ်ဒါပဲနော်လာနောက်ဆုံးပြအဲ့ဒါမှတကူလုံးမြင်ရတာလာလာရဲဘလောက်ရှိအရှိဘလောက်ရှိလဲဆိုတော့ဒါသူဂလန်ဂလာကြီးတောင်မှာမှာဒူပေါင်းဖုံးတယ်တောင်မှာအမားဆိုတာပေါ့လေအောက်ကလေးရှိနေခဏလေးဝတ်ထားရအောင်ဟုတ်တယ်ဟမ်ဝတ်ပါနဲ့ဝရဝေဖြူလေးဖြူလေးဒီမှာအဖြူလေးရှိမယ်အဖြူစွတ်လေးရပါမယ်ဖြူစွတ်စွတ်ကလေးဈေးပြောဈေးလေးရဘယ်လောက်လဲမူရင်းဈေးပေါ့ပေါ့ပင်ထောက်လို့ရတယ်မူရင်းဈေးလေးရဘယ်လောက်9000ခွန်9000ခွန်9000ခွဲကို9000ခွဲကိုဘယ်လောက်9000ခွဲ10%ရှိလဲ9500ဆို9500ဆိုဘယ်လောက်လဲ9000ခွဲဆိုတော့ဟိုဘော6000နဲ့6000ငွေရဟုတ်လား6000ငွေကိုတန်းပါစင်ショ့မယ်6000နဲ့8000နဲ့ပါเนาะ50ရာခိုင်နှုန်းショ့မယ်ဟာရဲလာမယ်เนาะ50ရာခိုင်နှုန်းショ့ရာရဲလာမယ်ချစ်ကလေးတို့ share ပေးပါဦးရှင်ဒီမှာပါအဖြူလေးလဲလာမယ်ဒီမှာဒီရောင်လေးလဲလာမယ်ဒါပေမဲ့ရောင်လေးသူကလေး free size เนาะလုံးဝဟိုကမဖြစ်ဘူးလုံးဝဒီမှာဟိုပါလေရှောင်းမာလို့ဟိုပါဖြစ်မာလို့မဟိုနေမဖြစ်ကအောင်ဂျာလေးဟိုနေမဖြစ်တာလေလာရဲမှာဘာမှမသိတဲ့စကလုံးတွေဟိုဟာတော့ဟိုရင်းတို့ဟိုဟာမဖြစ်တာလို့ဟိုရင်းမဖြစ်တာလို့လာလာပြီးဆက်ပြီးနားတောင်ပေးခပတ်လေးနဲ့သွားလေအောက်ကလေဒီရှူးလေးခပတ်လေးလဲပါတယ်လေဒီရှူးလေးနဲ့တူလို့လို့အဲ့လိုလေးလို့စားရတာဘူမာလေးလို့ဖြစ်တယ်ဘူမာလေးနဲ့အဖြူလေးပူမာလေးဒီဇိုင်းနိုင်လားเนาะအနီလေးအနီပေးအနီလေး3000 3000 3000ပဲရပါမယ်3000ပါ3000ပါ3000ပါမိတ်ကပ်ပန်းနူလေးပေါ့เนาะဒါမိတ်ကပ်ပန်းနူလေးပန်းနူလေးရဲ့အဖြူရဲ့အနီရဲ့ရဲ့ဆိုဆိုလေးရဲ့ရပါမယ်เนาะ9000ခွဲကိုအခုလျှော်စေ6000 6000 6000ရပါမယ်နောက်ပါလဲပြလိုက်နောက်ကလေးပါလဲပြတော့နေအများကြီးတော့တော့နေများတယ်ဟမ်ကကတော့အပြည့်စင်စင်ရစီလီကုန်ရုပ်ကြတယ်เนาะဒါအနီလေးမအဖြူလေးဖြူနော်ဒီမှာပန်းမိတ်ကက်ကလေးပန်းမိတ်ကက်တိုက်တဲ့အရောင်လေးကိုယူရပါတယ်ဆူလေးနဲ့နော်လာလာလေးနော်ပုတ်ကလေးစားပုတ်ကလေးတွေအခုကတော့ခီးတွေထွက်ရတဲ့ခါကြောင့်လေအဲအဲ့လိုမျိုးလေးကိုအောက်ကရှူးကလေးနဲ့မိတ်ကလေးဆန်တဲ့ရှူးကလေးနဲ့အပေါ်ကအုတ်ထုတ်ကလေးနဲ့ပန်းအုတ်ထုတ်ကလေးနဲ့ပန်းငင်းထဲမှာဓာတ်ပုံရိုင်းအရန်လာတော့လာနော်ခီးသွားရသည်ဆိုတော့စောင်းနေမှဆိုတော့လीနော်ဟုတ်တယ်ဒိုင်းလည်းနေရာအရန်လာတယ်ဖြူလေးရပါမယ်နီလေးရပါမယ်ဒီမှာချက်ရတဲ့အိမ်ပါလေနော်ယူမယ်ဆိုလို့ဆိုလို့ရှိရင်ဒီကိအမအမအောက်ကလေးလေးမှာမှာလို့ရပါတယ်အလုံး6အကုန်လုံး9000ကနေ6000 8000ကြီးပဲလို့6000 8000မှာအောင်ရအောင်6000နဲ့8000မှာကြိုက်တဲ့အရာကိုယူလို့ရပါတယ်ဒီရတကယ်နဲ့ original price က9000ကွယ်သူကအထူး promotion ချပေးထားတာပါဒီမှာပါလုံးဝ50ရာခိုင်နှုန်းချမယ့်ဟာလေးလောက်ပဲလို့ဒါ design တစ်တွေပါလုံးဝတော့အခုမင်းဖြစ်တဲ့ဟာတွေပါရောက်တဲ့ဟာတွေအမိုက်စားတွေပါလုံးဝအမိုက်စားတွေလုံးဝဒီပြတည်တဲ့6000 8000မှာရှိချီစားတော့မဟုတ်ဘူးဇာသားလားဇာလေအရန်ဩစီတီဘောဟိုဒီမှာဒီလောက်ဆုံးမနေရပါဘာသာလေအထူးကြီးပဲချီပိတ်ဖောက်ချီပိတ်ဖောက်ဒီလိုလေးမြောက်မေးသူ့ရဲ့အသားအရန်ကောင်းတယ်နောက်မဆုံးနဲ့လေနောက်ဆုံးခင်ပေါ်မှာလေရှက်ကက်လေရာဒီမှာချီပိတ်ဖောက်ချီပိတ်ဖောက်အထူးကြီးပဲဒီအောက်မှာတလွာပါတယ်နော်ဒီမှာပါနောက်ဆုံးပြရက်ဒီမှာပါဒီမှာပါဒီလိုလေးဟောဒီမှာဘယ်လောက်လဲဆို6000 8000ပါနော်6000 8000ပါဒီမှာပါပြန်နောက်ပို့လိုက်လေ
มาลงนี่สอบก็ตะมีนี่ไปพุ่งเลยไม่ใช่อ่ะนี่ไอ้นั่นมาวะดิโลเล้เนาะออกกะลีชูเล้ดิพี่ตั้วยาดิโลเล้ไม่ใช่นะตะพุ่งยาเย็นไม้ดอเนาะชิเมเล้เด้อะมาอดิเล้อันดิเป้ป๊ดดิอีมาเอ็งนี่อตาลีลงว่าโดเล้โหตะเยดิปาพี่ดอเล้โหอมวยนี่ลงว่าไม่ท่าอูเนาะดิมาวะลงว่าอถูเล้บาชีตาลีชีชีเล้ลงว่าต่องยาเว้ยกะละดิชีไปผ่อ ไปเผาตู้เย่โทรได้หว่าเลยอ่ะเลยล่ะเลยหางเลหลูรู้บาหลูรู้ญาหลูรู้บาต้องเดไปยาบาเมกาลายาต้องอย่างต้องอย่างต้องเดต้องอย่างไม่ยาบาเมเนาะวันเกมีกาลาบาชิ่นเอาแท้ตะสงปะไปเมเนาะเอาตะสงปะไปบาเมลูจิงหญิงลูจิงลูจิงเอาไปต่อลูจิงหญิงดาน่ะแบบเดียวมองๆๆเดี๋ยวกูเอี้ยงกูฉีย่าเลยยาวซงยางกูเอี้ยงกูฉีย่าบาเลยไอ้มาปิ้นต๊อกท่าเลยปิ้นซีมาวินจี้ไล่ดูยา 82 เนี่ยล่ะล่ะนะแบบ ชิสันเนี่ยนี่บ้านนับแบบก็ชิสันเนี่ยบ้านอะคู่ปะลาเลยอผิวเลยเป้นอย่างเลยอันนี้เลยอ่ะเนาะนับแบบชิสันเนี่ยหลุมมาเลยอ่ะบาเลยชิสันเนี่ยดีหรอล่ะชิสันเนี่ยอผิวชิสันเนี่ยอันนี้ชิสันเนี่ยเป้นอย่างโอ้มะลาเนี่ยเนาะชิสันเนี่ยอผิวชิสันเนี่ยอันนี้หมုံตัวเปียมรู้เลยชิสันเนี่ยเป้นอย่างเนาะถ้าหมုံไม่ได้เลยอ่ะเป้นอย่างมาถ้าอผิวก็อันนี้เลยเนาะ นั่นแปลว่าชิสันเนี่ยบาชิสันเนี่ยอผิวนั่นแปลว่าชิสันเนี่ยอันนี้ชิสันเนี่ยแบงค์ဆိုပြီးတော့ชิสันเนี่ยแบงค์မိတ်ကဲဆိုပြီးတော့แบงค์လို့ရပါတယ်เนาะဟိုဟာလောက်စီပဲဝယ်လို့ရမယ်เนาะမှာတရ150လောက်စီပဲဝယ်လို့ရမယ်ပေါင်း150ရပါပါတရ140ပေါ့140ပေါင်း140ပေါင်း100ကနေ140ဒီဝယ်လို့ရပါတယ်ရှင်เนาะ ပေါင်းတရားကနေတရား40ဝယ်လို့ရပါတယ်စီပီလေးလာစီပီတစ်ပါးလေးလာပြီเนาะလာလေးလာပါရှင်เนาะအခုအောက်မှာပြပြရဲ့စီပီကိုမလားနဲ့เนาะပြပြစီပီလာလို့ရှင်သတင်းချွတ်တာတော့ဝယ်လိုက်ရမှာမဟုတ်ဘူးပြပြရောင်းမလိုက်ဘူးငါပြရောင်းလိုက်လို့ရငါပြရောင်းတာနေဆိုင်ရပိတ်တော်မှာပြပြဆိုင်ရပိတ်တော်မှာဆိုတော့ကြာဟဲမာထားပြီးခီးသွားမလို့မာထားတာမရဘူးတော့ပြမှာဆိုလို့အောက်မှာလင်းချထားတယ် BKK ရဲ့ page message မစင်ညာကိုပဲလာပါခဏတောင်းဝယ်ကနေချာ800ပါခဏတောင်းဝယ်ကနေပြီးတော့ဓာတ်ပါစင်ချထားတာ600တောင်းရှစ်ထောင်ပါကဲဒါပြီး ตุ้เล่นี่ลงดาไปออลาล่ะอันนี้ว่าดาไอ้หยังไตโลเนี่ยละเทเวทาล่ะเออดิ6000กว่าอ๋อ9000ใช่จม้าเอายาเนาะ9000กว่าเนี่ย9000เลยเอา9000เลยเอามั้ยจุ๊บเวรเนาะ9000กว่าไปๆกินมีกะลาบาจม้าบาเออ9000เลยอโปซุไม่เสร็จแต่ตะบี้เปลี่ยนจักเวตาเออดูเนาะใส่จี้ดิเว้ยอะใส่จี้ดิเว้ยจี้ใส่จี้ ใส่จี้ดิเว้ยจี้ใส่จี้ดิแล้วก็นี่46ดีอ่ะเลยเลเซอร์เนี่ย6ดีอ่ะเลยใส่ได้ชื่อเลยแต่ดูดูเล็กๆเนี่ยโอเคอ่ะมาแล่นๆอย่างละดูเนี่ยอย่างเต้เนี่ยดูได้อย่างเลยดาบ้าดาทีนี้ก็ดาเตียเนี่ย20นั่นๆ2ปองตัดเลยเตีย20เตียปี้มาสู้ซื้อได้อยู่ดิปี้ไปก็ได้ไปอย่างนี้ไปน่ะไปน่ะไปอย่างมาวะดาลีอ่ะเป้ซื้อไปจ้ะมาสู้ดาลีอ่ะเท่าไหร่5บาท 你那困难当官，你那困难当官吧，阿公。没有啦，没有啦，没有啦。少比有啦，我们快完。少比哩，少比有。那单位我阿当。现在那票有嘞，现在票有，阿妈领家来的，没成家有多倍呢？多倍呢？一票两万，六万五六高呢？是啊，奶奶要是啊，没路，七千那边呢？对对对，是啊，奶奶要是啊，没路，单样没单样，没路嘛。单样，哎呀，没个样哩，人来的，哎啦。七万五六，喏。哦。一个爷爷的嘛，爸爸的，莫的，露露，看哪里？ 你妈搬哩嘛，你妈搬哩。CV的卡嘞，那边喏，阿东家嘞喏，阿姐这边的嘛，阿姐这边，喏，阿宝这家的呀哩，阿宝阿东呢，对面家有，今嘛的路阿东啊路，家有歪转的嘛在的，喏，里头嘛路远比较的卡嘞，平地嘛的跑到歪不来，打不回来路线。行，阿东不谈那边啊，阿东家可以多呀，阿东啊。 ပြည့်ပေးရမှာနော်ဒီပြည့်ပေးတည်ပြည့်ပေးရမှာဒီငါးတောင်းဒီသေးရမယ်ဒီနေ့တည့်ရတဲ့ရမယ်နော်မစင်ကြောက်တခါလဲလားအောက်မှာလင်းချထားတယ်ဘီကေကေစကင်လေးရဲ့မစင်ကြောက်လားအားပြည့်စုံမလာပါနဲ့အားပြည့်စုံလာရင်ရောက်ပါဦးနော်အောက်ကလင်းချထားတဲ့ရှီကိုဝင်ပါအဲ့ဒီမှာမစင်ကြောက်သွားပေးပါဒီငါးတောင်းကဒီနေ့တည့်ရတဲ့ရမှာပါတယ်ရှင်ဟုတ်ပြတဲ့ဇာလေးဟောင်းမဲ့တဲ့ဆွဆွလေးဆွဆွလေး
မယ်ဒီနီးရဲရဲလေးကလည်းလှတယ်နော်ဝေးလိုက်ရဲဆိုနာပဲဒီမှာဖုန်းနဲ့အတိုင်းပဲဝေးပြရဲဆိုနေရပဲဩပန်းလည်းမရတော့ဘူးပန်းလည်းမရတော့ဘူးပန်းလည်းမရတော့ဘူးဒီလေးရတော့ဒီလေးဒီတော့ဒီလေးပဲရတော့မယ်ရဲစကားများချက်ဟာလားဒီ3000ထဲမှာအတန်ကြီးရဲဆူလားမသိတော့အရဲဆူလားရင်အတန်ကြီးကိုရီးယားကြည့်ရတိုင်းပဲ60နှစ်ကပေါင်90ရလားလားရတယ်ရတယ်မာပါဒါဒါဟုတ်လေရလေပစ္စည်းကွေးလေးလေဟုတ်တယ်68ထိပဲအနီဘလောက်လဲမာပါ68နီလဲ68
ไอ้ตัวสูบไปสิบาทแล้วมั้ยนัมเบอร์ก็84เนี่ยนี่ล่ะล่ะโอเค84เนี่ยนัมเบอร์ก็84เนี่ยอนีโลมาไปเนาะไอ้ตะเทไปย่าเราไปရှင်โอเคแล้วโหลวินจิเนี่ยมาป่ะไม่ติดหรอกไอ้มีอ่ะป่ะ84เหรอเนาะ84ล่ะไม่ใช่84อยู่ป่ะเนี่ยบ่ทวินบ่ได้84ป่ะเนาะ35ป่ะดิยังนี่เนี่ย84เนี่ยอ๋อเป้ยางซงไปแล้วยางซงไปแล้วยางซงนี่ดิ84ป่ะป่ะเลยอนูเล่นี่ยงเล้โหเส้นซวยล่ะเส้นซวยอยู่โอเคถ้าก็นัมเบอร์
ဝတ်ထားတဲ့ခရမ်းပန်းခရမ်းပန်းမိတ်ကဲပန်းမိတ်ပန်းမိတ်ကဲစူညာနေတာပဲအေးဟုတ်တယ်ဟုတ်တယ်အနက်နံပါတ်24လို့မှတ်ပေးပါအနီးပေးကျန်ရည်ကျန်ရည်မိုးပြာအမကူထားတာဒါရပြီဒါပြည့်ပြီ72ပန်းရောင်ရလိုက်တယ်မလားတဲ့72ပန်းရောင်ရလိုက်တယ်မမစင်ညာရင်သွားလိုက်နော်ချစ်မကြာတို့မစင်ညာရောက်မလာရင်နောက်လူလာတောင်းရင်ပေးလိုက်မှာဆိုလို့နော်ပြန်ပြမယ်နော်ဒါနံပါတ်24ပါဒီနေ့ပဲရမှာငါဒီနေ့တည့်ရပဲရမှာပါငါတောင်းကဒီနေ့တည့်ရပဲရမှာပါနောက်နေ့ဆိုမရတော့ပါဘူးမိုးပြာအပြင်မှာနည်းနည်းလေးဖြော့တယ်ဖုန်းထဲမှာနည်းနည်းရင့်တယ်မီးတွေများတယ်လို့အပြင်မှာနည်းနည်းဖြော့တယ်တခါလေးပြောပေးရနော်အယောင်မှန်တယ်မမှန်တယ်ကိုတခါလေးပြောပေးတယ်ပြတော့ကတောင်ရောက်လာတဲ့တောင်ဖြစ်မှာဆိုလို့ဒါအယောင်လုံးဝမှန်တယ်တတိယရဲဖုန်းထဲကအယောင်နဲ့အပြင်ယောင်နဲ့တတိယရဲပါအယောင်လေးတီယောင်နော်ကြံရည်ကြံရည်ဖေမုံဝထားတာကဟိုပါလဲကော်ဖီယောင်ဆက်ပေးထားရတဲ့ကိုကဒါဒါယူလာတယ်ဒါတစ်ထည်ပြဲလဲဒါတစ်ထည်အော်ဒါဒါပြဲကဒီနှစ်ထည်ယူလာတာရှင်းတော့လေပြန်ပေးဒီမှာဘုကမောင်မရှိတော့ဒီဒီအစိမ့်လေးရဲ့ဒီရေညီစိမ့်လေးရဲ့ဒီထွေးမုံဝထားတဲ့အညိုလေးရဲ့ကျွန်မယူထားပြီးပြီဟိုဘယ်မွေးရလဲရှိရဲ့လက်တူရှိနေရှင်46ထိရတယ်လက်တူမရှိဘူးလားလက်ရှိလက်တူလေးလာမယ်ခန်းနေဦးအမလို့ခေါက်ပန်းစီဒီမှာခေါက်လက်တူချင်းဒီလိုခေါက်လက်တူချင်းလိုခေါက်ဝင်ဟိုလက်မောင်းရင်ဒီခေါက်လည်းရတယ်ကျောပါတယ်ဒါဘာသာဝှက်လို့ရန်ကောင်းတော့လီနေအကောင်းစားလီနေအကောင်းစား plus size ရှိလားတဲ့46ဒါ46ပဲလို့ဒါရင်46တဲ့ခါချိုးချီထားလို့အနက်နောက်ကအဖြူဝမ်းဆက်ပြပါလေနောက်ကအဖြူဝမ်းဆက်ပြမယ်ပြမယ်နော်ဒါလေးပြအောင်ပြပေးမယ်ခဏလေးပန်းမိတ်ကက်ဖြူဝမ်းဆက်လေးပန်းမိတ်ကက်ကြောင်လေးလဲလာပန်းမိတ်ကက်ရောင်အဲရောင်လို့လဲပန်းခရမ်းပန်းခရမ်းဖိုးဖိုးဒီနောက်ရဲဆက်မှာစင်ဆွဲဖြူစင်ဆွဲဖြူနော်ဒါချက်တော့ဝါထွက်မှုဝတ်ထားတာဟိုပါချောကလက်အညိုချောကလက်ခုနင်းရောင်ဒီမှာကြည့်မမောင်းကြည့်ချောကလက်ညိုလုံးပါရောင်မယ်အဲ့ဒီတော့တန်တူးပြောပါရဲစုညံနေရပဲလေအကိုဟုတ်တယ်တအားဆိုင်ကောမရေးတဲ့ဟမ်ဆိုင်တယ်ရှင်46ထိရတယ်တိုက်ကောမရေးတာ36ဆိုင်ကော46ထိတော့ရှင်36ကနေပြီးတော့36ကောက်လေဒါအကျွမ်းကအေးသူကတော့ကိုယ်က36ကနေ46ဝတ်ထည့်လို့ရတယ် free size ရှင်36မဟုတ်လားဟုတ်တယ်36ဒါကျွန်တော်ချောင်းသေးရလေအေး36ကနေ46ရတယ်ရှင်36ကနေပြီးတော့ရှင်46ထိ10 size ဝတ်လို့ရတယ်နော်10 size ဝတ်လို့ရတယ် free sizeဒီဆိုင်ကိုလက်ပြလိုက်ခံဝင်လက်တို့လားခံဝင်လက်တို့လားတကူချင်းစီကြည့်နေတာလားဟိုတက်တဲ့ရောမနေ့ကပြောလို့ငါတို့ကလေးပေါ်ခင်ကပိုလာသူ့ယူလာတော့ခံဝင်ရလက်တို့ရှိလားတဲ့မရှိဘူးမရှိဘူးခံဝင်လက်တို့ကမနာလေးပြပေးမယ်ဒါလက်ခောက်လိုက်ရတယ်မရှိဟိုရင်းတီခောက်လိုက်ရတယ်ပြတ်နေရသလားဝင်းလို့အရန်ကောင်းတော့နော်လက်ကျိုးလဲပါတယ်โอ้อะเย็นเลยชื่อละนาวกากาวเซ้งปลาหยองนี่ปะไปบาดาก9000กว่ากู5000 5000มาเล็ดๆเล็ดๆตินลงยะเดดิมาจูลีเนจูบาเนาะจูลีเนจูบาดิเล็ดๆเนี่ยไปยะมั้ย5000อ่ะดิเล็ดๆเนี่ยไปยะบามั้ยปกติซี้อ่ะ9000กว่าบาရှင်เนาะปกติซี้9000กว่ากูดิเล็ดๆเนี่ยไป5000ซี้เนี่ยยะบามั้ยหยองเนี่ยก็คนปะได้ไอ้นี้นัมเบอร์24บล็อกเลยมาเลยบาเนาะคือว่าดิอะคือว่าเลยดาจานี่ดิชาเปียงเลยมั้ยล่ะดอเล่เปียงเปียงอ๋อดาเล่ล่ะยอเอ้ยนาวกากาวเซ้งปลาก็ยะมั้ยคณะนี้นี่คณะนี้นาวกากาวเซ้งปลาปะไปมั้ยกูเปียงเปียงมั้ยนัมเบอร์เนี่ย24ยิน36ก็นี่ยิน46ที่ยะเดနံပါတ်က24အဖြူရမယ်ချက်ပေါက်ရမယ်အမနီညိုမပြသူပေးလိုက်အဖြူအနီရမယ်အနီမဟုတ်ဘူးဒါပန်းစီနီနီညိုလားနီညိုဟုတ်တယ်နီညိုတဲ့ရော့ဒါပါဒါခိပန်းခရမ်းရမယ်ဒီမှာအဖြူရောင်ရှိလားဆိုရှိရဲ့ရှိရဲ့ချစ်မဒီမှာโอเคโอเคဒီမှာအဖြူရောင်ဝတ်လို့အရန်ကောင်းတော့အရန်ကြိုက်လို့ပထမတစ်ထည့်ပဲဝယ်သွားတာနောက်ထပ်မဆုလိုက်ရွင့်တဲ့အချိန်မှာဒုတိယတစ်ထည့်ထပ်မလာအဲ့လိုက်တော့ကကြည့်တော့ကောင်းလေးဆက်စရာလေးပန်းကပိအရှေယူအောင်ကြည့်ရတယ်ဒါလေးကအနက်နဲ့နက်ကလေးကြံရည်စိမ့်အာပြပြယူထားတာဒီကြံရည်စိမ့်နဲ့ဒီအညိုလေးကပြပြယူထားတာအညိုလေးအခုဒီနေ့တရက်ပဲရမယ်9000စိမ့်မိုးပြာမိုးပြာမနက်ပြန်မရတော့ဘူးဒီနေ့တရက်ပဲရမယ်ဒီနေ့မစင်ဂျာကိုသွားတာအခုကျင်းနဲ့မစင်ဂျာကိုသွားမနက်ပြန်မလာရင်9000 6000ခွဲမနက်ပြန်မလာရင်6000ခွဲအခုဒီညအခုချက်ချင်းနေမစင်ဂျာကိုသွားရင်9000 9000
two promotion 嘛 ？OK OK， 好嘅吧，妈妈姨 ，OK OK， 你阿妹，现在来，欧洲里呢做烟来，喏，你阿里。阿妈，你想哪里？没想要多呗，喏。我们那里呢，欧洲里呢，阿妈，你阿妹，你家来不？喏，我们那里呢做多吧呗。喏，来，阿达里呢，人家没洗洗达里，喏，洗油嘛，表达里洗，你阿里葫芦，真好，喏，咚咚咚咚。那油嘞，好嘅吧，妈妈姨，好好好。今天你阿妹阿当呢，阿妹，喏，丢皮皮布啦，妈妈姨丢皮皮多嘛布，喏。 เดี๋ยวพี่ที่ดอกมีอาบาบูเอเจนซี่รู้สูตรเลยเนาะยาบาเลยเนาะยูเมโซรู้สูตรเลยเอามาเรียนเรียนซาบิทาบาเลยเนาะพงลิซาบิบาโอเคบาโกยเมรุซีเอไฮมาเนาะยูเมโซพงลิซาบิบายังตรงนี้ใช่บาเลยยังนี้ย้ายไปเนาะที่มาบาจ้าลงว่าเย็นลาบาเลยเอาตรงนี้เนี่ยเอาความคิดตัวอย่างสูตรเลยเนาะนี่กินนี่เลยดีมาเนาะยังไม่ดูว่าสีเลยเอาความผู้เป็นอะไรเนี่ยสูตรละมาละแต่ตัวเดียวไปบาเลยไว้มีเดียวอีกปุ๊บสูตรเลยเดี๋ยวเก็บบาบาบาเย เดี๋ยวนี้พัดตาเดียวเนี่ยเดี๋ยวนี้พัดตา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 เดี๋
ကတော့ဒါပဲဖြစ်ဖြစ်ဒါမှမဟုတ်ခီးအိမ်ပြန်လာလို့ဘာလို့ဆိုလို့ရှိရင်တော့ဒါအေးအေးဆေးဆေးလေးပေါင်ချင်ဘယ်လောက်ရလဲဆိုတော့ပေါင်ချင်160လောက်ရရမှာ160ပေါင်ချင်160လေးရပါတယ်တဲ့နော်အဲအဖြူနဲ့ကြံရည်စိမ်းအဝါနုယူတယ်ဟုတ်ကဲ့ပါမမရေဟုတ်ဟုတ်မမကြီးမက်ဆေ့ချာလေးသွားပေးနော်ဒီနေ့တရက်ပဲ5000ရမှာအရင်နေ့တွေတော့ဆို5000ဘာလို့6000ဝယ်ရောင်းတာနော်ဒီနေ့တရက်ပဲ5000ရပါမယ်နော်ယူမယ်ဆိုဖုန်းလေးဆက်ပေးပါရောင်းစုံရပါတယ်နင်းပွေနော်နှုတ်မမနှင်းပွေရေကျိုးစုပါကျေးဇူးပါကျိုးစုပါနော်ဒီပါလာတဲ့အမလေးခန္ဓာကိုယ်လေးလဲသွားတာသူပေါ်တယ်ဝါဒီမလေးနော်ခန္ဓာကိုယ်လေးလဲသွားတယ်ဒီမလေးလက်ရှော့လက်ရှော့နော်ယူမယ်ဆိုရင်ဒီမလေးတွေဝါဒီလာပေးပါလို့မက်ဆေ့ချာလာပေးမက်ဆေ့ချာလေးလာပေးပါနော်discount อ่ะဒီနေ့တည်းပဲရမှာဒါလေးပြန်ညရေခေတော့မာဆိုမာထာရှာနောင်းတော့ဒါလေးကလက်တူဘက်ကလက်ရှည်ညီမတို့ဒါဘယ်လောက်လဲညီမတို့ဒါ5000ဘာလို့ဒါ5000မှာမမကြီးဒါလေးဒီရောင်လေးရက်လာတယ်ဒီလားဒါအသားဆောင်နေတယ်ဒီလားတော်တော်အသားလေးဆောင်နေ screen shot လေးယူပြီးတော့ messenger ကိုသွားပို့ပြီးတယ်ဒါ coffee ရောင်မဟုတ်တော့လေနီးဘယ်လိုပြောအညိုလေးဖီးလေးပြောလို့ရတယ်ညိုလေးဟောချောကလက်လေးပြောလို့ရတယ်ညိုလေးပေါ့နော်ညိုလေးအသားဆောင်ရောင်လေးရတယ်ဟောဒီရောင်လေးရတာနော်ပါဒါအချူလိုချင်တဲ့လူလေးနောက်ကလက်ရှိတော်လေနောက်ကလက်ရှိနောက်ကကိုပဲရွက်ဝထားတာလက်ရှိဒီလက်ဝထားတာလက်တို့ဒါခရီးသွားမယ်ဆိုလို့ရှိရင်အဲဒါတော့ဘယ်လိုခေါ်မလဲဟိုပါဒါကအလိုက်ရိုက်ဖို့မဟုတ်ဘူးဒါကတော့ခရီးသွားမယ်ကားပေါ်မှာလွတ်လွတ်လပ်လပ် free style စိတ်ကြိုက်လွတ်လွတ်လပ်လပ်သွားမယ်ကွာအဲလိုမျိုးပေါ့နော်အဲဒါ free style ပေါ့ဒါကတော့လုံးဝလွတ်လပ်ပေါ့ပါပြီးတော့လွင့်နေတဲ့ style မျိုးပေါ့နော်လီနင်သားပါအသားအကောင်းသားပါလီနင်အကောင်းသားပါကြောင်ကျစ်ပါကြောင်ကျစ်လီနင်အကောင်းသားပါရှင်ဈေးနှုန်းလေးပြောပေးပါ5000ပါပဲရှင်5000ပဲပါဒီနေ့တည်းပဲရမယ်ဒီဈေးရောက်ကာလာဆုံးပြပေးပါအလားဆုံးနဲ့ထုတ်ဝဲလို့အရန်ကောင်းတော့ဒါပါနီညိုလားအညိုယူတဲ့ messenger လာပေးနော်ညိုတဲ့အညိုတဲ့ messenger ကိုလာပေးရှင်ဒီမှာမှတ်ရရဲ့ messenger လဲနီညိုလေးရမယ်5000ပါဒီနေ့တရက်ပဲရမယ်ချော့ဈေးဖြစ်ပါတယ်6000ဝဲနီညိုက6000ဝဲကို5000နဲ့ရမှာဖြစ်ပါတယ်ဒေးဝင်တာကအဖြူနီညိုဘာဘဲကောင်းဘာဘာခိုခိုโอเคโอเคဘဲကောင်းတယ်ဘဲကောင်းမဟုတ်ဘူးဗာလေစိမ့်ပြစိမ့်ပြအေးစိမ့်ပြလာစင်ကြလေးတအားလာတာပဲဒါလေးတအားလာတယ်စင်ကြလေးတဲ့ခေါင်းဝင်ကြင်ရောင်လေးပြောပါရဲခုမှဝင်ကြည့်ပြီလို့တဲ့ဒီကရဒီမှာဒီမှာခေါင်းဝင်ကြင်ရဲ့အနက်စစောလေးကခေါင်းဝင်ကြင်ရောင်လေးပြပါဆိုဒီမှာဟုတ်ကဲ့ခေါင်းဝင်ရောင်လေးဒီမှာနော်ဝတ်ထားတယ်ဒါမှာတာနေတာမဆန်နာကျော်နာမည်အဲ့အသားပဲအတူတူပဲသားလေးဒီမှာမဆန်နာကျော်ဒီမှာအရှိန်ကြီးပဲနော်ကိုအောက်ချစ်ကြီးရောက်တယ်ဒီမှာအရှိန်ကြီးပဲပေါင်120လောက်ကနေ190လောက်ထိဝင်လာပေါင်120ကနေ190ထိဝင်လို့ရတယ်တဲ့နော်နော်ဒါကဟိုဟာဗာလဲကြက်ပေါက်ဟာကြက်ပေါက်ဟာအသားအသားရမ်းလာရမယ်လက်မနိုင်တော့ဘူးအသားတမီးကိုပေးလေးမဟုတ်ပြန်ပြရပါလေအသားပြီးဒီမှာအပြာလေးမှာဒါအပြာကြီးနေပြီပြနေပြီပြအရင်ကြီးဒီလောက်မရင်ဘူးနော်ဟိုထဲမှာဒီမှာဒီမှာဒါကအနီးရဲလေးအနီးရဲလေးအဲ့လောက်ထိနေရဲ့နော်ဒါကဒီလောက်ဆိုတော့ပဲဒါပါပါမှာတော်လီတို့ရှိတ်ထားလို့လားမလှလားဝတ်လိုက်တော့ကြတယ်မှာပို့ပေါ်ပေါ်ပါနေဒီမှာအေးဆေးပဲဒီမှာနော်အောက်ကဘုံနဲ့လေးနဲ့အုတ်ထုတ်လေးနဲ့မှာခီးထွက်သူက5000ပဲဒီနေ့အဲ့ဒါတွေပုံမှာခေါင်းဝင်လေးပြပေးအဲအသားယူတယ်ဟုတ်ကဲ့ပါမမကြီးဒီတွေကလာမသိဘူးမမကြီး5000ပါဒါလေးပြတယ်။ဒါမှဟုတ်တယ်အသားကဒီတခုပဲ။ဒါလေးဒီမှာပြရ။အသားလေးနဲ့အသားစင်စွဲဟွာရောင်လေးရမ်းလာတယ်။ဒီမှာလေး
ဖြူလေးကလည်းလာတယ်မှာအစင်းလေးတွေအသားကောင်းတဲ့အရာလေးပေါ်ပြီးတော့လေရမ်းလာအဲ့ရမ်းလာစင်းပြလေးအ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 ရမ်းလာဒီဖုန်းရတိုင်းအရမ်းလာဟုတ်ကဲ့ဟုတ်ချစ်မရေမစင်ညာသွားပေးနော်မစင်ညာသွားပေးဒီမှာဘောင်းမီရဲ့ကတင်ကိုလည်းလေးနဲ့ကတိထားနော်လေးနဲ့တတိထားပါဒီအောက်ကလင်းကမစင်ညာဝဲသွားပေးပါနော်ကြည့်ပေးနံပါတ်အဲ့ဒီကိုအဲ့ဒီကိုဝ
ဟာပြဲဆိုင်ကိုမလားတဲ့ဒီမှာအာဒီမှာအဲ့ဒီလိုလာရင်ပြေးအောင်မီမိတ်ကလေးဝိတဲ့ဘောင်းမီမဲ့ရှင်းနဲ့အနောက်နေရနောက်ကဖင်လုံးမှာထားတဲ့ခါးကမြင်ရမယ်ချက်ရှိမှာထားတဲ့ဟွာနေရမယ်အဲ့ဒါမှဝင့်ရင်ဘောင်းမီကကတင်ကြတာဘိုက်ကြီးမှာလုံးပြီးပွားပြီးတော့ဖောင်းမနေတာတချို့ချုပ်တဲ့သူတွေကလေအရှင်းနဲ့အနောက်တဲ့ကိုလေဗယ်ချုပ်တယ်အဲ့လိုလေဗယ်ချုပ်ရင်အဲ့ဒီဘောင်းမီ
mai ni bau ni, asyik kah, kau ngah tu ni ame. Naga tin lama kah bawa tin hari kau asyik ni ame. Air ama kencing jauh wilu, ayam kau tu, di mana? Di papiyo, di mana? Tenaga bau ni aja lor, air ni bau ni aja lor, tapi papiyo kencing gua deh cakap lor, di mana? Tu ye kencing gua di mana? เนาะอาเวสิมาเซนจาวมาลาบุติอาเวสิมาเซนจาวมาลาบานะสิโอ้อาเวสิมาเซนจาวตัวนี้จ้าอาเวสิมาเซนจาวตัวนี้จ้าเลยมาเซนจาวตัวมาเซนจาวแม่เล็ดตัวยาแม่เนาะเล็ดเชียร์ยาแม่เล็ดตัวยาเจ๊ยาเซียนจ้าพี่แม่อ๋อเล็ดเชียร์ยาลงอาตังเว้ยมาสิเลยเผาหมี่ยากระเด็นอาไอ้ลูกมิวเนาะเผาหมี่ยากระเด็นไอ้ลูกมิวพี่ดีมาเชี่ยมาโจลีเลยบ่าแม่ดีมาจิกระเด็นกูโลจิเลยเนาะเผาหมี่กูดังล่ารามหูเผาหมี่ดังล่ารามหู เนี่ยนั่นล่ารามหูล่าเนี่ยเนี่ยนั่นวิโลกาวนามหูวิโลกาวนาเนี่ยล่าพี่เราวิโลกาวเนี่ยหามอยู่อ่ะแต่สิดีละหามอยู่ว่าจ้าหรอล่าพี่เราวิโลกาวนี่ละเนาะล่าพี่วิโลกาวนาก็เด้งจ้าละอยู่แม่โซ่ป้องเล่สบายบ้าดีบ้าบ้าวิโลกาวนี่ละเนาะล่าพี่วิโลกาวนากระเด้งจ้าละชิวแม่โซ่ป้องเล่สบายบ้าดีบ้าบ้าวิโลกาวนี่ละเนาะล่าพี่วิโลกาวนากระเด้งจ้าละชิวแม่โซ่ป้องเล่สบายบ้าดีบ้าบ้าวิโลกาวนี่ละเนาะล่าพี่วิโลกาวน
mah yuin mah yao, mana pihak mah soin caw tang wei, di nih yuma ngah tang wei yama. Yang kalah pihak pihak beri me, nampak yo. Tapi awal lah sih le yama, no. Iya. Nampak yo. Nampak mana le? Kan nampak mana? Kenali kenali. Cuma ni lah. นั่นสิเนี่ยนั่นสิเนี่ยนั่นเป็นมานั่นเป็นเนี่ยเอ็ดดานาบีเนาะเอาเงี้ยดีอาชีพเสียยาเลยมาเอาเงี้ยดีอาชีพเสียยาเลยใช่ไหมเอ็ดดายังนั่นเป็นมานั่นสิเนี่ยตัวดีดูนั่นเป็นตัวดีดูเอ็ดดายังนั่นเป็นเดี๋ยวแม่ไม่รู้ส่วนสักคนช่วยยายเถอะนั่นสิเนี่ยเอ็ดดายังจูคุณมาลีโอ้ยเลยเอาเงี้ยดีอาชีพเสียยามาเลยมาบอกมาดีสุดสิ่งนี้เลยแปนซี นั่นสิเนี่ยตัวดีดูนั่นเป็นมาตัวดีดูอ่ะทำอะไรสิเลยเลสเซียเลสเซียเนี่ยเราตัวนี้เราดูดูเป็นงาเราไม่กว่าแล้วงาเราไม่กว่าเลยเลสเซียอยู่ยังงาเราปูไหมเลสโดอยู่ยังงาเราจะตามไหมเลสโดก็งาดาวงางาดาวเลสเซียงาดาวงาเราเนาะเลสโดก็ตายอย่างยามีที่เราเรียกยังไงดีเด่นหนูจ้ะจะโดนมิโยยามีมิโยเลยปูแป้งสีจ้ะแป้งสีจ้ะแป้งสียามีมิโยพี่มิโยมาใหม่อะไรอยู่ ไม่สิ่งนี้สิเลยหมาเลยนะอันนี้แต่ไม่ต้องมีต้องมีหลงเหรอเขาไม่ต้องมีมีเดี๋ยวละที่อะไรตาจ้าคนน่ะตาจ้าเส้นยาเส้นยาเส้นยายาเมะตายาวยาเมะผิวยาเมะทว่าดียาวยาเมะทว่าเส้นเสี้ยวทว่าเส้นจอยเจนเส้นเจนเส้นยาเลยดีมาตุ้งเลยเดี๋ยวเลี้ยงยกสักคนช่วยเลยเลี้ยงสักคนช่วยดีมาแล้วได้ยังไงยังไงยังดีมาเนาะหายยังสักคนช่วยยังได้ยังมาเส้นยาวตัวอัดตัว งาดองที่เนี่ยไปยามไหมแม่พี่สุชาวดองเว้ยโมยาโมยาลูกยาเนี่ยไอ้ลูกนู้นอะไรมาพี่สุดูเวทันรู้หรอเนาะใช่ไหมจะเป้าวะจะเป้าวะยามไหมที่เนี่ยเดียไปยามไหมงาดองสิสิงยาเบาปะสิงยายามไหมตาเลชียาเลยตาเลชียาเลยงาดองไม่กว่าไหมเลชียางาดองเว้ยแล้วดูว่างาดองเนบีบยายามไหมพี่มาดูเลยพี่เลยฟงเนี่ยมาเย็นยินดีเลย
Jenai yang ni komen ni, di Navy dia ada kuat pun nama ni ni boleh ni. Jenai yang ni komen ni, no. Lepas tu jenai sih sih yang buat WhatsApp, jenai sih ni lah. Tapi lepas ni, ha? Lepas ni kan? Lepas ni. WhatsApp kau mai sih lah. WhatsApp kau mai sih lah. Wei, mai sih. Eh, kau mai ni? Nak kau mai ngan ada ni? Di mana? Kau mai ni? Wei, ada mai sih. Sejauh wei, no. Tenar lu dah, dah bang, tenar sejauh ni sih. Tui mo solo xin, tada ni ai pei ni dua ye xin ni lu, no? Di ma? Sai jai wei, ji ni lu le, ti ni du wei lu le, ke yi yao bo a bi lu, you bia xin bia ni ji ma gao ni le bong zan, ti ma ni wu, no? Ji ni du wei wei, ti ni du wei wei wei, lo wa shan jia bi lu, mi mai bi lu, no? Lo wa shan jia mi mai bi lu, no? A bian tuan jin le ya le, ke yi li tuan lu ga le ma, lu le le bo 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 ba ne, wu jin le ya le. Tak apa ini, jin awe shopping tua lah, lu no, wah, tengah jin ni tua biar mukti bayi tua sah jah tau jah lah, lu suruh, lulu lulu kiri ubi cina suruh dah mewu no, jadi jah lah, kiri tua dah mewu ubi, no sejauh kan biar lah apa ni, jat jat tu tu dia tak mewu, dia lumiu freestyle ni, jamai dia, aku alu freestyle ni, luen, luen ni orang, leto ga, ngadang, leshi ga ngadang gue, leshi labi, leshi a few new. Tapi dah biang biang, ni mana? Eh, ni hari tu jauh kau mewah mana? Lashie apiu. Lashie apiu, ngah dong gue. Nama mana? Nasanen ni ber, no? Nama nasanen ledo, nama nasanen lashie suwi do, milo jare. Tama mo ini sakun insan itu. Ngah dong, ngah dong, di ni dia biang me. Same biang, lashie ngah dong, ngah dong, di ni dia biang me. Pan make ngah dong, ngah dong, di ni dia biang me. No? Jaya zin ngah dong, ngah dong, di ni dia biang me. Dah lashie wa. Pan siya ngah dong, ngah dong, di ni dia biang me. Pan Banyak, dah yoyo banyak, nu, dah kah banyak ini, no? Ngah tau, ngah tau, ni dia dia bayar apa macam? Lepas siapa ngah tau ngah tau, letu ah ngah tau, lepas siapa ngah tau ngah tau, letu ah ngah tau, no? Kupiar ni yang ni ko, nampak ni, nampak soi, nampak ni seni apiu, nampak ni seni apiu, lepas ni, nampak ni seni apiu, letu, alu mesti jom main lu ya apa ni? Siapa ngah tau main kau apa ni? Si, kena, cuma kau dah ni apa? Kau mana ni? Kau mana ni? Maba, no, ya na, kau dah terbeja mana, no? Oh. 那你都就是说养，我们那是也就三几岁，哦，三几岁，一二三四五，六三四五，三七岁的，哦，就是在做六三四的这边养嘛，喏，啊，不要嘛，他妈的，我来的，最多的，没的嘛，一般的啊，哪里是啥？是八大的，养五六个，养五六个，哪里？养五六个，养五六个，哪里？哪里？喏，那都养不要比八的，那都都在培养你嘞。 姑娘哈里啦，对不对？姑娘哈里要公表比话比喏，要你阿老送没？哪里有买走路走路钱来的嘛？大尾巴，我家店里有的嘛？哪里人家哈巴娘们？一片娘们的嘛？喏，大里阿里五六块呢。三个比赛啦，好吧？三个比赛吧？好不？啊？现在是不需要啦？啊，现在是不要了没？现在现在才不要吧？没喏？大里啊？现在才不要了吧？三斤的才不要了没？你喏？全部我查了三个不要了，你妈的又查了没？好的好的。 เนาะที่มาทาลียาวะเมย์ที่มาชิมเมโซนี่ที่ไปบ้านนะเทเบียาวะเมย์ยันไล่ทาลีอีแพนยาวะเสียสิยาลีอ่ะยันใจดุไม่มีแล้วเนาะเก่าเนี่ยวุ้นลูกเก่าเนี่ยเออชิลเลตัวยาวลีเลยชิลเลตัวยาวลีพายาวเลยชิลเลยเออไอ้นักเรียนยันสูงสิจุ๊ดเสียมันจะดุยาวเลยพี่มาเป็นอะไรพี่มาพิวกูช่วยอะไรได้ฮะยาวอยู่เลยเนาะแต่ย้ายเชียร์เนาะเทเรียนย้ายเชียร์เนาะ ตูดิวาลงอาเมียเราดูมาเทนเนเทเรียนย้ายเชียร์มาซินดาวได้ตัวเนาะมิงลาบ้าเช่นมาม่านั่นยี่มาลีเราเก็บบ้ามาม่าดาลีเย่มิงลาบ้าโอ้ยย่าเมย์อาเบียวุ้ยทาร์เรพิวันซันเลตูงาเซียลาเดย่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 าเ
Pi ma phet lai bo. Niño, da lat do ri ba no. Lat do ri no. Oh da lat shi. Da lat shi. Lat shi ri ba. Lat do ri ma di ba ni. Di ma di ba di ba. No. A the ma pya do u no. Chima ro ba lo so naw pyan pyan mi sou lo li. Ai pi wa yin chit kle lo pyan pi yo shou pyan yit ji lai no.ဒီနေ့ဒီရာလေးဒီနေ့ဝယ်မှရပါနော်ဒီနေ့ဝယ်မှရပါမယ်တဲ့လက်ရှိပန်းကပီးယူတဲ့ဟုတ်ကဲ့ပါဘုမဆီအေးမဟုတ်လားမသိဟုတ်တယ်မစင်ညာလေးကအားရစိတ်မညာအောင်မသွားပါနဲ့ရှင်အောက်မှာလင်းချထားတဲ့ဘီကေကေစကင်လေးရဲ့မစင်ညာအောင်သွားပေးပါနော်ပြပါနော်ဒီမှာပါဒီရာလေးအသားရမ်းကောင်းတာတိလားဒီထဲမှာမလို့မဟုတ်ဘူးတော်တော်ဝတ်လို့ကောင်းတယ်ဒါမဝယ်လိုက်ရင်မှားမယ်ဟုတ်ကဲ့ဒီအခုဝတ်ပြထားတဲ့ဟာကိုမဝယ်လိုက်ရင်အရမ်းမှားမယ်ဘာလို့လဲဆိုတော့အခုလက်ရှိရာဒီဟုထုနဲ့ဒါနဲ့ကြိုက်တဲ့လောက်ပူပဲရေကျုံလားရှင်လုံးဝမကျုံဘူးကျုံပါဘူးလုံးဝမကျုံဘူး
ဒါဘီကေကေအသားမှာပထမတန်းစားအသားတွေเนาะအနိုင်စားမဟုတ်ဘူးเนาะဒါလေးရလာတယ်အပြင်မာလေးတိလာဒါနှစ်ခုပဲရမယ်တာမီနီအောင်လုံးရှစ်တယ်တဲ့ဒေါဝင်းဝင်းလေးရေဟုတ်ကဲ့ပါကျေးဇူးပါရှင်ဒီမှာเนาะဒါလေးရလာဤဖက်ညာပဲဒီမှာဈေးပြောလာ3000ဝက်လည်းပြီးပါတယ်3000ဝက်တက်လိုက်တာ4000ပါဟောဆွဆွ4000ဈေးတင်ပါကုန်ပဲ4000နဲ့4000ပါဒီမှာ ifan နေရပဲအနေရောက်ကြည့်ရလို့4000ဝက်တောင်းနဲ့ကျန်နေရလာဝင်မယ်ဆိုတာ4000ဝဲပါဒါဒီနေ့ဟိုမှာဒါ4000နဲ့ရတာပါเนาะဒါ short ပေးရပါ5000ဝဲ5000ဝဲစက္ကန့်တော့ပဲဟုတ်ဟုတ်5000ဝဲမနေ့ပြမဝင်5000ဝဲဒီနေ့ယူရင်4000မတိလေးရောင်လေးပြန်ပြောပါမတိလေးရောင်လေးပြောပါအောင်နဲ့လက်ရှိလေးကရဒီမှာပါအဝါ4000ဒီနေ့တည့်ရပေးရမယ်မနေ့ပြန်ဆိုရင်5000ဝဲနံပါတ်မှာ25နံပါတ်25အဝါအာပြဲစိန်ခွေးမော်ပါလာရဲအလိုပြောလို့မရဘူးဒါပါဒါချိတ်လိုက်ချိတ်လိုက်ဒါအရန်လာတယ်ဒီလားဒီထဲမှာမလို့လားဝင်နေမဖြစ်တာအပြင်မလေးဟိုဘရောက်ရောင်လေး screen shot နဲ့ပဲသွားကြတော့ဟုတ်လားဒီရာလေးကကြတော့ကာလာပြောလို့မရဘူးဟုတ်တယ်နောက်ကဝိုင်းဆက်ပြောမှာစင်ဒီမှာလေးအရန်လာရဲဒါလေးနောက်ကဝိုင်းဆက်ပြောနောက်ကဖြူဝိုင်းဆက်လေးတဲ့မမလေးကြောက်သွားပြီချစ်မရင်5000ဝဲ5000ဝဲပါလက်ရှိ5000ဝဲဒီနေ့တည့်ရပဲရမှာဒါစီမှာ5000ဝယ်ပါ။မချိတ်လိုင်းလေး။တန်ငပီးရဟုတ်ကဲ့ပါမမကြည့်လေးရေ။4000ဒီနေ့တည်းရပဲရမယ်။ဒါကိုမဝယ်လိုက်မိရင်မှားမယ်။တစ်စုံနဲ့ဝယ်မိရင်လည်းမှားမယ်။ငါဘာဖြစ်လို့3000လောက်မဝယ်မိတာလဲလို့အဲ့လိုစိတ်ဖြစ်သွားမယ်။အိမ်ရောက်လာရင်။ဟုတ်တယ်။4000မနေ့ပြမရရင်5000ဝယ်အပြာ screen shot ရိုက်ပြလိုက်။ရန်ကောင်းတယ်ဒါ screen shot ရိုက်ပါ screen shot ရိုက်မှသွားပါဟိုပါဒီမှာနော်အဝါဘာဆိုင်လဲတဲ့အဝါလေးကဘာဆိုင်လဲတဲ့ free site ပါ free site ပါဘယ်လောက်ကြည့်ရမလဲကျင်းဒါနည်းနည်းထွားတယ်ဒါနည်းနည်းကြီးရဲ့အရှင်ရှင်ပြပောက်လေးပြန်ပြပေးပါလားလက်တူကြက်ပေါက်လေးပြန်ပြပေးပါလားလက်တူကြက်ပေါက်လေးပြန်ပြပေးပါလား48ရှင်48ထိရမယ်တဲ့ရှင်လက်တူလေးခဏပေးလိုက်ပြီညီမလေးရှိမလားလက်တူကြက်ပေါက်ဟိုမှာဆော့ဆော့လေးကလည်းနားချက်တယ်တပည့်ဒီမလေးကြက်ပေါက်ဒီမှာဒီမှာအေးရဒီမှာအဝါစကရင်ရှော့လေးနေသွားခဏလေးခိုင်းလားအပြာမိုးပြာနော်ဒါနှုတ်ခွေရမှာဒါခရမ်းခွေဒါဒီဆိုင်နေဟာခရမ်းခွေ28နှစ်ထည့်ပေးရမယ်နော်အရန်ခွေအပြာဟဲ့အရန်လာရဲ့ဒါလေးအတိလားတော်တော်တပိတော့အရန်မကတ်နဲ့ရှိကကရန်တက်ပြပြနောက်ဆုံးမှာဒီကိုလုံးဟုတ်ကဲ့ဟောရအောင်ခဲရနော်စားလိုက်ရအောင်ဒါကြံသေးတယ်မိတ်ကက်လေးကြံသေးတယ်ဒီမှာအေးဒါလေးလာတယ်မိတ်ကက်ဒီကလာရနော်လာတာတက်လေဝင်းလို့အရန်ကောင်းတာပေါ့ပါအရန်ဝင်းလို့ကောင်းတာပါလို့ပါမယ်ဝင်းထားလို့ဝင်းထားမယ်တော့မသိတာပေါ့ပေါ့လေးနဲ့အရန်ဝင်းလို့ကောင်းတော့ဒါလေးဒီမှာစကရင်ရှော့လေးနဲ့သွားပေးပါစကရင်ရှော့လေးနဲ့သွားပေးပါနော်သူအပွင့်လေးတွေအစင်လေးတွေဆိုတဲ့ခါကျတော့တနာတို့အယောင်နဲ့ပြောလို့အစင်မပြေတော့လို့အမေပေးရင်ဒီလိုပေးတမိရလေးကြိုက်တယ်တမိယူတယ်ဒီလိုပေးလေးလားဟေးဟုတ်တယ်ဒါလေးရှိသေးလို့ကရှင်ဘက်ကရှိရတယ်လို့ပြအောင်ပါယူအစင်ပြေတာဒီမှာယူမလားရှိမလားယူမလားယူပေးလိုက်တော့လေတစ်ဆယ်ပဲရှိရလားရှိရမှာဟုတ်ပြီရှိတော့ရှိတယ်ရှိတယ်28လောက်ရှိတယ်ရှိတယ်မရှိရရပေးပေးဒီမှာပါဒါလေးရန်လာတယ်ဒါလေးလည်းရန်လာတယ်ကြမဲဟိုကာရှမီးယားလိုလိုပါလေ။ကာရှမီးယားစင်လိုလိုပါလေလို့နဲ့။အဆစနေဒါတွေပဲအများကြီးဝယ်ထားရတော့။အဲတမိဝယ်ထားရည်လေ။သွားဝတ်လို့ကောင်းတယ်တိလား။ထားသွားတာလား။ဒီဝါးမှာလေးပြပြီ။ဟုတ်ကဲ့။ဟဲ့ဝတ်ကဒါ66ဆိုပေါ့။အေးလေဝတ်လို့ကောင်းတယ်ဒီမှာလေး။ဘောင်းမီလေးနဲ့အမှန်တကယ်တော့အုတ်ထုတ်လေးပြပါအောင်ပြောလို့။4000မှာ screen shot နဲ့သွားပါ။နောက်တစ်ခါတည်းမပြတော့ဘူးနော်။ရပြီ။ရော့ခဏနေဦးပြီးဟိုချက်ပေါက်လေးပြပြီ။သွားရင်ပူလောင်နေတခြား screen shot တချာပေါင်းကြီးအင်ကြီးတွေနဲ့ဒါပူလောင်တယ်ဒါလေးဆိုပြီးတော့အိတ်ကလေးနဲ့ဖက်နဲ့ screen shot လေးနဲ့သွားပါ။ဟိုမှလိုက်ပြီးမှပြန်ကြည့်လိုက်ပါ။လိုက်ပြီးမှပြန်ကြည့်လိုက်ပါရှင်။အောက်ကဘိုးမနဲ့လေးနဲ့ဒီမှာ။ငွေဆိုရှေ့ရောက်မှာမဟုတ်တော့ဘူး။ဒီပြရရညာရ။ဒီကနေနေဖို့နေပြီးပြလေးလဲလာနော်။ပြောင်းလက်တူ။အခုခုပြမယ်ပြောင်းလက်တူချက်ပေါက်လေးခိုင်းထားတယ်ဒီရမပြီးသေးလို့ခဏလေးနော်။ပြာအဝါရောစင်။ဟေး။ဘိုးပါအချိတ်စိတ်။သွားလဲတော့တော်လေတော့အဲ့ဒါဘုလိုကောင်းဒီမှာဘုလိုကောင်းကြောင်လက်တို့ကြက်ပေါက်ကဒီမှာပါရှင်ချစ်မကြီးခဏဝတ်ပြထားရယ်နော်ဝတ်လို့အရန်ကောင်းတော့ကတင်အရန်ကောင်းတော့နော်ဒီမှာကြီးခါဒီယူနေရလဲအရန်ကောင်းတော့နော်ခါဒီမှာခါကိုထည့်ထားတဲ့ကျိုးကလည်းလုံးဝအရန်ကောင်းတော့နော်ဒီကတင်အရန်ကောင်းတာကိုကြိုက်တာကတင်အရန်ကောင်းတာကိုကြိုက်တာဤဖက်ပြီးတော့အသားအရန်ကောင်းတာနော်အဲ့ဘောင်းကြီးရဲ့ကတင်ကိုအရန်သဘောကြတယ်နော်ဘာဘီကတင်ကြောက်ကြာပါလေဝိရတာလေတတောင်တတရှိပြီးော်လေကိုကိုကိုလေးစမှတ်ဖြစ်တာเนาะကဲဒါလေးရတော့ဒီမှာဒီလိုမျိုးလေးဒါမဲ့ဒါနောက်ကချုပ်ကြည့်လို့စိုက်ဒါလေးရတော့ဝိလို့အရန်ကောင်းဒါလေးရတော့အရန်ဝိလို့ကောင်းတာအဲ့ဒီကဲလောက်နည်းနည်းဝိထားပန်းစီရောက်သူဝိနေတော့ပေးမိုက်ပါပြရမယ်ဟုတ်ဟမ်ဟာတော့ဝိမှာတော့ငါဆောင်းမြက်တယ်အဲ့မောဘာလို့ပြရလဲဒီချစ်ချာတော့ဒါဝိမှာပန်းစီဝိမှာတော့သူ့ပြန်မှာပန်းစီဝိမှာလာဝမှာသူစိတ်ညာဝမှာ CCTV
တာဘယ်လောက်လဲနံပါတ်1 2600နံပါတ်မှာ1နံပါတ်မှာ1 2600အော်အကျိုးပါတာပဲအဲ့ဒါဆိုငါတို့ထားကန်ပြီးတော့ပါလို့ပေါ့ပေါ့ပါဟိုပါပြန်ပို့မှာပြန်ချအော်နောက်ပါလေးပို့ထားလေးပြည့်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 ထားတာပဲဟုတ်အော်ငါမေးဘောလီဘောလီကြိတ်တက်တလုံးလေးသူကြည့်ပြီးငါမေးဘောလီကြိတ်တော့ပြောက်လားဘောလီချိုးရမယ်ဟာကျိုးကဒီမှာအတင်းချော့လေးရှိတယ်နော်ကျိုးကအတင်းချော့လေးရှိပါတယ်ဒီမှာပါသူကြည့်တာဘာလို့ဒီမှာမသိဘူးဒီမှာပါဒီမှာဒီလိုလေးစိမ့်ယူတဲ့ဘယ်စိမ့်လဲနော်ဒီစိမ့်လေးလားဈေးနှုန်းလေးနဲ့မဲ့ပေးပါလားခဏဟိုပါပြန်ဒီမှာပါနံပါတ်ဒီမှာပါအထာအဖြူဝိုင်းဆက်ကဘာဆိုင်လဲအဖြူဝိုင်းဆက်ကအဖြူဝိုင်းဆက်ကကြာလာမှာဟုတ်လားနောက်ကရင်းကားကြိုးလေးလည်းပါတယ်เนาะ50နောက်ကဒီခေါဝင်လေးမေးတယ်ခုနမမဒီမှာအောက်မှာသွားလေအထူကြီးပဲအောက်မှာနောက်ထပ်ဒီမှာတစ်ထပ်လည်းပါတယ်ဒီမှာနော်အိတ်အောက်မှာလည်းတစ်ထွားပါအောက်မှာလည်းတစ်ထွားအောက်ကတရွာလည်းချော်ရှုကြီးတွေမဟုတ်ဘူးเนาะခြိသိခြိသားလေးကခြိသားအကောင်းစားအောက်ခံထားတာနော်ဒီမှာအစ်လှရဲမှာနော်ဒီမှာအောက်ကလေဒီရှူးလေးတယ်မခနာတဲ့သူလုံးလေးရိုက်ချင်တယ်ဟဲ့နှောက်လိုက်ပါကဲလာပူမလေးကြောင့်လည်းကျဲပြအရာမရဘူးလေဒီရှူးလေးနဲ့မဟုတ်တရားငုံးကြည့်လိုက်ရော့ဟောအဲ့ဒီမှာစိမ့်ပြသူကရင်ကြတယ်အဲ့ဒီဝါလေးလည်းလာရောက်မှာစိမ့်ပြအဝါစိမ့်ပြမဒီမှာနော်ငင်းချီဟာလာငင်းချီငင်းချီနက်ပြနက်ပြနက်ပြလည်းလာတယ်နက်ပြလေးလည်းလာတယ်မကျဲနက်ပြလည်းလာတယ်ဘယ်လောက်လဲဈေးနှုန်းဒါဈေးနှုန်းလောက်လဲမလို့ရောက်တော့မှာဆိုတော့အဖြူ4,000 กว่า 4,000 กว่าอะนาวเกลี้ยง 4,000 เนี่ยเป็นไง 6,000 เนี่ยไปไล่กว่า 3,000 กว่า 4,000 กว่าเอ้แจ๊บป่ะเวซาวแจ๊บป่ะมะมะเอ 4,000 กว่าดิวะแจ๊บป่ะแจ๊บป่ะวันเสาร์โหจิ๊มดีหายะไอ้โดอเปียนมาเวะตะโลမျိုးช้องตาตัวไปบ้านหลานนี่နော်အောက်ကအကျယ်ကြီးအပြင်ဟိုမှာဒီမှာခြီအောက်ခံခြီကလည်းအောက်ခြေနားလောက်ဒီပါတာပေါင်ပေါင်ရင်းလောက်ကလေးပါတာမဟုတ်ဘူးကျိုးဆိုလို့ရှိရင်ပေါင်ရင်းလောက်ပဲပါတယ်ကွာအောက်ခံစားကိုကျိုးဆိုဒီလောက်ကလေးပဲပါကြီးအောက်ကဟောင်းလောင်းကြီးဒါကအောက်ခြေနားဒီပါတယ်ဒီမှာကြည့်ဒီမှာကြည့်အမမတူလားဝှက်လိုက်မလားဟမ်အမမတူလားဝှက်လိုက်တာအောက်ခြေနားလောက်ဒီပါတယ်ရတယ်ရတယ်ရပါတယ်ရပါတယ်ရောက်နေပြန်ပိုင်းလားဒီမှာပါနော်ရောင်းဆုံးဒီမှာလှမလားမပေးရွေးရမယ်နော်ကျူမဲဆိုဖုံးလေးဆက်ပေးပါဘာလို့လာလဲမဒီနေ့တည့်ရပဲရမှာနော်ဒီသေးရဒီသေးကဒီနေ့တည့်ရပဲရမှာဒီမှာပါဘာဘာဘူးပဲလာရလေမနော်ညောက်ပေးလူရှိတယ်ပြောရတာဘာဘူးလာကိုရမလိုက်မီတော့ချက်ပေါဝိုင်းဆက်လုံရင်နဲ့အဲလို့ဝိုင်းဆက်ဝိုင်းဆက်လို့လေရင်48 size ဈေးဘယ်လောက်လဲတက်တက်ဘယ်လောက်5000 5000ပါ48 size 5000ကျွဲလက်ရှိက5000ကျွဲပါနော်ဒီမှာပါဒီဘက်ကဒီမှာဒီလိုပိတ်တယ်နော်ဒီဘက်ကလည်းဒီလိုပိတ်တယ်ဒီလိုပိတ်တယ်နော်ဒီမှာပါပါဒီမှာပေါင်ပေါင်ဘယ်လောက်ထိဝတ်လို့ရလဲမမအေးဘယ်ဟာလေးကိုပြောရလဲအဲ့ဒါဆိုအမဝတ်လို့ရတယ်မပြ60 160ထိဝတ်လို့ရပါတယ်နော်ဒီမှာကျိုးတိုင်းလေးနဲ့ပါဒီမှာအဲ့ဒါမပြအောင်ဒီမှာဒါရိုက်ကြည့်တယ်ဒါဟိုဘက်လောက်ပဲရမှာ150 150လောက်ထိပဲရတယ်ဒီဘက်ကဒီမှာခလေးတွေမှာဝတ်လို့ရတယ်မထင်နဲ့ကျမလို့အဖွားကြီးလည်းဝတ်လို့ရတယ်အဖွားကြီးပါနော်ကျမလို့အဖွားကြီးလည်းလှတယ်ခေါင်းဝင်ကဘယ်လောက်လဲတဲ့မကောင်လေ3,800မှာအလုံးဝကကားထူလေးနော်ဟိုလိုကြီးပါလွှာပြီးတော့အဲ့လိုမဖြစ်ဘူးနော်လုံးဝအရန်လာတယ်အဲ့လိုရှောင်းတာလို့ပါအများကြီးအတွန့်တွေအများကြီးအောက်ခံအတွန့်ကလည်းအောက်ခြေနားလောက်ထိပါတာပေါင်ရင်းလောက်ကလေးပါတယ်အောက်ခံမဟုတ်ဘူးတချို့ဒီလိုကောင်ဝင်ဆိုလို့ရှိရင်ပါရင်အပေါ်စားပါရင်အောက်ခံစားလေးတော့ထည့်ထားပါရဲ့ဒီလောက်ကလေးအောက်ခံစားလေးကလောက်ကလေးဟိုအောက်ကမမွေးကြီးပြည့်လို့ဒီမှာနော်ဒီမှာဒါကလေဘလောက်ထိပါလဲဆိုရင်ဒီမှာဒီမှာဒီမှာတွေ့လားดูออดิบาออกไปแล้วชั่วชั่วหมดกูฉี่เลยฉี่ตาฉี่เยสิตาเลยฉี่ตาဒီမှာကြီးဒီမှာดูมาพ้งเลยเนาะดูมาพ้งเลยออกกันตาโคเรียလို့ပုံစံမျိုးလေးဆိုတော့လေဟိုဟာဖြစ်တယ်เนาะအရာလေးပြန်ပြလားဒါကျွန်မဝတ်ထားတာလေးอ่ะနက်ပြာလေးပါထွေးမှုဝတ်ထားတာကတော့စိမ့်ပြာလေးပါပြီးရင်ဒီမှာအဖြူလေးရပါမယ်ရှင်အဖြူလေးရပါမယ်လေးဖြူစွတ်စွတ်တော့မှာเนาะအဝါလေးရပါမယ်ပါပါမြင်းချီစိမ့်လေးရပါမယ်ဒါလည်းရမယ်เนาะဒါပဲလားဟုတ်လားဒါပဲလားရမယ်ဘာရှိလဲအဲ့နောက်ပါမှာလဲရအောင်ပါနောက်ပါကဲဒီမှာ900ပါ900ပါကြောက်ကိုင်းဒီလိုမျိုးဟာရှုံညိုးလေးနဲ့လည်းလာသေးရယ်စကရင်ရှော့လေးလိုက်ပေးထားနော်ဒီမှာလူရအောင်တစ်မျိုးလာမယ်နော်စောင်းရောက်တော့မှာဆိုတော့လေနော်စောင်းရောက်တော့မှာဒါမျိုးနောက်တစ်မျိုးလာမယ်ပုံစံလေးကမတူပွဲလာလေးတွေပဲနောက်တစ်မျိုးလာမယ်နော်အခုဝတ်ထားတယ်ဗျဲတို့ဝတ်ထားတဲ့ဟာကိုကာလာလေးဒီမှာတပုတ်ရက်လက်ပြဲဝတ်ထားတာနက်ပြာဒီမှာနော်ဟိုစိမ့်ပြာအုတ်ထုတ်လေးနဲ့ပေါ်အောင်လို့ဒီမှာနော်
ော်တိုက်တဲ့ရောင်လေးယူပါပါဆက်ခရင်ရှောင်းလေးရိုက်လိုက်ပါဆက်ခရင်ရှောင်းလေးရိုက်ပြီကိုလိုချင်တဲ့ရောင်ကိုမစင်ကြောက်သွားလိုက်ပါရှင်ပါလေလေပါလေလေရှင်းလို့ရှောင်းရှောင်းလဲလဲပါဆိုလားမသိဖတ်ကြပါသတင်းကြွကြတော့ကျင်လို့တဲ့ရှောင်းရှောင်းလဲလေနေကောင်းတယ်ဒါကောင်းတယ်ဒါအမေကိုကြတော့လိုက်အဲ့ဒါလေအဲ့ဒါကားကနေကားအဲ့တော့လေးဝင်းလေးထွက်ကောင်းဒီဒီဇိုင်းလုံးရောင်းတဲ့ဟာတွေအကုန်ချောင်းလဲတဲ့ချောင်းလဲနော်အမေကိုသတင်းကြွအိုက်ချောင်းချောင်းလဲလဲလေးဝတ်စေချင်တာဆိုလို့ရှိရင်ဒါမျိုးလေးခုနကဒါလူကြီးဆိုပို့ပြီးတော့တင့်တယ်တာပေါ့နော်ဒါဆိုရင်တော့တကြမိုးရဲတာတို့ကတော့ဖြစ်မှာဆိုလို့လေးနော်ဒီမှာဒါမျိုးလေးတွေဒီဝတ်ဆက်လေးတွေမှာလေးตาลีกระโดดไล่ลงชิงยังจินะตัวมาเอาคือปูได้เฉยมาป๊อปๆปะปาลีเนี่ยเลยไอ้หลูช่องๆเลยไม่ชุจักมีเล็บแตกดีไจดาดาแลมาไม่โตูดาแลใช่มั้ยเนาะไม่โตูดิมาลงอ่ะพี่ยอกะๆๆๆเนี่ยใช่ป่ะลุงแกสมมุติล่ะออกกะเลยโบวินเนี่ยโหหาลีเนี่ยดิมาบาเจ๋ยเจ๋ยใช่ป่ะเจ๋ยโบวินเนี่ยลีเนี่ยอุ๊ถุลีเนี่ยยะบียะบาบิเนาะยูแมโซโอลีตับไปมาเนาะดาลียะบิเนาะดิมาเป็นยาวนี่ยะเลยดาเล่တော့มาเนาะပါပါ ชูชုံโจလေးနဲ့ရှိရတာชုံโจလေးနဲ့လာပြီชုံโจနဲ့လာပြီနောက်တဲ့ဒီဇိုင်းတစ်မျိုးဒါကနောက်မှာชုံโจမပါဘူးเนาะဒါကနောက်မှာชုံโจမပါဘူးနောက်ကျောမှာชုံโจနဲ့ဟာလာပဲတိမ်မော်ပဲတိမ်ပေးစမ်းပါလားပေးပေးပေးစောက်ဆိုင်ကွာဆိုင်ကွာဒါလေးဘူးမဝင်နေတော့လေးသွားဆိုင်ပေးမှာကျမပြလိုက်တော့မှာမဝင်လိုက်ပါစိတ်ညစ်ပါပြေတော့လာတော့မှာပြရတာမှာစိတ်တုံးလို့ခင်ဗျာစင်ရယ်မာလေးမောင်ဝင်ဒီရာဒီလေးပြောပြပါလားအခုဝင်ကြရတယ်ဒါက3800ချစ်မ5000ခွဲလာလားမူရင်းက4000ခွဲ4000ခွဲမူရင်းစိ4000ခွဲကိုဒီတညပဲရမယ်3800တရေကျိုးလေးဟိုပိတ်ရဲဆိုတာရှောင်းတာသွားမယ်ဒီနေ့လေးနော်တရားလေးအရင်လာပါပဲချုံမျိုးလေးနဲ့ပါတယ်เออหล่อเลยตะบุกย้ายกาตะตันหน่อยพี่ใช่อ่ะเสียอ่ะอะแกใส่บ่หูเนาะเสียใช่ป่ะนะเนาะมีเดียนี่มาปูป่าวโจ้ลีเนี่ยดิมาคาดีโจ้ลีเลยป่ะดิมาอ๋องะอ๋องไลค์เว้ยခုရောက်တော့မှဟိုချောင်းသာတို့ဘာလို့ရောက်တော့မှပေးအဟိုပါလေဒါလည်းမပြူတာတော့လည်းပြလိုက်နောက်ဆုံးပြရမယ်ခဏနေကိုပြောပြမယ်ခဏကဝစ်ပြတဲ့ဟာကတဖြောင်နဲ့အရှိဒီဟာကစက်ချောင်းလုံးဝမပါတဖြောင်နဲ့အရှိဒီမှာလာပြီတကြောင်နှစ်ကြောင်သုံးကြောင်အတွန့် 3 step ပါပေးအောက်ပါလေဒီမှာနော်ဝင်လို့ရတယ်3800ပါ 3 step ပါဒီနေ့ညတစ်ခုပဲရပါပထမတစ်ကြိမ်ဝတ်တဲ့ဟာကဒီအောက်အထိကဆက်ချောင်းလုံးဝမပါတစ်ဖြောင်းနဲ့ဒါကဆက်ချောင်းသုံးချောင်းပါပြီဆက်ချောင်းသုံးချောင်းပါပြီအတွန့်ပေါ်အတွန့်စစ်မယ်အတွန့်ပေါ်အတွန့်စစ်မယ်အတွန့်ပေါ်အတွန့်စစ်မယ်ပို့ပြီးကာသွားပြီနောက်ကျောမှာကဒီလိုရှုံချိုးနဲ့လာမယ်မှန်ပါနောက်ကျောမှာဒီလိုရှုံချိုးနဲ့လာမယ်တော်ဒီတိုင်းပြထားလို့လားမလားဝတ်လိုက်တော့ကြတော့လေဟုတ်ပါတယ်သူဒီမှာကာဗာကျင်ဘက်မှာကြာတော့လေဒီမှာအတွန့်လေးနေလာမယ်ရင်ဘက်မှာပန်းဆိုတဲ့ခါကျပန်းလေးနေတဲ့ဆိုတဲ့ခါကျတော့တိတ်မပေါ်ဘူးမတော့ဘက်နဲ့လေးနေပဲဖြစ်အောက်ကတောက်လေးနေဖြစ်တင်လာသွားစားတော့ကန်းကြီးမှာလမ်းလျှောက်လမ်းလျှောက်ပြီးတပုတ်ရိုက်တာလို့နော်လာတယ်ဒီမှာပါပန်းရောင်လိမ္မောပေးနောက်ရောင်နေပြီညီမလေးပေးနီညိုမလေးဘုံတော့ရဲ့နေလို့ကြောက်စားနေငါ့ကိုကြားလေးအိမ်မှာဘာမှမစားဘူးတနာပါငါ့ကအောက်ကြလေးအခုမှပြချူတရားပြန်လာလေသမီးတို့လာတဲ့တရားတို့ကမပြီးသေးဘူးရိုက်နေတယ်ဒီနေ့ထိုးကြိတ်နေတာသူခင်ဗျာတနာပါတယ်ဖုန်ကြီးနဲ့ဟိုအားထဲမှာကိုတော်ထဲမှာခိုးရတဲ့ဒီရင်လာမှာနီးညိုတွဲမဝထားတဲ့လိမ့်မောသူစောစားပန်းစီချင်းနေသူပေးစားလိုက်ပါမာ300ငါကောက်ကိုစားမှာဆက်မှာ300တွဲမဝထားရင်300ရမလားဟုတ်တယ်ဟုတ်တယ်ရပြီနော်မလေးမော်လေးရမ်းလာတာလေးမော်လေးရမ်းလေးနေရောင်းတော့လေဒါလေကျိုးဟာထက်တော်လို့ရသေးတယ်နော်ဒီမှာဟုတ်လေဒီမှာအကြက်ပါတယ်အဲ့တော့ကိုကခဏနေအဲ့လောက်ကြီးဟိုက်ပြီးမဝေ့ရုပ်စရှိကိုင်းတာပြုတ်ကြသွားမှာဆိုလို့လို့ကိုင်းတာဩဒီလိုပဲကိုင်းတာဒီရာကိုကျိုးထက်တော်လိုက်လို့ရှိလို့ရှင်ကိုကအရှိကြီးနောက်ကျော်ကြီးအောက်ကြီးမဝေ့ရဲဒီလိုဆွဲတင်ပြီးဝေ့လို့ရတယ်နော်ဒီလိုဆွဲတင်ပြီးတော့ကျိုးကိုဆွဲတင်ပြီးဒီလိုဝေ့လို့ရတယ်အဲသူ့လိုမျိုးဆက်စီဆန်ဆန်လေးဝေ့ကျင်တယ်ဆိုရင်တော့ကျိုးလေးရှော့ချလိုက်နော်အကျိုးအရီမှာအကြက်ပါတယ်ဒီအကျိုးအရီမှာဒီတိမှာပဲရှိနေညိုယူကဒီတိရောက်သေးတယ်နီညိုယူဟုတ်ကဲ့ချစ်မအသားအရန်အေးတော့ခြိပါတာ3800ဒီနေ့တည်းရပဲရပါမယ်မနေ့ပြန်ဆိုရင်4000ခွဲပါရှင်နော်ဒီ300ပဲရပါမယ်ဒီမှာပါ3 step 3 step ကဒီ300ပဲရပါမယ်နော်3 step ကဒီ300ပဲရပါမယ်ရှင်နောက်ကဒီလိုရှုံချိုးနဲ့ပါတဲ့ဟာပါဘဲဝထားတာရှုံချိုးမပါဘာညာလဲတော့3တော့မပါဟို3တော့ပြန်ပေးထားတယ်နော်ဒီမှာဝမ်းမာနေလားဝဲတာတောက်ခွင့်နဲ့လေးနဲ့အမဟိုပါလေစင်ဒရယ်လာဟောချောင်းဟိုးစင်ဒရယ်လာလာလိုက်တာတဲ့ပြန်အောင်ဝဲခြင်းတဲ့ဒီလိုမျိုးလက်နဲ့လက်ပါအော်လက်နဲ့လာပြီဟဲ့ဂျိုးတလုံးမမီရဲဘူးဟဲ့အာပြဲစိန်ရဲ့ငါတို့ကလက်နဲ့မှဝီရဲတာဟဲ့ဆိုတော့ချစ်သူတွေဒီမှာလက်နဲ့လာပြီနော်နော်လက်ကလေးနဲ့လာပါပြီရှင်
လက်ကလေးနဲ့လာပါပြီရှင်ပါပါဒီမှာနော်တရင်တို့လက်ကလေးနဲ့ဒီချောင်းသာသွားမယ်ပြဲသွားမယ်ညာလိမ္မော်ရင်အညိုလိမ္မော်နုဒီမှာလာလိုက်ရတယ်ပြန်ပြန်အောင်လို့ဒီနဲ့ချိလဲဖို့လို့ရတယ်ဘာမှမဖြစ်ဘူးနောက်ကကြောကုန်းရှုံကြိုးပါတယ်ကြောကုန်းရှုံကြိုးပါတယ်နောက်က3000 8000လက်နဲ့ပါမယ်ရင်ဘက်မှာဒီလိုတွန့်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 လေးတွေပါမယ်ရင်ဘက်မှာတွန့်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 လေးတွေပါမယ်အဲ့တော့ free style လွှဲပြီးတော့အေးလေးနေနေဆိုလို့ရှိရင်ဒါကလေးတွေကိုယူ3000 8000ဒီနေ့တည်းပဲရမယ်မနေ့ပြန်ဆို4000 5000ဖြစ်သွားပြီရှင့်နော်လက်နဲ့က3000ရောင်ရပါမယ်လက်နဲ့က3000ရောင်ရပါမယ်ပန်းဘာဟိုလိမ္မော်လိမ္မော်အရင်အညိုညိုလိမ္မော်နုဒါမဟုတ်တာဝိလိုက်လာရယ်နော်ဝိပြလာဝိလိုက်လာတယ်ဝတ်တော့ဟမ်ဝိပြပါလာတော့ဝိပြလာရော့လာကျောက်သူမျိုးနဲ့လောက်မေဝိရှာမေရကျောက်သူမဟုတ်တာဒီဝိနောက်တည့်လဲခြင်းလဲလိုက်ပေါ့လက်နဲ့အညိုယူတဲ့ဒီမှာလက်နဲ့အညိုလှတယ်မှာပြပြဝင်နေ။ဒါပြပြကိုစိုက်ကြည့်ပြီးဝင်ထားလားမကြည့်ရလောက်ပါ။အေးရမကြီးရတယ်။မမဆုံဆုံးလေးချီလောက်လေးရော့။ကဲ။ငါတို့လည်းကောင်းပြီးရောက်စားကုန်ပြီ။ဖလူတပူချောင်းကိုစားနေမှာ။ဒါလေးကဒီကန်းချင်မှာဝင်တာ။ကန်းချင်မှာဝင်ထားတယ်။အဲ့ဒါပြည်ကန်းကျင်မှာဒါလေးဝှက်ထားတယ်အောက်ကလည်းချေလေးတို့သူကဒီမှာအောက်ဆုံးလေးမှာအနားလေးမှာအတွန့်ထပ်ပါတယ်အောက်ဆုံးလေးမှာအနားမှာအတွန့်ထပ်ပါတယ်အယူနော်ဒါဂျေလျှော်ပြီးသွားလေပို့ပြီးတော့မှအသားနူးညံ့လေကော်ချသွားရင်ပထမတည်းရေချသွားရတယ်ဒုတိယတည်းရေမှာပို့ပြီးဝှက်ကောင်းတယ်ဣဖက်နေရောပဲနော်ဒီမှာအညိုလိမ္မော်အရင်ပြဲဝှက်ထားတာလိမ္မော်အဖြုတ်300ရောင်ရပဲနောက်ကြောလေးကတော့ဒီမှာခါကြောတွန့်လေးပါမယ်ခါတော်လေးတွေပါမယ်နောက်ပြီးတော့ခါကြိုးချီပါမယ်เนาะလက်ပါမယ်ပြီးရင်ဒီဘက်မှာရင်ဘက်မှာဒီလိုအထွန်းတော့အထွန်းတော့လေးတွေပါမယ်120 120နဲ့200အထိရတယ်ပေါင်120ကနေပေါင်200အထိရပါတယ်အိန္ဒိယချီတာအကောင်းစားအိန္ဒိယချီတာအကောင်းစားပါเนาะဤဖက်နေရောပဲဝတ်လို့အရန်ကောင်းတယ်သူရေချလေးဝတ်လို့ကောင်းလေးပဲเนาะအဲ့ဆိုရင်ဒါရပြီเนาะတွဲကုန်လဲပြီလားလေးနည်းနည်းလျှော့မြန်မြန်လေးမြန်မြန်ဝင်အထူးသူအထယ်တစ်သိန်းလောက်ရှိတယ်ဒါကပြရင်နောက်နေ့24နာရီထိုးရပြီးမှာမဟုတ်ကျမယောက်ျားကြီးစောင့်နေ10နာရီဆိုပြန်ရတယ်။ဟဲ့လေ။ဘယ်လိုကြာလဲ။ရအောင်နိုင်ပိုင်းလောက်ဆိုရင်တော့လွမ်းတာ။ဘောကြီးလိုက်ခဲ့ခုချက်ချင်းကျမယောက်ျားနိုင်ပိုင်းလောက်ဆိုရင်တော့လွမ်းတာ။ကျမဆက်တာဆွဲခဲ့။နောက်ကအယုတ်ဝိအညိုကဘယ်လောက်လဲတဲ့။အယုတ်ဝိအညိုက5000 5000ကဒီနေ့တည်းပဲရမှာမနေ့ပြန်6000ပဲ။ကျူရပါဗျာ။နောက်လေးရ။အဲ့ချစ်စရာလေးဒီမှာ။ကျိုးဒီခါသီးလေးပါနော်။ကားစီးလဲပါတယ်နောက်မှာလဲဘုံကျိုးလဲပါတယ်ဒါရှင်ဟိုထိရအောင်ဟဲ့ရှင်50ဟမ်ရှင်50ရှင်50ပါရှင်50ရှင်50 44 44ဆိုပေါက်180ထိရဟုတ်လေအဲ့အိန္ဒိယရှိတာအရင်ကောင်းတာလိမ္မော်နုယူတယ်မရင်ဘူးကဟုတ်ကဲ့ပါကျမရေလိမ္မော်နုယူလက်နဲ့နော်ကျမလက်ပါတာဂိုင်းကျိုးအဲ့လိုကျိုးပြောနော်အဲ့လည်းရှိသေးတယ်မပါနောက်ဆုံးပြအဲ့ဒါမှတကူလုံးပေါ်တာမနေ့ကရေတဲ့ပေါင်190ရဲ့ချမရတယ်190အခုပြဲဝတ်ထားတဲ့ဟာပေါင်200ရတယ်ချမနာချစ်ကလေးရေကိုကျေးဇူးပါချစ်ကလေးရေမနေ့ကအဲ့ဒါဆိုရင်သူဝတ်ထားတဲ့ဟာလေးကိုကာလာပြမယ်နော်ဒါသူဝတ်ထားတဲ့ဟာအောက်မှာတစ်စိတ်ရှိုးလေးနဲ့လားဒီမှာသူဝတ်ထားတဲ့ဟာလေး screenshot ရိုက်တာဒီအတွက်ပေါ့ပေးညီမလေးမပြဲဝတ်ထားတဲ့လိမ္မော်လေးယူတယ်ဟုတ်ကဲ့ပါယူယူချမရတယ်ဒါအများကြီးရှိတာအထည်တွေအများကြီးရှိတာရှိတော့ဒီမတို့ရှိလေဟာဒါရီအခြေရှိမလားရှိတယ်ဟုတ်ရှိတယ်မင်းမင်းဝတ်တဲ့ဟာတွေရှိတယ်ဟုတ်ပါမင်းအနီးလေးပြပြဝတ်တဲ့လက်တဲ့လိမ္မော်နုယူတဲ့ဟုတ်ဟုတ်ချစ်မအကျိုးလေးနဲ့ဒီမှာအကျိုးလေးလည်းပြပေးပါဝတ်ထားတော့ဝတ်လိုက်တော့မှလာတာနော်သူကလေဒီမှာနောက်မှာဂုတ်ကျိုးလေးလည်းပါတယ်ခါကျိုးလေးလည်းပါမယ်ခါကပါဟိုအတွန့်လေးနဲ့နော်ခါအတွန့်လေးနဲ့ပါတယ်ခါကျိုးလည်းပါမယ်ဒီမှာရင်မလေးမှာဖြတ်ဆက်နော်ဒီမှာကြီးအရှိမရှိတာတော့တွဲမို့ပဲကြည့်เนาะသူရေကလန်ကလာရက်ကူတာကြည့်ကလန်ကလာရက်တာပါငင်္ဂလာပါဟုတ်ကဲ့ပါမမရေးမေငင်္ဂလာပါเนาะနောက်တစ်ယောက်ဒီမှာနောက်တစ်ယောက်လာမယ်တူတူပဲလားတူပဲလေတမီတူလာလို့ကောင်းတယ်ပျော့ဖက်ရနေရပဲเนาะရှိသားလေးဒီမှာเนาะ screen shot လေးနေသွားပါပြီးရင်နောက်ဒီဒုတိယတင်ပြန်ပြပေးမယ်เนาะတနာရတာအစင်မတူဘူးဒါ crochet တို့မာဒီမှာ design ရှင်းနေတို့
ဒါကသူအသားတသားတယ်အပေါ်အောက်ကိုတသားတယ်ဟိုအထွေးမဟာကြတော့ကာလာနှစ်ခုဆက်ထားတယ်နော်နော်နှစ်ခုဆက်ထားတယ်အထွေးမနောက်ဆုံးပြအောက်ခြေလေးပါလေရင်ဘက်ကအဆောက်ကိုအောက်နားပါလေတွန်ထားတယ်အထွေးမထားတာဒါကတယောင်နဲ့တသားတယ်နော်သူဝစ်ထားတာနှစ်ယောင်နှစ်သားနော်နှစ်ယောင်နှစ်သားပြေးနောက်တစ်လေးပြေးကွာလေးဒါလေးပြပေးလို့မဒါလေးခုနမပါဘူးအဲ့ရောက်လာအဲ့လာလည်းမပေါ့ခဲဒီရောင်လေးခုနကတော့လက်ဝစ်ပြတဲ့ဒကိုင်းကျိုးကခဲ3 step ပြောနေခီးတော့ဝယ်ခဲ့ဦးမယ်ဟုတ်တယ်လာဒီမှာခုနဒါလေးတစ်ထည့်မပြလိုက်ရလို့ခဲလေးဒါ3 step ထွေးမဝတ်တဲ့ဟာ3 step နော်ဒကိုင်းကျိုးဒါခဲရောင်လေးခဲရောင်လေးဘိုးဆန်နဲ့တာနော်အဲ့ဒါလေးနဲ့ခုနပြဖို့ကြံခဲ့လို့3800ပဲ3800ပဲဒါလည်း3800ပဲဒါလည်း3800ပဲဒါလည်း2ရောင်ဆက်ပဲဒီမှာအောင်နာနဲ့ရင်ပတ်နဲ့ကိုဒီမှာနှစ်ယောင်ဆက်เนาะနှစ်ယောင်ဆက်အတွန့်လေးကတော့အကျယ်ကြီးပဲအတွန့်ကြီးကတော့အကြီးကြီးရှည်ကြီးเนาะဒီမှာခရမ်းလေးမဆူကြထားတဲ့1ဆက်အပြရောင်ယူရဲ့ဟုတ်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 လက်တို့လက်တို့လက်တို့တရားတောင်းတယ်ဟုတ်အပြင်မှာပုံနှုတ်ရဲ့เนาะဒီထဲမှာရင့်နေတာဟုတ်တယ်ဖုန်းထဲမှာဒီအပြကဖုန်းထဲမှာရင့်နေအပြင်မှာပုံနှုတ်ရဲ့အပြင်မှာမိုးပြအစ်စ်မိုးပြားလေးကိုနည်းနည်းလေးပို့ဟုတ်တယ်ရပါပဲရပါပဲရပါကြီးရပါပဲတော့လေအဲစကရင်ရှော့ရင်လည်းပဲသွားတော့နော်စကရင်ရှော့ရင်လည်းပဲသွားတော့ပြန်ပြမယ်ထွေးမုံပုံကိုကြည့်ပါစကရင်ရှော့ရိုက်ပါရပြီထွက်တော့နောက်ဆုံးသွားလဲနောက်ဆုံးနော်ဒီမှာဒီမှာနောက်တစ်မျိုးစကရင်ရှော့ရိုက်ပါမက်ဆေ့ချာကိုစကရင်ရှော့လေးနဲ့သွားပါအားပြေခင်ရဲ့မက်ဆေ့ချာမလာပါနဲ့ရှင်ဒီကေကေစကရင်လေးရဲ့မက်ဆေ့ချာကိုပဲလာပေးပါနောက်တစ်ဆုံးစကရင်ရှော့လေးရိုက်ပေးပါနောက်တစ်ဆုံးစကရင်ရှော့လေးရိုက်ပေးပါကြောက်နောက်တစ်စုံ screen shot လေးရိုက်ပေးပါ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 ညောင်းတာညောင်းတာသူ့အကြီးရဲ့ရှေးကြီးပေါ့ပလဲလဲနေကြနေနောက်တစ်စုံ screen shot လေးရိုက်ပေးပါဒါဘလောက်3800ပဲနော်ခုနပြော3800ပါမနေ့ပြန်ဆို4000ခွဲပါရှင်ဒီနေ့တည့်ရက်ပဲရပါမယ် messenger ကိုသွားပါမနေ့ပြန်မှ messenger ကိုသွားလို့ရှိရင်မရပါဘူးเนาะဒီနေ့အမိသွားပေးပါ messenger ကို3800ပါဒါပေါင်ချင်းဘယ်လောက်ထိရလဲအဲ့ဒါဟို160 160 160လောက်ပြီးတော့160လောက်ထိရပါတယ်ရှင်ထွေးမော်က100အယိုးရှင်နေတဲ့အယိုးကိုထုတ်လိုက်ရင်ထွေးမော်က100ဆုံးဆုံးပဲရှိရပေါင်ချင်းအသားပေါင်အသားအယိုးထည့်လိုက်မှသူက115လောက်110လောက်ဖြစ်မှာเนาะအဲ110ကနေပြီးတော့160အထိဝင်လို့ရပါတယ်ရှင်เนาะ160အထိဝင်လို့ရပါတယ်ကျတော့သူမရတော့တလုံးပြီးတလုံးပြီးတလုံးခွန်နေဟာငါ့ကိုမေးကြလားမခွန်ငါလည်းဆိုတစ်ချိန်လုံးငါ့ကိုလာခွန်တာသမီးခွန်မယ်အမသမီးခွန်မယ်ဒါလေးညီတို့ရေဝင်းရဆက်တယ်ဒါမရဘူးဒါရောက်ဝင်းပြမှရမှာဝင်းနေပြီလားသမီးဝင်းနေလားဒါလားဟုတ်တယ်ဟုတ်တယ်ဝင်းနေပြတော့ဒါဝင်းပြမှရမှာမရဘူးဝင်းပြနေပြီလို့ဝင်းပြအကလောင်ချောက်တာရှင်နွေးလေးလောက်ဝင်းမှာစိမယောက်ျားဆိုလို့ရှိရင်လေမိမရော့ရေလေးတမိမရော့စားအောင်ညီတို့လောက်ပါမေးတယ်ဒီကနေ့မှာလှုပ်ရှုပ်နေညီတို့သူလည်းသူ့မယောက်ပေးတယ်လေမာဆူကြီးလေးနည်းနည်းပြန်ဆက်လိုက်နော်ရော့ကဲရာအင်းသမီးနည်းရော့ရော့ဆင်သွားတို့လားသမီးမှွေလောက်လေးသွားတယ်ဟိုအောက်ကြီးရောက်နေပြီအသားကြီးအောက်ရောက်မာပါချစ်ကြရည်လားလေမကျဲသေးဘူးနဲ့နေတန်းနေဒီမှာသူမာနော်ဒီမှာချစ်ကြရည်ဟိုနောက်ကိုဆုပ်ပြအဲ့ဒါမှာအောက်ကအလှော်ပြီမြန်မာနိုင်ငံသားဟိုဟာလေးလေးသိရမလားအောက်ပါလေးဖိုက်တန်းနဲ့ကိတ်ဝင်းစလောက်ဝတ်တဲ့ပုံစံမျိုးဒီမှာရော့ကစားရည်ရော့ဒါလေးချစ်ကြရည်နော်အဲ့ဒါလက်ဘင်းပုံစံလေးရောဒီမှာကိတ်ဝင်းစလောက်ဝတ်တဲ့ပုံစံမျိုးလေးနေကအဲ့ခိကပုံစံကိတ်နေနေကိတ်ဝင်းစလောက်လေးပုံစံတတိဟိုခွာလေးတွေကလည်းဒီမှာဟိုဟာလေးတွေကျိုးလေးတွေကလည်းအပြော့လေးဒီမှာလीလာမှာနော်နော်တိနာမျိုးရှိအေးဆိုမယ်ဟော့ရှော့နော်ဒူးလောက်ထိပဲဟိုဟာလောက်တာကြည့်ကြည့်ပါလေမမအောက်ကဖနဲဟိုအကောဝိတ်ကလို့ရတယ်ရတယ်ဟိုနင်းဖြစ်တဲ့ဟာလေးလीနော်ဒီမှာအုတ်ထုံနဲ့အုတ်ထုတ်ကဟိုအတူလေးနဲ့ဒီမှာဒါလေးကအယောင်ဆုံးရမယ်ဒါလေးကတော့ဒါဖြူလေးပေါ့ဒီမှာဒီရှိလေးဒီဟိုပိတ်စာလေးဒီဟိုစာလေးရတယ်တော်တော်လှတယ်ဒါလေးမမလေးနော်မနော်ဟိုဟာမဟုတ်ဘူးပျက်စီလေးမဟုတ်ရင်40နှစ်ထိရဒါလေးကရင်40နှစ်ထိရမယ်နော်ဒီကဒီထဲမှာမလို့နော်ဒီအောင်ဖြစ်နေတာနော်အပြင်မှာကတော့ဖြော့ပါတယ်လှနေရောပဲဟုတ်ကဲ့ပါမမကြီးကျေးဇူးပါဒါလေးကတော့အမကျက်သွေးရောင်ဟုတ်ဟုတ်အလားမင်းအကျက်သွေးရောင်ဟုတ်တယ်ဟုတ်တယ်ဒါကျက်သွေးရောင်လေးဒါဒီထဲမှာမလို့အောင်လေးကနည်းနည်းလေးရဲနေတာနော်အပြင်မှာတော့ဟုတ်တယ်88နဲ့ပေးလိုက်88 68ကို88နဲ့ပါတဲ့နော်ဒီမှာပါ95ပဲပေးလိုက်ပါ85ဟုတ်ဟဲ့တသိန်း2000ဟုတ်
ဘလောက်လုံးဘလောက်လုံး88 88ပါဒီမှာပါเนาะ18000 18000ပါเนาะဒီမှာအရှင်ကြီးပဲအရှင်ဦးမတော့အရှက်အခွဲလေးနဲ့ဒီလေးပို့လေလာတယ်ဟိုခါးတီဂျိုးလေးလည်းပါပါတယ်ဒီမှာပါဒါလေးပို့လားဂျိုးလေးလည်းပါပါတယ်ဘာပြီဝေးကြလေးရပါလေ။အနက်ကလေးလည်းရပါမယ်ဒီမှာအနက်ကလေးပါ။ဘာဝေးဝေးလာနေရောတဲ့ဟုတ်ကဲ့ပါ။မနှင်းလေးရေစည်းစုပါဒီမှာပါဒီမှာ။နော်ဒီမှာဝေးလိုက်တော့မှသူကလှ။ဒီမှာဒါလေးဆိုလို့ရှိရင်အနက်ကလေးရှိမယ်နီညိုလေးရှိမယ်ပြီးရင်ဒီမှာအပြာလေးရှိမယ်နော်။8000ပါနော်9000ကျော်8000ရှိတယ်။ဟိုကဘန်ကောက်မှာ3,200လည်းရှိပေါ့သေး။ဘန်ကောက်မှာတော့3,200ပါဒါလက်ရှိပေါ့သေးပေါ့နော်ဒီမှာပါ။ဒီမဲ့ဆိုစက်ခွေလျှော်လေးရိုက်ပြီးတော့မှသွားပြပါဒီနေ့ပဲရပါမယ်မနေ့ထပ်ဆိုဒီနေ့နဲ့ရတော့ပါရှင်။နော်။ဘာဘီရုပ်လေးတဲ့မမအေးရဲ့ကိုယ်ကြီးကျေးဇူးပါအလှလိုက်တာဒီမှာလေးတဲ့ဟုတ်ကဲ့ပါမမလားဘာလို့လဲမသိဘူးကျေးဇူးပါနော်။ဒီမှာပါ။အရှိလေး။ဒီမှာအောက်ကဘုံခွနဲ့လေးနဲ့အပေါ်ကဟုတ်ပါအုတ်ထုတ်လေးနဲ့လမ်းစရာရလာပါလာလာရပါလားလာဒီ3ယောက်ရမယ်နော်ဒီမှာပါ3ယောက်4ယောက်ပေါ့အဖြူနဲ့ဆိုလို့ရှင်တော့အဖြူလေးရတော့လာတယ်အနက်ကလေးလည်းလာတယ်နော်ကိုယ်အဲ့ဒါချူဖို့ဒါပဲရအောင်လားအင်းကြီးအင်းကြီးကြီးလာလေးဟိုပါလွားမနေဘူးဒီလားနစ်နေရပဲအင်းကြီးလေးကြီးလေအသားတွေကောင်းတော့လေနော်ရောက်လာရင်စိတ်ချမ်းသာကြရပါမယ်ရှင်ဒီမှာဟုတ်ပါမှန်ဆောင်မှန်နေလားကတော့လို့လားလာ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 တူရဲ့ပြည်ပြည်ရှိဝေးရိုက်ပါနဲ့တော့သူအပုံမကြပန်းမကြိုင်နဲ့လာရယူပြည်ပြည်ပါတယ်တွေ့တော့မှဟိုနဲ့ကြည့်တာငါလေးဘာဖြစ်တော့ပြီးတော့လေဟောပုံကြိုင်လုံးနဲ့ဟိုင်ပဲဟုတ်ပဲသူဝတ်တာလာတယ်အဲ့ဒါသူတို့ရိုက်တာလေးကျုပ်ရိုက်တာမဟုတ်ဘူးမှန်မလားဟောမှန်တယ်အုတ်ထုတ်လို့မဆောင်တော့ဘူးဘယ်မြေမှာအုတ်ထုတ်ရဲ့မကအုတ်ထုတ်လေးလာဘူးလေဘာမှမလာဘူးခင်ဗျာလာပြောနေဟိုဘယ်လိုပဲဟိုတာပြောလာတယ်ဖြူဖြဲလေးလာတယ်ဘယ်လောက်လာလဲဆိုဖြူဖြဲတော့လာတယ်လို့ပေါ့လေလာလို့လာပြီးမဟုတ်လဲဟုတ်မယ်ဘာလဲမသိဘူးနောက်ကျိုးအဲနောက်ကျိုးတစ်ချောင်းနီးပွေးရှိလားတဲ့နောက်ကကျိုးအပွင့်အနီးရှိရဲ့ရှိရဲ့နော်လက်ဖောင်းလေးတော့ရမ်းလာအောက်ကလေးစီတာလေဒီရှူးလေးနဲ့ဘိုးဖက်နဲ့လေးနဲ့ဆိုရမ်းလာလို့ရပွဲတက်တော့ရညီညီမင်းမလက်ကလေးပါလေဒီလိုလေးနော်ဒီလေးအရင်ရှောင်းမလေးညီညိုလေးရေရှုပ်ရမ်းမညီညိုဒီမှာညီညိုလေးတို့တစ်ဆိုင်ပြည်တယ်ရှိတာပြညီညိုရှိရဲ့ဘေးနာလည်းမထက်နေဘူးဒီဟောမနော်လုံးဝဟိုကဖန်စီရှိရဲ့နောက်ကဝတ်ထားတဲ့ဟာဖန်စီရှိရဲ့ညီညိုရှိရဲ့နော်ဒီမှာနှစ်မျိုးစိုက်တာယူတော့ရပါပါညောင်းပြိုင်ထွက်လိုက်တော့ညောင်းပြိုင်ထွက်လိုက်တော့ညောင်းပြိုင်ထွက်လိုက်တော့ဟမ်ကြီးဝမ်းဆက်လေးဘောင်းမိနေရသေးလားရသေးတယ်ရသေးတယ်ကြီးဝမ်းဆက်ကရောင်ဆုံးကလာဆုံးလက်လို့လေးရတယ်လက်ရှည်လေးရတယ်ဒီမှာပါဒီမှာဒီရောင်လေးအနက်ရပါမယ်ဒီမှာအနက်ကလေးရမယ်ဘူးတွေ့ထားတယ်ဟာအပြူရမယ်အနက်ရမယ်နီညိုရမယ်မိုးပြာရမယ်စပင်ရှော့ရကြိုက်တဲ့ရောင်သွာမစင်ကာကိုကြိုက်တဲ့ရောင်သွာစပင်ရှော့ရတယ်နော်ဒီနေ့တည့်ရပဲရပါမယ်နော်ဒါဘန်ကောက်မှာဝယ်3,200ဘန်ကောက်မှာဝယ်လက်ရှိ3,200မှာနော်ကြည်ဒါ2ရောင်နဲ့လားဟာတော်လာလေဘယ်မှာလို့ကျဲတော့ဘယ်လိုက်တော့မလဲဆက်မပြတော့ကြတော့ညိုရင်းယူတဲ့ပါတယ်ညိုရင်းယူတယ်သမီးညိုရင်းယူပြီးတော့ပါလေသမီးလေးသွားလဲရလာတာမှာနော်ဒီမှာညိုရင်းရတယ်နော်ရတယ်ချစ်မကြီးမစင်ကြောက်လာပြီတစ်ထည့်ပဲရှိရမှာဆေးပြောဟမ်ဆေးပြောဒီမှာလဲ princess လေးပဲဒါလည်း9,800တော့ဘာပြောပြောကိုလဲ princess18,000 18,000 ယောမနေ့ပြန်မှယူရင် 9,800 ဒီနေ့ယူမယ်ဆိုရင် 18,000 နဲ့ရမယ်ဒီနေ့တည့်ရပဲရမှာပါဒီနေ့တည့်ရပဲရမှာပါရမ်းလာပါတယ်အောက်နားလေးမှာတွွန့်ပါမယ်အောက်နားလေးမှာတွွန့်ပါမယ်အပေါ်ကရင်ဘက်လေးရတော့ဒီလိုမျိုးလေးပါ54နုဖက်ဥက်နော်နုဖက်ဥက်ကိုအဲ့လိုချပြီးမွေးချင်ဆိုလို့ရှိရင်လည်းဒီလိုလေးတွေဝင်လည်းရပါတယ်လောက်ပြန်ပြီလောက်ပါလေဒါလေးကနောက်ဆုံးအဲ့ဒါအိမ်ကန်ထားနေလေကန်ထားဟောအေးဆေးပါအေးဆေးပေါ့မလှအောင်ကိုရိုက်တာအောက်ကြငါတော့ရိုက်ဘယ်လိုလှအောင်မှာဆိုတော့လားအေးလေလှရနော်လှရလှရနော်လှအေးအဲ့ဒါလှပါလို့ခုရရပြောင်းကြည့်အောင်အဖြူဟောမွားလေးပေါ့မာမအဲ့လိုမျိုးလေးချီပိတ်ပေါက်ကလေးအဲ့လိုလေးထိုးထားတော့ဘလောက်လှပြီးတော့ဘလောက်ဘူဘလို့ခေါမလဲ။ဟောလေနုဖက်ဥအပ်ပြီးတော့ဘလောက်လှလိုက်မလဲဆိုတာကိုမကြည့်ဘူး။ချစ်စရာကောင်းလိုက်တာ။ချစ်စရာကောင်းလိုက်တာ။နော်။ခဏလို့ဒီလေဒီလိုမျိုးအခုတင်ဝစ်ဒီလိုမျိုးကိုကအဲ့လိုချမွေ့ခြင်းဆိုလဲဒီလိုတင်ဝစ်ခြင်းရင်လဲတင်ဝစ်လို့ရတယ်။ဒါမှမဟုတ်လို့ရှိရင်လဲဒီလိုမျိုးလေးချဝစ်ခြင်းရင်လဲရတယ်နော်။
အသက်ကြီးတာအသက်ငယ်တာနဲ့မဆိုင်ဘူးဝစ်လိုက်တာနဲ့ကိုလှနေတာကြီးကြီးငယ်ငယ်ဝစ်လိုက်တာနဲ့လှနေတွေ့လားအေးဟုတ်အများကြီးဝိတ်များသွားရင်လားလို့ပြောတယ်ပြန်ပြန်သွားရင်ပြန်မလာလေပြန်ဒီမှာ7000 8000မှာမူရင်းစေး9000 9000ဤကွာအက်နေတယ်ကွာကြည့်ကြနော်အမားတို့ကမမြင်ရအောင်မျက်စိကြီးကအဝါလေးရမယ်ပန်းရောင်လေးရမယ်နှစ်ရောင်လေးရပါမယ်ရှင်းနော်8000နဲ့8000ပါအဲ့ကတိုင်းပဲအကုန်လုံးပြထားပြီးပြီနော်ဒါလေးကထိတ်ဆုံးမှာအကုန်ပြထားပြီးပြီမို့လို့ပါကျမရေ9000ခွဲပါလက်ရှည်က9500လက်တို့က9000လက်တို့က9000ဟိုကနောက်ကလက်ရှည်က9000ခွဲနော်ကဲဒါဆိုလို့ရှိရင်ဒါ2ရောင်စိုက်တဲ့အရာကိုယူလို့ရတယ်2ရောင်ပဲရပါမယ်ရှင်။ဟိုအောက်ခြေအထိရှိပါတယ်။ဒီမှာဒီမှာနော်ခြေမျက်စိအထိရှိပါတယ်။ခြေမျက်စိအထိရှိပါတယ်။လက်ရှိကားတယ်ဒီမှာလက်ရှိလက်ရှိနော်ဖြူလက်ရှိက9000ခွဲလက်တော်က9000နော်ဒီမှာဟိုအောက်ခြေအထိရှိတယ်အရှိကတော့နော်ကားတာလဲဒီမှာကြီးအရန်လာတော့ဒီမှာဒီမှာအရန်ကားတော့အညိုလေးက9000ဒီနေ့ပြည့်ရပဲရပါမယ်မနေ့ပြန်6000ခွဲရပြီဒါလေးရောကြောက်ဘယ်မှာရောင်းလာအဲ့ဒီရောင်းလေးနောက်ကူလာကေဒီရောင်းလေးရလာပဲမကြောက်လာပါဘူးဘာမင်းကလည်းအလုံးလားအလုံးလမ်းကိုဒီရောင်းလေးကိုတို့โอเคโอเคโอเคကိုတို့အလုံးလမ်းโอเคကိုတို့ပြေနောက်တစ်ရက်ပြေမှာပါဒါလေးရဒီမှာဒါလေးရပါလေဒါဘလို့ခွာလဲစင်စွဲလားဟုတ်တယ်ဒါလေးရစင်စွဲလေးဒါလေးရကြက်ပေါက်လေးဒါစင်စွဲလေးဒါလေးရတော့ဒါအပြာလေးဒါပန်းလေးဟိုလေးတော်တော်လှရတာခင်းလေးခဲခင်းရလေးစုံများများပါတော့ခဲခင်းရအနုလေးဒီမှာနော်ကကာလေးဟောအမငါမအဲ့လိုလက်အဖြတ်ချက်တွေလည်းပြန်ဟောဆိုဟောအမလက်မဖြတ်တာအောက်မှာလည်းဒီမှာတစ်ချက်ပါပါလေဒီမှာပါအရှိကြီးနော်ဒီမှာအဲ့ဒီတော်လှရဖြစ်ဖို့လည်းလာအဲ့ဒါခုနကတာဝတ်ခါရသူကကြိုက်မင်းသမီးလေးမင်းသမီးလေးကြိုက်ဘယ်တော့မှမရဘူးစနိုးလိုက်နောက်ကအညိုလေးက9000ကာလေးပြပြီးသွားပါပြီ။ခေါင်းဝင်လေးပါ။စိုက်ကြ free site ပါ။ပြောပြလိုက်။ပြဖို့မဟုတ်တမီးမှာစားရင်မဟုတ်ဘူးမ။စားရင်မတွေ့ရဘူးနော်။ဒီမှာပါဒါလေးကဒီရောင်လေးရပါမယ်။ယူမယ်ဆိုလို့ရှိရင်အောက်မှာလင်းလေးချပေးထားပါလေ။ဒီမှာဒါလေးကနက်ပြ။ဒီထဲမှာမလို့ဒီဟာလေးအရာဝန်အဲ့လိုလေးဖြစ်တာနော်။အပြင်မှာကတော့အပြာလေးအပြာနုလေး။မိုးပြာအစ်စ်ကလေး။မိုးပြာအစ်စ်ကလေး။မိုးပြာတွေကဖုန်းထဲမှာနည်းနည်းရောင်ရင်နော်။ဟုတ်တယ်နော်။ဒီမှာတရားရှိရတယ်ရှင်မီးရောင်ကြဟုတ်တယ်ကျက်ပေါက်လေးလည်းလာဟုတ်တယ်ကျက်ပေါက်လေးလည်းလာဒါပြီးတော့ဒီရောင်လေးကအပြင်မှာရမ်းလာတယ်တိလားဟိုနှင်းရောင်လူပတ်နေရပဲဒီမှာခဲခရမ်းလေးခရမ်းဖြော့ဖြော့လေးပါလားအဲ့ဆန်းဆန်းပြားတဲ့ရောင်လေးကြီးဟုတ်တယ်ဒီရောင်လေးရမ်းလာတယ်လို့တခုနိုင်တယ်ဒါလေးကတော်တော်လှတယ်ဒါရှိရရောင်လေးဆန်းနေတယ်ဒါလေးတော်တော်လှတယ်ဒီမှာဒီဟာလေးကတော့ဒါလေးရပါမယ်အရှိကြီးကတော့ဒီလောက်ရှိပါတယ်ဒီမှာပါအဲ့ဒါ9000ဒါ9000ခွဲပါ9000ခွဲဘယ်လောက်လဲ9000ခွဲလား6000ခွဲနဲ့ရမ်းလား9000ခွဲ6000ခွဲပါလေနော်ဒီမှာပါနော်အယုံမလေးကြာနေရပဲလေရှင်မြတ်မလေးထွေးမုန်းနေဟုတ်ကဲ့ပါမမရေကျေးဇူးတင်ပါတယ်ဒီမှာပါနော်ဒါခီးထွက်တဲ့ဟာပဲဖြစ်ဖြစ်ပဲပဲသွားသွားတာ6000ခွဲနော်6000ခွဲပြပြောင်ရောင်းဝင်30လေးရှိရပြောင်ရအဲ့ဥမှုကိုမေးလိုက်တာဟုတ်တယ်ဘာသူ့ရှုံးနဲ့သမုန်းနဲ့ပြရတယ်ဟုတ်နော်ဒီမဲ့သူနင်းပြပေးပါဒီမှာစခွင်ချော်လေးရိုက်လိုက်မယ်နော်နောက်လို့သူနင်းပြလိုက်မယ်အင်ကြီးကအများကြီးဆိုတော့နော်ကျေးဇူးပါအတားရောင်လေးလေးလိုက်တယ်ရောင်လေးလိုက်လေးကဒါဒီရောင်လေးကကျပတ်ရတယ်ဒီမှာဒါလေးလာခရမ်းဖြောဖြောလေးဖုံးမြအောင်တရောင်နဲ့တပုံစံနဲ့တထေရတဲ့တစက်တောင်နန်းစီရတာမလွယ်ဘူးတရောင်နဲ့တန်းနုတရောင်နဲ့တထေရတဲ့ကျပတ်ကျပတ်ဟွာတရောင်နဲ့တထေရတဲ့မိုးပြာမှန်ရင်လည်းရှင်းတယ်မိုးပြာမှန်ရင်နည်းနည်းရှင်းတယ်ဖိဆိုင်မှာရှုံမျိုးပါဒီမှာကျေကြီးပဲဖိဆိုင်ဒီမှာမင်္ဂလာပါမမတီလေးရေမဆွဲလို့ရတယ်เนาะချစ်မเนาะဒီမှာဒီမှာပါเนาะရှုံကျိုးနဲ့เนาะဒီမှာเนาะဒီမှာကိုပါတာကိုဟွာလေးနဲ့ဖဏလေးနဲ့ကိုွာလဲတော့နောက်တစ်စုံโอเคโอเคကြာပြီမပြအောင်တထဲတဲ့သူ့ဟာအထဲသိနေရှင်သူ့ဟာကိုအထဲအစီတာအေးစလေးပြရင်နှစ်ရက်လောက်ပြရအောင်မကုန်လည်းပြနောက်မှကျိုးလေးလည်းပါသေးတယ်ကျိုးလေးရောက်မှဂုတ်မှချီရမှာမချီတော့ဘူးချွတ်လိုက်တွတ်လိုက်နဲ့မလို့မောလာပြီเนาะဒီမှာဟိုအောက်ဒီအဲ့နောက်ကိုဆုတ်တာနဲ့ဒင်းလို့နေရလွတ်ကုန်ပြီလို့ကောင်းရတယ်နောက်ဆုတ်ဒီမှာဟိုနောက်ဆုတ်ပြမှာအောက်ခြေဘယ်လောက်ရှည်လဲအောက်နားလေးကဘယ်လောက်လှတယ်ဆိုတာကိုပေါ်တာမို့လို့เนาะဒါလေးကအဖြူလေးပါခြေပိတ်ဖောက်ကလေးအရန်ဝှက်လို့ကောင်းတယ်အဲဒီပါပြီပေါ်ရောရှိလားကလေးလေးရှိဘူးလားရှည်လိုက်ရင်ပြက်ပြလိုက်ကိုဘေးဟိုအိတ်ထဲမှာဟိုပါရှည်မဟုတ်ဘေးဟိုအိတ်ပေါ်မှာအောင်ဒီရောရှိအောင်ဒီရောလေးတစ်ခုပေးပေါ်ဖြူလေးရောင်းမှာအဲ့လူကြီးတက်ကတော့ပို့ဟုတ်တယ်လှတယ်ရောင်းလာရှာဒီဟိုဟာကနာဝစ်ပြီးပြီး
โอ้บ้ากันฮะวันนี้พี่ลูกยันชัวร์ไม่ต้องเลยดีได้ไม่เปลี่ยนเลยอะไรดีได้เปลี่ยนเลยข้าวสีจืดอ่ะจิกกันเนี่ยสามีไปเย็นสีเลยยาเลยติชูสีเลยยาเลยเยอะเยอะนั่นเองสิเลยกูไปจีนมาตัวเล็กทำไมเราเอาสักแค่เด็ดเดียวไปอยู่เฮ้ยผิวเลยจูเลยนะมาจิกกันเนี่ยสามีจูไปเลยจิ้มเนี่ยต้องเลยทำไมไม่อะไรอย่างงี้จับแล้วเลยสิพี่อ่ะแล้วบ้านนั่งต้องต้องหล่ะนั่งต้องกูต้องมาดูโอ้โหชูด้วยแล้วก็ต้องเสถียรสุดชิ้นเสถียรสุดโอ้ต้องเสถียรโอ้เสถียรเสถียรยังไงเอ๊ะสิ่งที่มันมีในใจมันเอาดีสิเลยดีมากฮ่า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 เซิงยามะโนเซิงเลยโนเซิงหมอบาเซิงหมอจอกเซิงจอกเซิงปันสีปันนุอะแนมูเปียลาบาบีเปียบาတော့มั้ยไอ้มูเปียบาบีโหพุ่งมาเปียจันทร์หายอกอย่างติอย่างเลยมูเปียဖြော့ๆเลยอเปียมาပြောเลยมูเปียမှန်ရင်อกုံဖုံးထဲมายื่นနေတယ်อเปียมามูเปียอสิဖြော့တယ်อเปียมาอยันลาเลยนุ่นๆดิเนาะ8000 8000 9000 8000โห8000 8000มูเปียอันน่ะปันนุนลวาเลยเนาะปันสีปันสีโนเซ่งขยันอผิวเนาะตั่บพี่เนาะตั่บพี่เนาะกว่ากูสกรีนช็อตเลยเนี่ยเว้ยกว่ากูจิพี่รู้สิไลค์เกลิโอไม่มีรู้สิรู้สิเปลี่ยนจิเปลี่ยนจิพี่ออกมาสกรีนช็อตเปลี่ยนย้ายย้ายพี่ออกบิเกเกสกินเลขกูบ้าบ้าဒီနေ့ပြတဲ့များအထယ်ဒီအားလုံးဒီအားပြဲစိန်မှာမရောမှာဒီကေကေစစ်ကင်လေးမှာပဲရောမှာဖြစ်တဲ့အတွက်ဒီနေ့ဒီဈေးနဲ့လိုချင်ရင်ဒီနေ့ပဲမက်ဆန်ဂျာကိုသွားပါမနေ့ပြန်မှာသွားရင်ဒီဈေးမရတော့ပါဘူးဒီနေ့8000 8000မနေ့ပြန်9000 8000ကြာပြီလားဘူးပြီးတဲ့သူတို့ရင်ဝင်ပေးဘာဝေးရမလဲပေးမမဟိုဟာလားငါလေးပေးအပေါ့အင်ကြီးလေးတွေနော်ဒီမှာအချူလေးနဲ့ဘောင်းကြီးနဲ့ပေးမယ်ဆိုတော့တက်တက်ပဲဟောဥမာအတားလေးကကောင်းမှာကောင်းဒီမှာအပေါ်လေးခြာရိုးရိုးလေးနော်အောက်ကစကက်ကတော့ဒါတွေးတဲ့ဟာနဲ့ဆွဲပြီးတော့ဝတ်ထားလို့နော်ဒီမှာပါဒါလေးရတော့ဒီမှာ3ရောင်ရပါမယ်4ရောင်ပေါ့မှာပါမမေစကက်လေးပေးပါအဲ့ဒီလိုနဲ့ဝတ်မယ်ပန်းနူလေးရမယ်အပြူအစွလေးရပါမယ်ပြီးအနက်ကလေးရမယ်ဒီမှာဝတ်ထားတဲ့စိမ်းလေးရမယ်နော်ဒီမှာပါနူးနူးလေးနော်ဒါစကက်အတူလေးနဲ့ပဲဒီစကက်အချိန်နဲ့ပဲဒီပေဒီမှာဘောင်းမီဂျေမောင်းမီနဲ့ပဲဖြစ်ဖြစ်နော်ဒီမှာဒီမှာအဖက်ကလေးနဲ့အရှိရဒီမှာသူ့ရဲ့ဒီရာဟိုပါလေဖန်စီလေးတွေရာလေရှစ်စီရာလေးဒီမှာပါပလဲလေးကြီးနဲ့ဒီမှာစီကွန့်လေးတွေနော်ဒီမှာပါအလေးကသေးပဲလောက်လေအလေးက3800မှာဘာစုပဲလောက်လေ3800နဲ့3000ပါတဲ့ဒါ free site ပါရင်ဘယ်လောက်အထိရလဲမသိဘူး38ဒါရင်38အထိရပါတယ်နော်ဒီမှာပါဒီမှာစကက်ကတော့နည်းနည်းလေးဟိုနေဖြစ်သွားလို့နော်ဒီမှာမပါဒီမှာအနောက်ကလေးလေးကြည့်ဒီမှာနောက်ပါလေဒီမှာဖက်ကလေးပါတယ်နောက်ဒီဒီမှာပါအနက်ကလေးရမယ်ဒီမှာပန်းလေးရပါမယ်မပန်းလေးရပါမယ်ပန်းဖြော်လေးနော်ဒီမှာဖြူလေးရပါမယ်3000ပါတာမီနှစ်ယောက်လုံးအပေးနေပါတယ်ဟုတ်ကဲ့ပါမမမြန်လေးပါရှင်ယူပါဒီမှာပါနော်စခွင်ချော်လေးယူပေးနော်ချစ်စရာလေးချစ်စရာလေးဒါလေးနော်ဒီမှာသေးတယ်စခွင်ချော်ရလိုက်ပါဖြူပါအဲ့ဖြူလေးတွေအရင်လားရောစခွင်ချော်ရလိုက်ပါပြီးရင်ตั๋วတော့ပဲเนาะ4อย่างเนาะยาပြီตั๋วတော့ตรงตองมาจ่ายไม่ปะโอเคด่าတော့ปิ๊วๆโอ๋โอ๋ปิ๊วๆโอ๋โอ๋จี้ๆแงๆใจตะโลเวตะริญจุอภูอ๋ออภูเราไม่ได้ตะริญจุอภวาดิอดอดิอม่าดิโหนวยาดิด้วยเอ๊ะๆเลเนี่ยคณะกบมาวิลุวิดาแม่ไม่ดีอ่ะอย่างกูมาใส่ชั้นเนี่ยเสียดออตาลีบาရှင်เนาะเอออตาลีดิโหดิโลปုံซันမျိုးสงลีดิเนี่ยตุ๊ยเนี่ยหัวเล้ดิยาတော့ฉีฉีเป้ปอกเล้ดิยาတော့ดีไซน์เล้ดิตะเทโอตะမျိုးตะမျိုးปုံซันတော့ไม่ตู่อูบ่เนาะဒီมาดาเบี้ยซอยดาบ้าหมี่เนี่ยวิดทาราบาเออบ้าหมี่เนี่ยแล้ววิดโลยาได้สะแตเนี่ยแล้ววิดโลยาได้ทําไมเนี่ยแล้ววิดโลยาได้2,000 8,000 2,000 3,000เนี่ยดีนี่ญาตะญาได้ด้วยอทูตีตันไลฟ์บาเนาะไม่ได้เวยอ่ะเราไม่ชอบมะแน่เปลี่ยนเวยยิน2,800มาดีนี่เวยยิน2,000 3,000มาဝိရတာဘလောက်ပေါ့ပါပြီဘလောက်ဝိလို့ကောင်းပြီးတော့ခန္ဓာကိုယ်မှာဘလို့ထလှနေတယ်လဲဆိုတာပြဲပြဲကိုပဲကြည့်လိုက်မှာကိုယ်အရန်လှနေတယ်နော်နော်2,000 3,000ပါဒီမှာဒီပုံစံလေးရမယ်အဖြူလေးကြီးပဲနော်ဒီဇိုင်းလေးကြီးกว่าတယ်နံပါတ်ပါတယ်နံပါတ်နဲ့လားဟုတ်တယ်ဆန်းနံပါတ်ဘယ်လိုဖြစ်သွားဟဲ့နံပါတ်ပါအဲ့ဒါနိဟမ်မမတို့နံပါတ်ကိုကကြောက်သွား
ဒါဆက်စွတ်ထားတယ်နံပါတ်1ဟမ်နံပါတ်1မှာမနနောက်ဝင်ဒါနံပါတ်6ပြပြနံပါတ်6ဒါ1လားဒါ1ဒါနံပါတ်1ပါနံပါတ်1ပါရှင်နံပါတ်1ကလေးကဒီမှာကြီးဟိုဟာလိုင်းလေးတွေချိတ်လိုင်းလေးလိုမျိုးလေးတွေเนาะချိတ်လိုင်းလေးလိုမျိုးလေးတွေမှာနံပါတ်နဲ့1ပါရှင်ဒါကနံပါတ်မှာ1ပါရှင်တထည်နဲ့တထည်ဒီရဲ့အစင်လေးတွေမတူပါဘူးเนาะခြီလေးတွေဖောက်ထားတာလေးမတူပါဘူးဒါကနံပါတ်1ပါရှင်နံပါတ်3ပါရှင်နံပါတ်3ပါရှင်နံပါတ်3ပါရှင်ကိုလိုချင်တဲ့ပိတ်ဖောက်တာလေးကိုကွာကွန်ပတ်ထားပြီးဒါမှမဟုတ်ရင်စကရင်ရှော့လေးတွေရိုက်နံပါတ်3မသူကကြယ်လေးတွေတိတ်တိတ်နံပါတ်4နံပါတ်4ထပ်လိုက်လို့ရှိရင်ဒါလေးတော့စကိုက်ပြူလေးဝင်လို့ရန်ကောင်းတယ်နံပါတ်4နံပါတ်မှာ4ပါနံပါတ်မှာ4ပါရင်ဆိုင်က4242ပါတယ်ရှင်ရင်ဆိုင်42ရှိဝေးလို့ရပါတယ်တနားတော့ဒါ38ပေါက်36တနားဆိုင်ကတနားရင်36 36ကိုဝေးထားတော့လေဒီမှာကြည့်ဒီလိုပဲပေါ့ပေါ့ပါပါပဲကွာပွပွားကြီးနဲ့အဲ့လိုရုပ်ပြက်ဆင်းပြက်ကြီးဖြစ်မနေဘူးเนาะဒါ38ရှိဝေးလို့ရပါတယ်နံပါတ်5ပါ3800ပါနောက်ကကျိုးတလုံးဆင်းရ3800ပါနံပါတ်နဲ့တနားဝေးထားတာနံပါတ်6ခုနကဥကချတာနံပါတ်5ဒါတနားဝေးထားတာနံပါတ်6ပါဒါနံပါတ်6ပါနံပါတ်6ကလေးလည်းဒီမှာအလားဆုံးလေးရုပ်ဝေးထားတာလာတယ်เนาะဒီမှာနံပါတ်9ဒီဇိုင်းကြီးကတော့တပုံစံနဲ့ဒီမှာထိုးထားတဲ့ခြီလေးတွေဒီဇိုင်းလေးတွေပဲကွာသွားတာเนาะခြီအစင်လေးတွေကွာသွားတာနံပါတ်9နံပါတ်8နံပါတ်8เนาะနံပါတ်မှာ8ပါနံပါတ်8နံပါတ်9နံပါတ်9ပါသုံးတောင်းသုံးတောင်းပါ2800ကို2300နဲ့ပေးတာပါဒီနေ့တည်းရပဲရပါမယ်မနေ့ပြန်ဆိုရင်2800ပါအဲ့တော့လိုချင်တဲ့သူတွေကနံပါတ်လေးနဲ့မှတ်ပြီးတော့မစင်ဂျာကိုသွားပါနံပါတ်30ညိမေဝယ်ပြီးလို့ရလीညိမေတော့ဆိုတာလေတထည်ချင်းပါရှင်တထည်ချင်းရောက်တာပါနံပါတ်မှာ71ပါချစ်စရာလေးကြက်တာလीဒါလေးလာတယ်နံပါတ်မှာ71ပါဒါလေးကအစင်ပေါ်တယ်ကနှုတ်လေးမှာပန်းလုံးပန်းလေးဆိုတော့အစင်လေးပို့ပေါ်တယ်နော်နံပါတ်71ပါနံပါတ်12ပါနောက်ကအညူလေးရပါဘူးခရီးသွားအကြောင်းတက်လဲကောင်းတယ်နောက်ကညူပါနံပါတ်12ပါနံပါတ်12ပါနံပါတ်12ပါတက်ဘူးတော့ရှိပါသေးကိုအဲ့ဘက်မှာပဲတက်တာလွှင့်နေလိုက်မှာမတက်ဘူးကိုရှိရကိုအဲ့ရဖတ်နံပါတ်5ယင်42ယူတဲ့တော်မော်နံပါတ်5ယင်42ဟုတ်ကဲ့ပါရှင်73ပါနံပါတ်73ပါနံပါတ်4နဲ့ဒါမက်ချ်မှာတူလားပြီးလို့ရှိရင်လေစကရင်ရှော့လေးရိုက်လိုက်အဲ့ဒါပိုသေးကြရောနော်ဒီဘကောမသေးကြရင်လည်းကလေးတွေသွားမေးနံပါတ်14ပါရှင်မိုးမိုးကရှိယူနံပါတ်14ပါရှင်တထည်ချင်းရောက်ပါတယ်ရှင်တထည်ချင်းရောက်တာပါရဲဝရတာကနံပါတ်6ပါရဲဝရတာလေးကနံပါတ်6ပါရှင်တက်အရှိတိုင်းခံမခအတော်ပဲလေဒီမှာဟွာလေးဟွာလေးဖုံးတယ်နော်တင်ဖုံးပေါကီပေါကီလေးဖုံးတယ်ပေါကီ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 လေးနဲ့ကွတ်တီနော်ကဲအားလို့နောက်တစ်ယောက်မပြီးသေးဘူးလားပြီးပြီပြီးရင်ဝင်တော့အမေမေထွက်ပြီကဲရပြီနော်ဒါဆိုရင်အားလုံးကနံပါတ်14တယ်ကဲပြင်းပါဘာလို့ဆုံးပေးချက်အော်ဒီမှာအခုလေးရှီသားလေးပဲဒါရှီပိတ်စာလားလားရှီပိတ်ပေါက်ပဲပိတ်ရှီပိတ်ပေါက်ကြီးရမ်းလာဒီမှာရှင်44ရှင်44ထိရပါမယ်နော်ဒီမှာပါခီးထွက်ကဲညောင်းတော့အဖြူလက်တူလေးပြတယ်စာပိတ်ပေါက်ကာလာလေးက3ခုပဲရပါမယ်ဒီမှာပါပါပါ။ရေရလေးဝတ်လာအဖြူအနဲ့ပါစင်စွယ်လေးရပါမယ်เนาะ။ပေါင်ဘလောက်ထိရလဲ။ဒါပေါင်ဘလောက်ထိရလဲ။ဒီရှေ့ဟာလာတော့ပေါင်160လောက်ထိရတယ်။ဒါပေါင်160ထိရပါတယ်เนาะ။အရှေ့ကဟိုမေမေပြောက်သွားတဲ့ဖြူလေးတွေရအောင်ဘလောက်ထိလဲ။38ထိရ။38ထိရပါတယ်။42ထိရပါတယ်။ရင်42ထိရပါတယ်เนาะ။ခုနပြောက်သွားတဲ့ဖြူလေးတွေရဒါလေးရတော့ရင်44အဲရင်44ထိပဲရပါမယ်တဲ့ဒီမှာเนาะ။မှာပါ။ဇာလေးတွေရှိရှိပိတ်စာလေးရှိပိတ်စာလေးဒီမှာเนาะမတော်မထာကုန်ရတယ်เนาะเนาะကုန်ရပါတယ်ဒီမှာပါအပြန်ပေးရအောင်အားကြီးရှိတယ်ဒါဘယ်လောက်လဲဒီအဲ့ဒါ68ကို88နဲ့ရအောင်ဒါ68ကို88နဲ့ရပါမယ်တဲ့เนาะဒီမှာပါ68ကို88နဲ့ရအောင်သူကရှာနေတာနဲ့သူမပြီးဘူးပြင်မလာတာပြော68မတူလဲမပြီးဘူးဟုတ်လားပြီးဘူး68ခွန်ခွန်ခွင်ပါခွန်ရတော့ညာပါပကံပကားကခွန်ခွန်ပါနော်ယူမယ်ဆိုလို့ဆိုလို့ရှိအောင်မလင်းလေးချပေးထားပါတယ်ဒီမှာနော်လာလို့ ephat ဒီမှာအနက်ကလေးပြီးတော့အနက်လေးဝတ်ပြဒီမှာလေးဩဒီမှာပါဘောပေါ့ပေါ့မပေါ်တော့ဘောင်းမင်းမနော်စကူချော်လေးရိုက်ပေးပါယူမယ်ဆိုလို့ဆိုလို့ရှိရင်ဒါပကျော်လေးပြပေးပါဒီမှာပါအဲ့ဒါတရားမရှိရဲ့ဟမ်တရားမရှိဘူးမလားရှိရဲ့
ပြီးပြီလားပြီးပြီလားပြီးရင်ဝင်ကောမန့်နေမတွေ့ရဘူးဒီမှာဟိုမှာပဲတက်တာကောမန့်ဒီမှာမတက်ဘူးဟုတ်တယ်မအောင်တော့ဝင်လိုက်ထွက်လိုက်မှာတက်တာလို့ဆိုကြပါဟာဆက်ဒီတော့မိုးလာပဲဒါဘယ်လောက်လဲအဲ့ဒါကျန်တဲ့တောင်းကွေးကျန်တဲ့တောင်းကွေးတောင်းကွေးနဲ့ပြီးပါလက်ရှိနေတော့အရှုံးခံပြီးစပယ်ရှယ်ချနေရတော့မပါစုစိတ်လေးပြီးတော့မပါစုစိတ်လေးပြီးတော့စေးတွေချရောင်းနေတာဒါကဒီဒီဇိုင်းမျိုးလ
ဒီမှာဝှက်လို့လေးကောင်းမှာကောအေးကောင်းတယ်အဲ့ဒါလေးဒါလေးလက်အများကြီးရှိသေးလားတစ်ထည့်ပဲရှိရလားချစ်စရာလေးပဲကြည့်တစ်ထည့်ပဲရှိရတယ်မို့တော့နော်အဲ့တော့ဘယ်ဘုတ်ထည့်ရလိုက်မလဲအဲ့ဘယ်လောက်နေရအောင်လားဒီရောင်လေးလဲဆောက်6000ခွဲ6000ခွဲအထည်လေးရမယ်6000ခွဲတဲ့ဒီမှာကျစ်စရာလေးပိတ်ဖောက်ဝဲနော်ပိတ်ဖောက်ဝဲမှာလက်ကလေးရလိုလေးမှာကျအဲရိုင်းယန်ဆန်ဆန်လေးချစ်စရာလေးဟုတ်ကဲ့ကျယ်သီးတွေရမ်းကြိုက်တာနော်ကျယ်သီးတက်လိုက်လို့တယောက်ပဲရမယ်6000ခွဲ6000ခွဲတယောက်ပဲရအဖြူလေးတွေးရသေးလားဟော2ထည့်ရှိရဲ့ဟော2ထည့်ရှိတာ2ထည့်ရှိရဲ့ဒါလေးက2ထည့်ရှိရဲ့2ယောက်ရမယ်နော်အမလင်းရောင်လင်းရောင်အဖြူလေးတွေရသေးလားရသေးလင်းရောင်လင်းရောင်လေးအဖြူလေးကအထည်တိုင်းမှာအဖြူပါတယ်လင်းရောင်လေးဟုတ်ကောဆောလေးအတူလေး2300ပြောတယ်တူတယ်။အော်ရရလေ။အဲ့ဒါအများကြီး။အဲ့ဒါအများကြီးဖောက်တယ်ပေးတဲ့ဟာတွေမို့လို့လေ။နံပါတ်1ယောက်ကမန့်သွားလို့ကိုမရနိုင်ဘူးမထင်နဲ့။နောက်ထပ်ယောက်300လောက်ရသေးတယ်။နော်။နံပါတ်4ဆိုလည်းယောက်340ရတယ်။နံပါတ်5ဆိုလည်းယောက်340ရတယ်။အများကြီးအဲ့ဒါတွေကဖောက်တယ်ပေးတဲ့ပစ္စည်းတွေမို့လို့နော်။အများကြီးရှိတယ်။ဒီမှာနော်ဒါလေးက2ယောက်ရပါမယ်။6000ခွဲနဲ့ပေးထားပါတယ်။2ယောက်ရပါမယ်။နုနုဖက်ဖက်ဥဖက်ဖက်ကလေးဒီမှာ။နော်။ဒီမှာတဲတဲလို့ရှောက်ပြရမလား။တဲ့လေအခုတော့တဲ့လေးကိုကြည့်ပြီးတော့နောက်ပါအဖြူဝဲဆက်ကလေးကလက်ရှည်ဆိုရင်5000ခွဲလက်တို့ဆိုရင်5000အဖြူဝဲဆက်ကလက်ရှည်ဆိုရင်5000 5000လက်တို့ဆိုရင်5000ကာလာဆုံးစိုက်ဆုံးရောင်းဆုံးရှိရနော်ဒီနေ့ပြည့်ရဲ့ပဲဈေးကဒီညတညပဲပြောတာဈေးကဒီညတညပဲရမှာမနှက်ပြန်ဆိုတာလေဆရာကြီးက6000ခွဲဖြစ်ပြီမနှက်ဆက်တဘာတော့ဘာအဖြူဝဲဆက်ဘာမှလဲဩပေးလိုက်ပါဆိုမှပဲမေးနေလို့အရှိမရောက်ပါလားလို့ခင်အဒီမိုင်းမိုင်းရဒီမှာဝေပြလိုက်လေအိညာဒီမှာဝေဒီတိုင်းလေပြအဲ့ဒါကနှမျိုးပြပြရရရအဖြူဝဲဆက်ကြီးလို့ရော့ဘေးဘေးညာကပဲချိတ်ထားမဖယ်တော့နောက်ကအဖြူဝဲဆက်ကြီးရင်းတဲ့သူဒီမှာပါ5000ခွဲပါ5000ခွဲကဒီနေ့ဈေးနော်မနေ့ပြန်6000ခွဲဒါအဖြူလေးမဟုတ်လက်တော့5000လက်ရှည်က5000ခွဲကာလာဆုံးရောင်းဆုံးရှိတယ်မှာပါလူပတ်ညာပဲဒါလေးကရ90ထိရရတယ်ရတယ်ဘယ်ဟာတော့ဘယ်ဟာလဲ170ရရတာပေါ့ခဏ170ရ190ထိရပါတယ်ဟောဒီလိုလေးဝတ်တာနော်ဒီမှာအပြူ170 190ရပါတယ်မမေအောက်လေးကဤဖက်တာပဲအေးနောက်တစ်စုံဒီမှာနော်ဒါလေးကဘယ်လောက်ဒါလေးကတစ်စုံပဲရပါတော့မယ်ဒီဟာအဲ့တဲ့ဒီမှာဒါလေးကဘယ်လောက်လဲ4000ခွဲဒီ4000ခွဲဒါလေးက4000ခွဲပါဘယ်လောက်နဲ့ရမလဲ3800ပါဒီမှာပါနော်ဒီမှာလာတယ်မထုတ်လဲခုတ်ခတ်ရဆိုတော့ဤဖက်ပြီးတော့ဝှက်လို့ကောင်းတယ်ပျော့စီညာပဲဒီမှာငွေပေါ်ချော့သေးပေးရနော်လူလောက်နေရလဲစာလူလောက်နေလူလောက်နေမထုတ်လဲခုတ်ခတ်နေရဆိုတော့ဒီမှာဘယ်တော့ပြအဲ့ကလေးနဲ့ဒီမှာခိုးရလဲမလောက်နဲ့ပြည့်တယ်နော်အဲ့ပါပါဒါလေးကတစ်ထည့်ပဲရပါတော့မယ်ရင်ဘယ်လောက်လဲရင်30နော်ရေ30အရောင်လေးပြပေးပါရှင်တသက်ကြီးဒီဟာလေးကတစ်ထည့်ပဲရတော့မယ်ဒီရောဒီဟာဒီစုံမဲရှိပါတော့မယ်ဒီမှာပါအော်ထားလိုက်တော့ထားလိုက်တော့ဒီမှာ30တစ်ထည့်ပဲရပါတော့မယ်နော်20ရက်နေလို့ပြောတာဩဒီမှာနော်ငါတို့လက်ရှိရောင်လေးပဲနော်အောက်ကလေးရလဲဒီမှာပျော့ဖတ်တာနုဖတ်တာပဲတုံးညာပဲတွားလေးဤဖတ်ပြီးတော့ရှစ်စရာလေးဒီမှာအဲ့ဒီလေးလည်းပြပါလေကာလာပြပြီလားအဲ့ဆက်လိုက်တာလက်ရှိရောင်ပြပေးပါကာလာကတစုံမဲရှိတာဟုတ်ပြီသူ့ရောင်ကလေးပြောစီတယ်ပန်းရည်အစိမ်းလက်ရှိအရောင်ပြပေးပါဆိုတော့သူမြင်းမြင်းကြီးလားပန်းရည်အစိမ်းထားပဲလားအသားရောင်လည်းရှိသေးမှုလေလက်ရှိကဟဲ့လက်ရှိရည်ရှိရည်အသားရောင်ရှိတယ်လက်ရှိကလက်တော်ပဲရှိရည်အသားရောင်ကဒီမှာအရန်လာတယ်အသားရောင်ပြန်ပြန်လို့လေအသားရောင်ပန်းရည်နီးနီးလည်းမရှိတော့ဘူးပန်းသားဆုံးလေလက်ရှိပဲပြခက်တယ်ထားอ๋อทําไมเนี่ยเอาไว้เฉยๆดูๆไว้เลยล่ะตู่ไม่ตู่อ๋อไม่ตู่ล่ะไม่ตู่ตะกายตะสะเนี่ยปะได้ปะไล่ดอลูกอ่ะจุดะช้างคือดาก็ดาก็ไอ้นี่บะดาบะโลปงนั่นแหละดาจุดะช้างยุ้มหมอชุบพี่อ๋อจุดะช้างมั้ยだใบแม้ तू อ่ะ तू อ่ะยีมาซาเล่ป่าเลยดาก็ซาไม่ป่าวเนเน่ลิปงซันดูกวยล่ะลิปงซันกวยว่ะล่ะซาป่าราเนี่ยซาไม่ป่าราเว้ยกว่าเลยอารมณ์อูดูๆเว้ยบ่าวี่ไม่ป่าวล่ะအမှုလေးပါလေပါလုံးပါလေပါလေဩဘာဝီပါပါလေလေးမယ်ဝါဆက်ဘယ်လောက်လဲ3800ဩဘာဝီချမ်းချမ်းညက်တာပြီဩ5900နဲ့5900နဲ့နီးညို
Ni nyo 5900 ne blaung ne ya ba. 5000. 5000 ma. 5000 di ne nya be ya me no. Di ne nya be ya me 5000. No da ga twa mon wit da da ga yin ba ma za li ba de. Da ga yin ba ma za li ma ba u no. Let ta long li di da me. Za ba da 3800 ma shi. Za ba da 3000. Di che be ya ba ro me. Za le ni ga li ya. 140 40 ya la. Ya de ya de. Di ma ba. Ma me la di la to ho ku ho ne ko bya ya. No. Mi bi. Da ni nyo. A phyu le. Fan si. လေဝါဝါလေးရအဖြူအဖြူလေးအဖြူနော်ရပြီရပြီနော်ချပေးထားလိုက်နော်ဧပြီရီရှုခွေရအဖြူအဖြူယူတဲ့ဟုတ်ဟုတ်ကျမအဖြူကပါလေဘောင်းမီတိုးချက်ခွေချောင်းလေးနေမှာပဲနော်အခုပြရတဲ့ဤပောက်လိုက်အောင်မယ်အာအာပောက်ချရတာကိုကျမနေအဖြူတွေကလေအထည်တိုင်းမှာပါလို့လက်တို့လက်ရှည်ဘောင်းမီရှည်နဲ့လက်ရှည်ဘောင်းမီရှည်နဲ့လက်တို့အဲ့လိုမျိုးလေးတွေကွဲပြီးတော့ပြောပေးနော်ခုနကလက်တလုံးအတူလေးရလဲဘောင်းမီတို့လက်တို့နော်ဒီမှာနောက်ကပြရတဲ့ဟာဘောင်းမီရှည်လက်ရှည်ရှိတယ်ဘောင်းမီရှည်လက်တို့ရှိတယ်ထွဲမုံခုနကဝတ်ပြရတဲ့ဟာဘောင်းမီတို့လက်တို့နော်အဲ့လိုလေးကွဲပြီးတော့မက်ဆေ့ချာမှာမက်ဒါမှမဟုတ်ရင်အကောင်းဆုံးကတော့စကရင်ရှော့သာရိုက်လိုက်မလွဲတော့ဘူးနော်အခုဝေဒနာဘာသာပြောညစ်ပတ်နေတော့ဘာသာအမြင့်လိုင်း5000ခွဲနဲ့ရ6000ခွဲ5000ခွဲနဲ့ရမယ်ဒီနေ့ညညပဲရမယ်ဤရေကိုဟုတ်တယ်လူစကြငါဤပေါက်လိုက်လို့ဟိုဖုန်းထဲကနေကြားမရဟဲ့ဤပေါက်တဲ့တော့ဆိုဖြစ်မှာအဲ့တော့ပျော်ပြီးပေါက်တာသူများတို့တိတ်တိတ်လေးမပေါက်ဘူးဒါလည်းမျိုးမရှိတော့မအစိမ့်လေးဒီမှာချစ်စရာလေးချစ်စရာလေးဒါကျပန်းလေးနဲ့ချစ်စရာလေးလုံးဝအမြင့်လိုင်းဝင်ရတာခနာကိုပေါ်မှာအသားကမမကျန်းကျန်းတောင်းတောင်းကြီးလုံးဝမဟုတ်ပါอีพับပြီးတော့มาวิลุอย่างกองတော့อต้าโหตินไล่ตาเนี่ยวิลุอย่างกองတော့อต้าเนาะบาจาบาจาโหไลน์ไม่จั่นกูไลน์นุ๊กๆเกลีไลน์จั่นอีหมอกกูไลน์นุ๊กๆเกลีบาจาโหเซ้ยเปียว6000กว่า5000กว่ามา6000กว่าโห5000กว่าบาเนี่ยชิหลุดจ้ะเนาะเดี๋ยวอะลุโหโหไอ้หลุหลุได้ตาล่ะไม่หลุอ๋อเดี๋ยวก็มาจิบาน่าไล่ခနာကိုဂျောလေးလည်းပေါ်နေရောပဲဂျောလေးကဆက်ဆံရပါတယ်ခါဂျောအလဲဂျောလည်းပေါ်တယ်နောက်ဂျောဘေးဂျောလည်းပေါ်တယ်เนาะဒီမှာနက်ပြားပြဲဝဒါရနက်ပြားအစိမ့်တမီးပေးလိမ္မော်ညိုလိမ္မော်ညိုဟာဒါလေးချစ်စရာလေးလိမ္မော်လေးကိုအပွက်ကလေးချစ်စရာလေးဒါလေးဝင်တော်လာမှာတော့ဟဲ့ဒါလေးလာတယ်အေပရီဆိုရအဖြူဒါလေးလည်းလာတယ်ဒါလေးကိုတတချင်းကြီးဝင်တော်လာမှာတော့ကျန်တဲ့ရည်ဒီဝင်တော်လာမှာထဲရင်းစီဝင်ပြရင်တော်လာတာတော့မန်းစုလာတမီးလာခဏကိုင်ငါဒီနားမှာဖြက်ခနဲ့ဖြက်ခနဲ့ညက်လှည့်ပြအဲကကာလာမတူရရင်ဝင်မယ်ရော့တို့ရလက်ကလေးပြတာဒီမှာအခုဒါနက်ပြလေးနော်ဒီမှာနက်ပြလေးအောက်တီဒီမှာနှာရယ်နော်အုံဖွတ်ဖာများလဲလို့ဟောတစ်တော့ရိုက်သလိုလေရမ်းလာအာငါမေ့နေတာတစ်တော့ကနေလိုက်ပြပါဟာလောက်ပြန်ပြီတစ်တော့ကနေဟောဟုတ်တော်ရင်မဟုတ်တော်ချင်းလေရှင်တော့ဘာမှပြည့်လို့ကြည့်တော့နိုင်ငံသားလူကြည့်တယ်ဗျမေ့နေရော့ဟောအေးဟောတထဲလေးဒီမှာဟောတထဲလေးရှိရဲ့ဖြူမှာတော့လာလဲဆိုတာလေးဒီမှာကြဒီမှာလိမ္မော်လေးချစ်စရာလေးမကြဟောအပြာသွေးရောအသားပေါ်မှာလေခန္ဓာကိုယ်ပေါ်မှာလေအိနေရောပဲအတထဲစီကအကုန်လာတယ်မလာပမေတော်လေးကောက်ပြီးเอ้พี่ด้วยเราอ่ะเอ้ยอ่ะนี่ดิบอกละกูนี่ดูไปไปนอกเดี๋ยวไปมีมีบึบไปไปงอกกูไปแล้วญาจะติดตาชาแล้วพี่มาญูไลค์ต่อเต็มโอ้ดิมาบาจาตะคู่จ้ะมาเอริสวยย้ายไล่เดี๋ยวเนาะทุ่มมงโกเดผิวเลยมาเอริสวยย้ายไล่เดี๋ยวชิดาเลียอเซ็งเลยเดี๋ยวๆบาจาที่เนี่ยแพจันนี่นะอีแปญญาเว้ยมาจ้ะตื่นมั้ยล่ะအသားပေါ်ပါလေမကြည့်အဲ့လိုဘာသာအမြင့်လိုင်းတော့ဒါအနှိမ့်လိုင်းမဟုတ်ဘာသာအမြင့်လိုင်းနောက်ပြက်ဒီဘာသာလေးရဲ့တိတ်တိတ်နှုတ်နှုတ်ကလေးတွေကြိုကနေမလေးဝတ်တာလေအမဘယမ်းလာတော့ဘာသာမလေးအဲ့ဒါကြီးလိုဝတ်တာလက်ကလေးပြောက်ပြောက်ကပြတာမင်းမင်းလေးအတမီးလေးစားလို့ပန်းနေဘိုးငါလည်းမစားဟုတ်ပါမစားနိုင်တော့ဘူးတုံးလုံးအဲ့လေအဲ့မကျဲဦးတော့သွားလေအစ်ပန်ရမကျဲဦးကျတုံးလုံးသားမလာလေအဖေကဒီဝမ်းဆက်5000ကွဲ5000ကတော့မဟုတ်ဘူးဩ5000ကွဲနဲ့5000ကတော့လည်းတူတူပဲမဟုတ်ဘူးလားမကျဲလှလို့ဝစ်ပြနေရသလားထဲထားပြီးထည့်လိုက်ရောဒီမှာတစ်ထပ်ပုံမှန်ဆိုရင်တစ်ထပ်လုံးဝစ်ပြရလို့ထဲတိုင်းဝစ်မပြဘူးမကျဲခါနာကိုပါလေ
အရန်လာတော့ပဲအီးပတ်ပြီးတော့လေးမကြီးကတ်ချက်နေရပဲနားလိုက်တာသတိရတဲ့ဝေးတဲ့ဟေးဘယ်လိုလဲဝေးသတိရတဲ့ဝေးဟမ်နှင်းတောင်းနေနှင်းတောင်းနှင်းတောင်းလားအိုးချစ်ဆောင်ကြီးပြပြဒါတော့ဘာငါ့ကိုလိုက်လွင်နေပြီနော်အဲတစ်တော့လိုက်ပြပြဟေးအေးအေးရဲရဲအားလုံးမဆူလိုက်လိုက်ဒီမနေရဘာမဆူအဲစိတ်ညစ်တယ်အေးပါအေးပါမနှင်းတောင်းမလားဒီဘက်မှာတခမ်းရက်တွေရှိရဲဟုတ်မယ်လေမနှင်းတောင်းချစ်ဆောင်ကြီးရေပြပြရေပြပြရေချစ်ဆောင်ကြီးပြပြရေသူ့နဲ့သူ့ပြပြပဲကွာလေပြပြရေတတိယရဲချစ်ဆောင်အင်္ဂလိပ်ရမှာကြမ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 ဟမ်ဟမ်ကျုံတေးလေမဒါအနီးအနီးလုံးလေးမကြအယောင်ကိုရောင်းရောင်းဝေချေရပါလေမကြဒါတော့ညာရေးဝတ်စုံလားဟာဖလန်ဖလန်မဲဘယ်နော်ကဲအတားလေးရလေအဲသဘောကျရတယ်ဒေါက်တာဖောင်းနေတာထဲကြောင့်ကပြားကြီးကြောင့်ဖောင်းနေတာဒီမှာညခဏကမှချက်ကန်နေရတာသဘောကျလိုက်တာဟဲ့ဘာကောက်ကိုလိုက်လို့တတော်သဘောကျရဲ့ဟဲ့ပြမအောင်ပဲသတိရရဲလို့လေအေးအဲ့အပြားလေးပြီးလို့ရဲဒီမှာပါဒီမှာဒါလေးရလက်ပြက်လေးလက်ပြက်နော်လက်ပြက်ကမှဒီမှာဒီလိုလေးနော်သူကစစ်စီပဲနော်တော်တော်ဝှက်ချင်နေရတာဟာခင်ဗျာကဝှက်ပြတာကြဲလှလို့ခုလိုတော့ဝယ်ခိုင်းလေးအာဒီကဒီရောက်ဟာဒီလိုရွေးဖြစ်ဖြစ်သွားတာနော်မင်းနော်ဟုတ်တယ်မိုးပြားအဲ့လိုရင့်သွားတာဒီမှာနောက်ဆုံးတစ်စိတ်နောက်ဆုံးတစ်တည်းနေပြီးတော့အရင်ကချေရပါတယ်နေပြီးတော့လည်းရပါတယ်ဟာတော့ရောက်တဲ့မြို့ကုံရပါတယ်အရင်လာတော့လှတဲ့အပြင်ဟိုမှာလေးမချက်ချက်ကက်ကက်ကလေးနဲ့ကွယ်ခဏမှဝှက်ရစိတ်ချမ်းသာလိုက်တာဆိုတာကြည့်ပါဦးလှတယ်ဟုတ်တယ်တကယ်လှတာတကယ်လှတာမကြစိတ်ချမ်းသာစရာလေးဝှက်ရတာဟုတ်ပါကြတကယ်တမ်းမှာအကျယ်ကြီးပဲခုကတစ်တော့လိုက်နေတယ်အရင်ကချေရပါဆိုတမ်းမှာကြီးတကယ်တမ်းကအကျယ်ကြီးပဲဒါပေမဲ့တပိဖက်တကယ်လေအကျေကြီးပဲမအဲ့လိုဝစ်လိုက်တော့မကြီးသေးသေးကြီးကြီးခဏကိုမှကွက်ပြီးဖြစ်သွားတာရှင်90ရှင်90ဒီရရယ်ဒီမကြီးဦးဒီမကြီးဦးဟုတ်ကဲ့ဒီမကြီးဦးဒါပေမဲ့အဲ့ဒါကိုဒီခဏကိုလေးနဲ့ဝစ်လိုက်တယ်ဒီမကြီးဒီမကြီးလုံးဝအဲ့လိုအမျိုးသားချိန်လိုက်ရပြီ5000နဲ့5000နဲ့5000ပါဒီမှာတော့ပြောဖက်နေတာပဲဒါလေးရတယ်ဒီမကြီးကြီးရရဒီပါဒီပါเนาะကပေးပေးဟာသွားမယ်ဒါလားဒီနှစ်ထဲပဲရလားဟုတ်ကဲ့နှစ်ထဲပဲကျန်တော့ဒီနှစ်ထဲပဲကျန်ပါတော့လေရှင်ဒါဘယ်လောက်ထိလဲအဖြူဝမ်းဆန်းတဲ့ချက်ပေါက်မှာပြောထားတယ်ဖြည့်ပေးပါဦးဟုတ်ကဲ့ပါတသိကြီးဖြည့်ပေးမယ်နော်ဒီမှာပါဒီဟာဒီမှာเนาะဒီအင်ကြီးလေးပေါ့ပေါ့ပေါ့ပါဘာကောက်ကတော့တဲတုံးလေးဒါလေးက5000တဲတုံးလေးဖြည့်ထားပြီပြောထားတယ်ဆဝိုင်ခါခမုတ်ခါဟောဒီကဘယ်လောက်ဆန်းလို့ပြအဲ့နှလုံးပဲရဒီမှာမဘယ်လောက်ဒါဘယ်လောက်5000 5000 5000 5000 5000ပေါင်လောက်ထိရလေတဲ့အဝိကာတဲ့ဒီဥစ္စာပေါင်ဟိုလောက်ရှိ160လောက်160ကြီးရဒီမှာရဲ့ကျယ်ကြီးပဲဒီမှာနော်ဒီမှာအကျယ်ကြီးပဲဒီမှာပါနော်ပေါ့ပေါ့ပါပါလေးပါဒီမှာပေါ့ထပ်ကလေးလေးပါတယ်ဒီမှာဒီရောင်လေးအမှန်တကားနေဟိုဟာနော်ဟိုမလေးမိုးပြာရောင်လေးနော်ဒီမှာပါနော်ဒီရောင်ပန်းရောင်လေးယူဟုတ်ကဲ့ပါမမကြီးကျေးဇူးပါနော်ဒါလေးဒါနှစ်ထည်ပဲရတော့မယ်နော်အဲဆိုဒီအပြာလေးပဲရပါတော့မယ်ရှင်ဒီနေ့စီဒီနေ့မို့လို့ဒီမှာရောင်းလို့ဒီဈေးနဲ့ရတာနော်မနေ့ကျလို့ရှင်မရတော့ပါဘူး5900မှာအခုမို့လို့ဒါ5000နဲ့ရတာပါဟာလား5000လားကြာပြီသွားနောက်တစ်ခါတော့လိုက်ပါအောင်မယ်ကျေးဇူးပါကျေးဇူးပါဟုတ်ကဲ့ပါကဲဒါလေးဘာကြာလဲဒီဘာကြာလေးရလေဒီဇိုင်းတစ်မျိုးလေးပဲချစ်စရာလေးခရမ်းဖြောဖြောလေးကိုနုဖက်ဥအပ်တော့ခရမ်းဒီမှာခါချိုးလေးပါတယ်တကယ်လို့မှဒီရဲ့ original ခါချိုးနဲ့မဝစ်ချင်ဘူးကိုကကိုယ့်ရဲ့ဟွာပါလေကပတ်ကလေးနဲ့ဝစ်ချင်တယ်ဆိုလို့ရှိရင်လေကိုယ့်ရဲ့ကပတ်ကလေးကိုဒီမှာကပတ်အမဲလေးပြပြပတ်ပြီးတော့ဝစ်လို့ရှိရင်အရန်လာတယ်เนาะဒီမှာကြီးဒီဘက်ကရှင်ဘက်မှာ44ဒေါ်လာအခုဝစ်ထားတယ်တော်တယ်တော်တယ်သူဝစ်တာလည်းတော်တယ်ကျွန်မဝစ်တာလည်းတော်တယ်ဒီမှာခရမ်းလေးတော်တော်လာတာချီပွန်လေးတီတီတီဒါချီပွန်လားချီပွန်ဘာလားပါချီပွန်ပါကြနှစ်แทပဲရှိတယ်ဒီမှာကြခရမ်းလေးချစ်စရာလေးဟေး2ယောက်ရမယ်2ယောက်ခရမ်းနှစ်แทဆယ်ယောက်တစ်แทပဲရမယ်ခရမ်းက2ယောက်ရမယ်အစိမ်းက1ယောက်ပဲရမယ်ဈေးပြောပါအနောက်ကအဖြူက5000ပဲပါရှင်ပြပြီးပြီချစ်မကြီးရောင်းဆုံးရှိရဲ့6000နောက်ကအဖြူက5000ခွဲလက်တော်ဆိုရင်5000လက်ရှည်ဆိုရင်5000ခွဲဒီညတညပဲရမယ်မနေ့ပြန်ဆိုရင်6000ခွဲဖြစ်ပြီဒီညတညလည်းထူးချော်သေးပါဒါဘယ်လောက်အဖြူဝမ်းဆက်လေးပြပြီးပြီလားပြပြီးပြီဒါဘယ်လောက်လဲ5000 6000ခွဲကို5000ခွဲနဲ့ရမယ်ဒါကတစ်ယောက်ပဲရမယ်ဒီအစိမ်းကလေးကတစ်ယောက်ပဲရမယ်ဒီခဲစိမ်းပါဘာစိမ်းခေါ်လဲဒါဒီခဲစိမ်းလေးကတစ်ယောက်ပဲရမယ်ပြဲဝတ်တာနဲ့ခရမ်းလေးက2ယောက်ရမယ်နော်ဒီခရမ်းလေးက2ယောက်ရမယ်မကြီးရင်ဘက်ကြီးကြီးသေးသေးဝဝပိန်ပိန်ခန္ဓာကိုယ်မှာသူကသူအသားလေးကကတ်နေတာရတယ်ရတယ်လို့ရ
ရတယ်ရတယ်44ရတယ်ရပါတယ်အပြင်44ရပါတယ်ရှင်ဒါလေးအစမ်းလေးနော်ရှင်ဒါလေးအစမ်းလေးဟဲ့ချစ်စရာလေးကဲဝင်နောက်ကိုကဲဒါဆိုဒါကျွန်မထွက်တော့မယ်နော်ခရမ်းနှစ်ယောက်ရမယ်9000ခွဲမနေ့ပြန်ဆို6000ခွဲဖြစ်ပြီဒီနေ့ဒီနေ့ပဲရမယ်ဈေးတွေဒီနေ့ရောင်းတဲ့ဈေးတွေကဒီနေ့ဒီနေ့ပဲရမယ်ဈေးတွေပါမနေ့ပြန်ဆိုတာနဲ့ဈေးပြောင်းပါပြီရှင်ဒီနေ့တည့်ရက်တည်းအထူးပရိုမိုးရှင်းပေးတာပါအစိမ်းလေးကတစ်ယောက်ရမယ်ခရမ်းလေးကနှစ်ယောက်ရမယ်ရှင်နော်ကဲအဲ့ဒါဆိုလို့ရှိရင်ဒီမှာအရှိလေးကတော့ဟိုအောက်ချီအဲဟိုအောက်ချီဟိုအောက်ချီကြီးရှိပါတယ်နော်ကျဲကြီးပါရပြီနော်ကျွန်မထွက်ပြီနောက်တစ်ယောက်ပါဒီကြီးကဖျက်ပေးမှာဟုတ်ပါမှာဒါလေးမကြအစမ်းလေးဒီမှာရှစ်စရာလေးတဏ္ဍာကူကလည်းညီမလေးတဏ္ဍာကူကတော့အဖြူဝမ်းဆက်ပြပြီးသားကြီးလားပြပြီးသားလို့လက်ချီရ9000ပဲလက်တူက9000ချစ်မပြပြီးတဏ္ဍာကူကိုဆိုဟိုအမောင်ဟိုကဒီမှာပါဒီမှာကိုဝင်းလေးပြလားဒါလေးစစ်စရာလေးနော်နော်ခဏကောင်းရုပ်ရှင်တွေမှာဝတ်တဲ့ဟာလက်ရှိရအောင်တော့လေးရောနောက်ကအဒီလေးကဘယ်လောက်လဲချစ်မတဏ္ဍာကူကိုချစ်ညီမမဟုတ်ဘူးသူကချစ်ညီမငါထိုင်ငယ်လားမသိဘူးဟုတ်တယ်ညီမအဲ့ဒါရောင်းဆောင်ရှိတယ်ကာလာဆောင်ရှိတယ်လက်ရှိလည်းရှိတယ်လက်တူလည်းရှိတယ်အရန်ဝတ်လို့ကောင်းတော့အရန်ကတင်အရန်ကြတော့အရန်ကောင်းတယ်ဒီမှာပါဒီမှာဒါလေးမဆွေတကြပါလေစမ်းလေးဒါဘာကောင်းပါလဲဘာမှမရောလေဟုတ်ပါဟဲ့ဒါလေးတက်ထည့်လိုက်ယူထားမလား bro ထားသားကြလားစိတ်လေးယူမယ်လေယူပါပြီဟေးမနော်လှနာတို့လားလှမပြောရသေးဘူးလားဈေးဘယ်လောက်လဲ4000ခွဲဒါလေး4000ခွဲဘယ်လောက်လဲ4000ခွဲ38000ပေါ့38000နဲ့နော်နော်ဒီမှာ38000မှာအဖြူလေးရမယ်အဖြူလေးရမယ်ပြီးဒီမှာအသားရောင်လေးရမယ်နော်ဒီမှာပါအစိမ်းလေးကဒီတရောင်ပဲရတော့မှာနော်ဒီမှာအဖြူလေးလည်းတရောင်ပဲရမယ်ဒီအညိုဒီဟိုရောင်လေးတွေကတော့ဒီမှာဟိုနေဖြစ်တယ်ဒီမှာလေးနဲ့3ရောင်လာဖြစ်မယ်နော်ဒီမှာပါအောက်ထုတ်တယ်ဒီမှာကိုချင်တာတခွင့်လို့မရဘူးပြောပြတယ်နော်ဒီမှာပါအရှမ်းလူငယ်ဆန်38000နဲ့8000ပါရှင်38000ပါဒီမှာဒါအသားလေးရလဲဒီမှာဤဖတ်လို့မှာနော်ပိတ်စာလေးပါပိတ်စာလေးပါမှာအနောက်ကလေးရောအစမ်းလေးပါမယ်အေးနဲ့လားနော်အစမ်းလေးဒီမှာစစီရလေးဒီမှာဘယ်မှာမဖြစ်ဘူးလေမဖြစ်တော့မဟုတ်ဘူးတော့မအခုလည်းမပါဒီ3000ရပါမယ်ရှင်38000မှာရင်ကရင်ကဘယ်လောက်ထိရမလဲမသိဘူးမှာရင်က38လောက်ရတယ်အဲရင်38ထိလည်းရမယ်နော်ဒီမှာပါဘယ်လိုလဲကွက်တီပဲဆိုဖြုံးမွန်တိုင်းပဲဟုတ်ကဲ့ချိုင်းဒီဘင်းကအဖြူလေးတဲ့ဟုတ်ကဲ့ပါမမရေဒီမှာအဖြူလေး38000နော်ရောက်အဖြူလေးကဒီထည်ထည်ပဲရှိတော့မယ်နဲ့တူလို့မရှိတော့ဘူးအသားရောင်ကတစ်ထည်ရှိတာဟုတ်ကဲ့အသားရောင်ကတစ်ထည်ပဲရှိမယ်အစိမ်းရလည်းတစ်ထည်အဖြူလေးကုန်ပြီအစိမ်းလေးကုန်ပြီနော်အသားပဲကျန်တော့အသားပဲကျန်မှာတော့မယ်အသားက1ထည်နော်ဒီမှာဒါလေးစမ်းနေတကယ်ဒီမှာလေးမြန်မာမှမရှိဘူးလားလေးဒီဘင်းကအစိမ်းရသေးလားတဲ့တော်တော်အစိမ်းမရတော့ဘူးအရှိမတယောက်ယူရတယ်အရှိကအမအရှိကအမကြီးမြန်မြန်လေးလာပြီနော်တကယ်လို့ကမြင်နောက်လူကိုပေးရမှာမဟုတ်ဘူးလားစကန်ကိုပေးလိုက်နော်စကန်ကိုပေးလိုက်အသားရေဟိုကပါလေအသားလိုက်တော့ဒါလေးယူမယ်ပဲပြောရသေးတယ်နော်လှပါသေးဒီမှာနော်ဒီမှာဒီအချောင်းလေးလိုက်လိုက်ဒါဝတ်ပြမယ်ဒီက2ထည်ရှိတယ်နော်ဒီက2ထည်ရှိတယ်ဒါလေး2ထည်ဝင်ပါ2ထည်ရှိတယ်နော်ဒီဟာလေးကိုထပ်ပြီးတော့ဒီရောင်လေးကိုဝတ်ပြမယ်ဒါလည်းကုန်ယူလဲကုန်ပြီဆိုတော့ဒါလေးထပ်ဝတ်ပြမယ်နော်ဒီရောင်လေးကိုပြပေးမယ်ဒါဝတ်ပြလဲဒီရောင်လေးကိုဟုတ်ဘူးဟိုက2ထည်ရှိတယ်ဒါကတော့နည်းနည်းရိုင်းရယ်ဆန်သွားမယ်နောက်ကဖြူဝမ်းဆက်ကရင်နဲ့ကင်ဆိုင်လေးပြောပေးပါရင်30ဆိုင်ကုန်ရင်50 3 ဆိုင်50ဒီရပါတယ်ရင်50ဒီရတယ်ခုနပြေပြေ36တနာဝတ်လိုက်တယ်တနာဝတ်လိုက်တယ်36ရင်50ဒီရတယ်36ကနေရင်50ဒီပို့လို့ရတယ်နော်နောက်ကအဖြူဝမ်းဆက်ကအဲ့ဒါကကာလာဆုံးရောင်းဆုံးရှိတယ်ကာလာဆုံးရောင်းဆုံးရှိတယ်နော်ကာလာဆုံးရောင်းဆုံးရှိတယ်အောင်ဝင်ဒီပြပါမကာလာဆုံးရောင်းဆုံးရှိတယ်နော်ကာလာဆုံးရောင်းဆုံးရှိတယ်မစင်တာမှာသွားမေးလက်တော်ရှိရယ်လက်တော်က9000လက်ရှိက9000ခွဲနော်လက်တော်လက်ရှိရောကာလာဆုံးရောင်းဆုံးရှိရယ်အပားအရန်ကောင်းတော့ဣဖက်နုအပ်နေရောနော်ကဲအားရပြန်ပါဒါပေးဘူတနာဝရဒီမှာပလဲလေးနေပါဒီမှာပလဲလေးနေပါဘလား4600တို့အညူလေးတစ်ထည်လောက်ရမယ်4600 4000နဲ့ပေးလိုက်4600ကို4000နဲ့ရမယ်တနာဝိထားတာလေးရတော့ဒါဘာခေါ်မလဲတနာဝိထားလေးနှုတ်ဖက်နေနှုတ်ဖက်နေဘာခေါ်ရလဲကောက်ဝါဤပဲပိုးဖဲသားဒါပဲမဟုတ်ကာလာကိုပြောတာပန်းကပိပန်းရောင်ပန်းနှုတ်ပန်းနှုတ်တနာဝိထားတာပန်းနှုတ်ဒါအဖြူစင်စွဲလေးလှလိုက်တာစင်စွဲဖြူစင်စွဲဖြူအဖြူမဟုတ်ဘူးစင်စွဲအဖြူဆိုရင်ဒီအဖြူကိုပဲကြိုက်တယ်ဖြူစစ်နေစက်ကိုအဖြူလုံးဝမကြိုက်ဘူးဒီမှာဒီအဖြူကိုအရန်ကြိုက်တယ်နော်ဒီမှာထောက်ပတ်စိမ့်လေးပေးဒီမှာလေးပေးနောက်ခုဒါလည်းမရှိတော့လိမ့်မော်စိမ့်နေတစ်ချက်စီပဲရပါလိမ့်မော်ဒါတစ်ချက်စီပဲရပါဘယ်လောက်ခုနဈေးပြောတာဘယ်လောက်4600 4000နဲ့ရမယ်အနက်ခရမ်းခရမ်းလေးလည်းရမ်းလာတော့နော်ဒါလေးကတော့နည်းနည်းလေးရိုင်ရယ်လေးဆန်ပဲကျမတို့ဒါလေးကိုစကတ်ကလေးနဲ့ပဲဖြစ်စေအောက်ကစတိုင်ပန်လေးနဲ့ပဲဖြစ်စေနော်ရမ်းလာတယ်အဲ့တော့ကျမဝတ်ထားတာကတော့ပန်းဖြောဖြောလေးပြီးရင်ဒီမှာခရမ်း
4,000 6,000 4,000 เนี่ย ဒီ 4 เดียวไปยาบาเมอะแน่ตะเถสิเว้ยเล็งมอตะหยองตะเถไปยาบาเมสินซวยผิวเนาะปั้นเผาะอ๋ออีกบาเดียวรู้ปั้นเผาะกูว่าถ้าได้บ้องมีเล็บยาไปบาเมบ้องมีอ่ะซี้ชุบไปถ่าเนาะตามหมดครับเดี๋ยวนี้มาเป็นซาดูกันเนาะเดี๋ยวนี้ซิ้งเสีย จิ้วเซ็งกว่าจิ้วเซ็งจิ้วเซ็งมาปั้นหยองตะตองกว่าเนี่ยไปหยองไปมั้ยเนาะได้ล่ะเข้าใจก็ไม่ชอบไปตะตองกว่าบ้องมีมาเซ็งนี่โลเลยเสี่ยวเหมือนนั้นนี่อกงโค้ไปถั่วไปว่ารู้อกงอะไรว่าเสียชอบยาวเนี่ยอกงโลเราหมดอ๋อเราจะแจ่นเลยตะตองแจ่นเนี่ยดิมานุพัดน่ะไปว่าดาบาอ่ะบะพายองเล่มมองมึงติตะคว้านุนี่ตะคว้านุเนาะตะคว้านุตะตองกว่าเนี่ยไปหยองน่ะ เวลุยังกองโตตะตองกวยตะควานุแป้นนุแป้นนุตะพูเซ็งตะพูเซ็งดาเบ้3ขุเบ้3อย่างเลี้ยงค่ะเดียว3อย่างค่ะเดียวอะไรไปจันน่ะตะนาวิดาราวะอ่ะอีกกะกะซีเอ่องะคะตะนาวิดารางะคะอย่างดาดาอะไรไปเนาะ เลี้ยงอย่างเลี้ยงอย่างไปย่าแม้ตะตองงาดองอ๋อดาเนี่ยสวนสัตว์ไปเฮ้อืมอ่อยิงเอาอ๋อเอาอย่างบ่นี่ล่ะเนาะถ้าตะตองกวยเวลุแลกองเนี่ยซวยซาเลดิยอกอืมดาแลตะตองดาวตะไซด์ตะเดียวดาเอ๊ะเอ๊ะแกบาบิจม้าวุฒาดาเอ๊ะแกบ่ป่าวอ๋อหมูเอ้าดิเนี่ยเล้ละยัดสัตว์ไตใหม่เลยเอ๊ะคณะเล้เล้ละอยู่มั้ยคุณน่ะอู้อ่ะบะเล้คุณน่ะวันนี้ล่ะเล้ไซส์เนี่ยอยู่ในอยู่ดาเนี่ยมาลูกดิมาตะควาแป้
ွေကျိုးဟွာလေးပါတယ်เนาะကျိုးလေးတက်တက်ဒီမှာရွှေရွှေကပတ်လိုမျိုးလေးပါတယ်တထောင်ခွဲเนาะငွေပေါ်ရှော့သေးတထောင်ခွဲပေးပန်းစီအဲ့မိုးပြမိုးပြဝိတ္တတထယ်ဘလောက်လဲဗျတထောင်ခွဲအင်ဂျီက4000အင်ဂျီက4000ဟုတ်တယ်4000ဟုတ်လားခဏပြော4000ဟုတ်တယ်နော်4000 4600 4000နဲ့အင်ဂျီက4000ဒီညတညပဲရမှာနော်မနေ့ပြန်ကြဒီဈေးကြီးမရတော့ဘူးနော်အင်ဂျီက4000ဘောင်းမီက1500 8ကပ်ပါတယ်အရှိမဒီလိုမျိုးလေးပါတယ်နော်ကျွန်မဝတ်ထားတာပန်းစီဒါကမိုးပြဒီမှာအဝါအဝါနုလေးဒါလေးကဘာပရောက်ဝါပရောက်ဘာဟိုငုဝါငုဝါလေးဒါလေးကငုဝါပန်းရောင်ဒါပန်းရောင်အစ်စ်ကျမဝတ်ထားတာပန်းစီဒါပန်းရောင်နက်နေပြီဗျာနေပြီဗျာနိုစိန်နိုစိန်တထောင်ခွဲပါဝိလို့အရန်လာတယ်ရှင့်ဒီမှာဝိလို့အရန်လာတယ်စတိုင်လဲကြတယ်မိတယ်မိုက်တယ်နော်အပေါ်ကဟော့ရှော့လေးနဲ့ပဲဝဲဝဲဒီလိုမျိုးအဲနည်းနည်းဒီလို Ryan San နဲ့ပုံစံမျိုးလေးပဲဝဲဝဲဝဲလို့ရတယ်နော်တိုက်တာလေးဝဲပါ 15,000 ပါရှင့်နော်ငွေပေါ်ရှော့ဈေးပါဒီနေ့တည့်ရက်ပဲရှော့မယ်ဈေးပါရှင့်နော်ဒါလေးကတော့ No Zing Navy ပြဖုန်းထဲမှာအယောင်ဖြောပါတယ်ဖုန်းထဲမှာအယောင်ရင်ပါတယ်အပြင်မှာနည်းနည်းပျော့ပါတယ်နော် Navy ပြပန်းနုဒါလေးရလေးဒီမှာလေးအဲ့လို line လေးတွေပါအဲ့လိုလေးတွေပါပါတာတလားဒါလေးရလေးချုပ်ထားတာအပြင်မှာအဲ့လိုမျိုးလေးဖြစ်အောင်အဲ့လိုလေးချုပ်ထားအရန်လာတယ်ကတင်ရန်လာတယ်နော်ကတင်ရန်လာတယ်သခွားနုယူဟုတ်သခွားနုယူကျော့ KT နဲ့လာငူဝါငူဝါအီမိုကျော်ကတထောင်ခွဲငူဝါမိုးပြမိုးပြနုနုလေးဒါလေးကနုနုလေးနုဖတ်နေဒီမိုးပြပြခုမှခုနကဟိုကဖြစ်လို့ပိတ်ဩမဒီမှာမိုးပြလေးကနုဖတ်နေနော်ကဲရပြီဝင်ဒီမှာဆရာမငါလားအားဆုံးပဲစကတ်နဲ့ဝါလေးဒီမှာနောက်ကအားရောင်ရှိတယ်နောက်ကအစီလေးနဲ့နော်ဒီမှာပါဒီမှာနော်တတိယတော့လိုဆွဲဝယ်လဲရပါခေါက်ခေါက်လည်းပါဖြစ်ပါဘူးဖောက်ွက်လေးပါတယ်
เนาะพอกว่านี้เนี่ยดิมากาวินนี่กาดิมาดาลิมูปยาเลยโอเคป่ะมะม่าเอ๋ยมูปยาเลยยาเลยยาเลยมามูปยายาเลยบ่าวยามาเลยเปียวมาตองเว้ยเนี่ยเฮ้ยดาบลอดาบลองาตองเว้ยอ๋อ6ตองเว้ย5ตองเว้ยนี่6ตองเว้ย5ตองเว้ยป่ะอาลองกองอายองไปไล่ป่ะพวายีโอ้เด้โอเคป่ะเกเกอีดีมาป่ะดียองเลยมั้ยดาบยองเลยดาบยองเลยฮะตอนนี้ไล่ไปหาไปเลยดาดาบยองไม่ได้ไม่ไปหาโอเคดอนาเซ็งดอนาเซ็งมาดอนาเซ็งเลยป่ะดาลีอ่ะดอนาเซ็งดิมาดาลีอ่ะน้าอต้ายองมาดียายาอะเปียเลยป่ะพี่เมียตัวอะเปียเนาะโมเปียเลยป่ะเนาะสม้อไซไม่ชิวล่ะရှင်เนี่ยตะเต้บาเลียวบอกอ่ะดาเจยเซ็งเลยป่ะดิมาเนาะดียองนี่ยามาเว้ยเจยเซ็งยามั้ยเนาะดิมาโมเปียเนาะดาโมเปียยองเนาะพุ่งเนี่ยมาไม่รู้อลุเลยขึ้นเนี่ยมาရှင်ดิมาป่ะအစိမ့်ယူလဲမမိုက်ရေးဘာလေးလဲမသိဘူးเนาะပါလေးပါပါတမိဝတ္တာဆိုတမိဝတ္တာလို့ပြောလို့မင်းတမိဝတ္တာဆိုတမိဝတ္တာလေးပြောပေးပါเนาะအစိမ့်လေးเนาะမင်းဝတ်တမိဝတ်အဲဒေါနာစိမ့်နဲ့ဧပြီလထွန်းအဆိုညီမလေးဝတ်တာဟာညီမလေးဝတ်တဲ့ဟာဒါလေးလားဟုတ်တယ်၅တောင်းခွဲတတက်ဒါလေးလားဒါ၅တောင်းခွဲเนาะဘောင်မီတိုဘောင်မီကိုပြောတာရှင်းနေဘောင်မီကိုပြောတာဟုတ်တော့ခဏမင်းဝတ်တဲ့ဟာကိုပြောတာဩဟုတ်ကဲ့ဟုတ်ကြဲရင်စိမ့်နဲ့အဲမမခက်ခက်ပဲမမခမီးရင်ဘလောက်ဆိုင်ထိရလဲပဲတဲ့မမခမီးရွှေကြီးကညီမလေးထွေးဖို့ဝင်တာရှင်ဘလောက်ထိရလဲဒီမှာမမခမီးမီးသွင်းလေးရဲ့ဘာလေးကိုပြောရလဲရေက38ထိရတယ်54ထိရတယ်54ထိရပါတယ်ဒီမှာလေးကရှင်းမှာတာပါလားနောက်မှာလာတော့ကျအဲ့ဒါလောက်ယူသွားပြီမှာစကျိန်စိမ့်မရတော့ရှင်းမှာလည်းရတယ်ရှင်းမှာလာတော့ကျိန်စိမ့်မရတော့ကျိန်စိမ့်နဲ့ဒေါနာစိမ့်နဲ့ယူပါရှင်တို့အားရရပြဲလွန်းတော့လေးတက်လာငါတော့မစိမ့်တန်းဖြစ်ဒီမှာပါမမကြီးဒီမှာကျိန်စိမ့်လေးရမယ်မမရေကဘလောက်ဆိုင်ထိရလဲတဲ့ဒီမှာစိမ့်တော့ရှင်းဘလောက်ဆိုင်ထိရလဲ38 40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 ပေါင်ပြားနဲ့ပဲပြော60လောက်ထိရမှာ160 160လောက်ထိရမယ်တဲ့နော်ပြည့်ပြည့်လေးဆိုလှမယ်တိလားနော်ပြည့်ပြည့်လေးရောပိမိန်လေးရောဟိုခုနလေးဝဝလေး hot shot လုပ်ချင်တယ်ဆိုတော့ဘာလို့မှာပါနော်တော့ဝစ်ပြလိုက်တော့လှတယ်တိညာပဲနော်ဒီမှာခွအုံခွလေးလည်းပါပါတယ်ခဏရင်တော့ရောခဲနာဝစ်ချင်ဘူးတဲ့မလှဘူးတဲ့ဝစ်ချင်ဘူးနောက်ကဂျိုးလေးအသက်ဝစ်ပြီးတော့မှလာအမလေးနောက်ကဂျိုးလေးအသက်ဒါ sexy လေးတွေလေဒါ DJ ဘာလို့လဲဒီမှာပါနော်ဒီမှာဒါပါရောင်းမယ်အဆောင်ရောင်းရောင်းကြည်ရင်စိမ့်ဆွဲကျိုးလည်းပါတယ်ဆွဲကျိုးလည်းပါဆက်ရှုပ်လို့ဆွဲကျိုးမွေးဘူးသူရဲ့ညီဝတ်တော်ကငါဆွဲကျိုးဝေးရတယ်အဲ့ညီမပါပါဆွဲကျိုးလည်းဆွဲကျိုးလည်းရတယ်ဆွဲကျိုးလည်းရတယ်ဘောင်းမီကစမောမရှိဘူးလားရှင်နဲ့ပလဲနော်ပလဲပါပါလေယူမဲဆိုစက်ခွင်းချော်လေးရိုက်တယ်ယူမဲဆိုစက်ခွင်းချော်လေးရိုက်ပြီးနော်ဒီမှာပါစမောပဲလေးမှာမတို့လားဟိုကဝတ်ထားတာစက်ခွင်းချော်လေးနဲ့လုပ်ပြီးနော်ဒါတနခါ30ပါဆွဲပြလိုက်ရေရဲ့ရဲကူဝင်လာတာခါ30 28အပေါ်26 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 26ရှော်သေးနဲ့เนาะဒီမှာဆွဲကြိုးလဲဆွဲရမယ်ပလဲဆွဲသည်နဲ့တခါတည်းပါပြီးသားဒီအင်ညီဝင်ဆွဲကြိုးတသက်ဆွဲဝဲစရာဆွဲစရာမလိုဘူးဒီမှာဆွဲကြိုးလဲပါတယ်မှာအင်ညီမှာဒီမှာเนาะဖြုတ်လဲရတယ်တဲ့ဒီမှာဆွဲသည်နဲ့ပလဲဆွဲသည်နဲ့တရွေးတောင်ထုတ်ကုန်ပြီအားပါပြီပြောတာကွာအီးထွက်လိုက်တရွေးထွက်လိုက်တယ်မဆင်းမြင်တာသိစရာမလိုတော့အဖြူဝန်းဆိုင်ရင်ဘလောက်လဲအဖြူဝမ်းဆက်ကနောက်ကဖြူဝမ်းဆက်ကရင်90ထိရတယ်နောက်ကဖြူဝမ်းဆက်ရင်90ထိရတယ်5000လက်ရှိက5000လက်တော်က5000ဒီနေ့တည်းပဲရမယ်နောက်နေ့အိုက်စင်းမရပါဘူးရှင်နော်ဒီနေ့ဖြူကညီမလေးဝတ်ထားရဲ့ဝမ်းဆက်လေးဘယ်လောက်လဲတဲ့ခုနခုနညီမတပည့်လာပြီလာမယ်ပြန်ပြပေးမယ်ချစ်မ6000ဝယ်ပန်းနုရဲဝတ်ထားတာပန်းနု38000နဲ့ရမယ်3000ပါပါတစ်ချက်လုံးဆက်တယ်ဟိုပါလဲစင်စွဲပြောတော့ไปกะเล่แล้วต้าส่องเลยดิมาไล่หมอฮัลโหลเอ๊ะมาล่ะดิมาป่ะดิมามีหละเอ๊ะๆเนาะมาบายองยาติแล้วสอให้มั้ยแนนแล้วไอ้อะคู่ยองนี้เนี่ยอะคู่ยองนี้แหละหละเนาะดิมาปั้นเลยดาลีเยบามะม่าอีตาซื้อตัวเดียวลงนี้เนี่ยยังหละเปิมาอะต้าอะต้าออกมาแล้วอวาแบกกูตั๋วเลยเนาะเนาะอะต้าส่องเลยดิมาနော်ဒီမှာအနောက်ကဟိုကျိုးလေးနဲ့ဒီမှာပါအပြာနူးရတယ်အပြာနူးလေးပဲရတော့မယ်ခုနကကြိမ်စိမ်းလေးကမမထွက်သွားလို့နော်ဒီမှာပါဒီမှာ
အပြာနုလေးကအပြင်မှာပုံနုတယ်ဖုန်းထဲမှာလို့တောက်မနေဘူးဖုန်းထဲမှာလို့မတောက်ဘူးနော်ဒီမှာပါအပြာကဘာလို့ဖုန်းထဲမှာပြဿနာဖြစ်နေဟုတ်ပါဒီမှာပါအဲ့ဒါကတော့ကုန်မှန်တယ်ပြရတယ်ရောင်းပဲရောင်းပါဒီနှစ်ယောက်လေးရပါမယ်ခုနပန်းလေးရယ်နော်ခုနပန်းလေးပထမဝတ်တဲ့ပန်းလေးရယ်ပထမဝတ်တဲ့ပန်းလေးရယ်ဒါလေးရယ်နော်ယူမဲ့ဆိုဆက်ခွင့်ချောက်ရိုက်ပေးပါနော်နောက်တစ်စုံလဲပါမယ်ရေဝတာပန်းရောင်းစင်စွဲလိမ့်မော3ယောက်ပဲရှိပါမယ်3800နဲ့ပေးထားပါတယ်3800နဲ့ပေးထားပါတယ်3800နဲ့ပေးထားပါတယ်အထူးလျှော့ဈေးတွေပါမနေ့ပြန်ဆိုရင်ဒီဈေးတွေမရတော့ပါဘူးနော်မနက်ပြန်ဒီဈေးရေမရတော့ပါဘူးဆွဲကြိုးလဲပါမယ်ဆွဲသီးလဲပါမယ်ဥမစာလေးနောက်ကစာလေးနဲ့ဟာပေးလိုက်ဒီမှာ3ယောက်เนาะဒါရပြီပေးရမ်းလာမှာဒီဇိုင်းမတူတာလေးပြပေးမယ်နောက်ထပ်ဒီဇိုင်းမတူတာလေးပြမယ်ကျန်ရည်စိမ်းဒါလေးကကြတော့ဒီမှာဒီလိုလေးဒါလေးကိုဒီမှာရင်ဘက်မှာဒီလိုလေးစီဒီလိုလေးဝေ့ရမှာเนาะနောင်လာနဲ့လာလေး3ယောက်ဒီမှာဒါလေးကိုဒီနားမှာဒီလိုလေးခြီးလိုက်ဒီလိုလေးခြီးလိုက်နော်ဒီလိုလေးဝေ့ရမယ်ဝေ့လိုက်ရင်အရန်လာတယ်လက်တူလေးပါကြံရည်စိမ်းဈေးတူတူပဲလားဟုတ်တယ်အသားရင်မိတ်ကက်အသားမိတ်ကက်4000နဲ့ဒါရေဝတာ3800ဒါ4000ကြံရည်စိမ်းအသားနီညိုခရမ်းနုသိဟောဒါပဲ4ရောင်ပဲရှိပါမယ်ကြံရည်စိမ်းအတာနီညိုခရမ်းအနု၄ရောင်ပဲရပါမယ်4000ပါရှင်ရပြီသွားလက်ရှိလာမယ်3800နဲ့1 set တဲ့ဘဝက5000ပြည့်တော့နေရာလုံးပြည့်ပြည့်ဖြိုးက3800နဲ့1 set ဆိုတော့သူကဘုပထမ3000ရှင်တမီးဝဲတဲ့ဇာလေးကိုပြောတာဖြစ်နေတယ်ဇာလေးကိုပြောဇာလေးက3800လို့လားဟုတ်ကဲ့3800ခရမ်းဒါလက်ရှိလေးပါခိုင်မီမီသိမ်းမှာလက်ရှိလေးပါခရမ်းဟုတ်တယ်အစိမ်းလေးမဆက်လေးညီမလေးဝတ်ထားတာခဲပြစကတ်ကဟိုဟာခဲပြ5000ဆာရီကနောက်ကျနေရဖြစ်မယ်ဒီလားဟောဟာအဲတမိပြောင်းနေ3000ရပါမယ်ရှင်းတာပါခင်ဗျာတွားထွက်နောက်ကလက်ထုတ်ပြီးတော့ပဲညာထဲထဲမှာလေးလုံးလိုက်လှဲ့လိုက်ချက်စရာမလိုဘူးလက်နှစ်ချောင်းထုတ်လိုက်ထုတ်ပြီးတော့ရှင်းနောက်လှဲ့လိုက်ဒါကရှက်လက်ရှက်ကော်လန်ရှက်လက်เนาะဘာဘာအညိုနီညိုဟိုကရေတည့်ဟိုဟာလေးဘောင်းမီဟိုက3800အိတ်ကန်နဲ့ဟာပြတ်လာဒါဘာဟိုဟာဘာလဲငှက်ခါငှက်ခါငှက်ခါနီညိုအညိုဘောင်းမီရောင်လေးပြန်ပြပါချောကလက်ရောင်လေးเนาะ3ရောင်ပဲเนาะဒါဘယ်လောက်လဲလက်ရှိကလက်ရှိက4000လက်ရှိက4000ရှက်လက်ရှိက4000ပြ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 မယ်နော်။ပြအင်းကြီးပြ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 ပါမယ်ရှင်။အဲသူကအဲ့ဒါလေးရတော့ရိုးရဲမလေးပြညာထားတယ်လေဒီလုံးမလေးလေးသူကအရှိတူစီးလေးရှင်။အေးအဲ့ဒါဒီမှာအဖြူ4000ပဲလား။အဖြူဟုတ်တယ်4000ပါ။ခဲခဲပြားလေးချစ်စရာလေး။ခဲပြားခဲပြားနီညို3000ရမယ်နော်။စကရီရှော့လေးနဲ့မစင်ညာလို့သွားပါ။4000ပါဒီလေးပဲရပါမယ်။ရှော့စီပေးပေါင်းပြီ။ရေပြဝတ်ထားတဲ့ဘောင်းမီပြရပြီအဲ့ကဲနဲ့ဒါပြေပြေဝတ်ထားတာပုံစံမျိုးပဲကြာအခါမပေါ်ရင်တူတူပဲသိုက်ကြည့်ရတာစိုက်ကြည့်ရတာနက်ပြအဲ့ကဲပါတယ်နက်ပြခါမှာကျိုးမပါဘူးရွှေကျိုးမပါဘူးခရမ်းခရမ်းမဟုတ်တာပါဘာပါခရမ်းဟမ်ပန်းခရမ်းပန်းခရမ်းပန်းငပိနက်ပြပန်းငပိအဖြူနာရောဇောင်းချိုင်ရပါငါပြီးငါပါဘာရောက်ကုန်မလဲဘာငါပြီးဇောင်းချိုင်မပြီးလားအဲ့ငါပြီးဇောင်းချိုင်တဲ့ဇောင်းချိုင်ရောဒါပါတော့မရမစုအဲ့ဒါတခွာတခွာနုအသားတခွာတတောင်းခွဲတတောင်းဟောဒါ1800ပါအိတ်ကန်နဲ့အိတ်ကန်နဲ့ပါစိုက်ကြီးမလို့တနာဝတ်ထားတာတတောင်းခွဲစိုက်သေးဟုတ်တယ်နော်ဒါလည်းအိတ်ကက်ပါတယ်ဒါလည်းအိတ်ကက်ပါတယ်ကျိုးလေးပါပွားအင်းဒါကတနာဝတ်ထားတာကျိုးပါခါမှာရွှေကျိုးလေးပါသေးရဲ့အဲ့ဒါတတောင်းခွဲတတောင်းခွဲဒါ1800စိုက်ကြီးမို့လို့1800နောက်ကဖြူ5000ခွဲနောက်ကဖြူ5000ခွဲအဖြူဘောင်းမီပန်းငပိနက်ပြာခါးဆက်32ခွဲရတယ်သွားရပါတယ်1800ပါဆွဲသားရပါတယ်ဒါကလေပင်းမှာအတွန်တွန်လေးနေပါမယ်ပလဲလေးတွေပါမယ်နင်းစီပန်းလေးပါမယ်5000ခွဲနောက်ကဖြူပန်းဆက်ကဖြစ်ပြရဖြူယူတဲ့အဲ့နဲ့ဟုတ်ကဲ့ရပါတယ်ဟုတ်ပါပါဦးနေဟုတ်လားဆင်းလို့ရ
ပန်းကပိနော်ဒီမှာလေးညီမလေးငါတို့ဘောင်းပြီးအဖြူရှင်းချိစိမ့်အဖြူနောက်လိုက်တော့အဝါအဝါပရောက်ချောက်ဝါလေးနော်ပရောက်ချောက်ဝါလေးတအားလာတယ်ဒီမှာလေမင်းလေးဒီမှာအတွန်းတွန်းထောင်ထောင်လေးနဲ့ပလဲလေးပါမယ်နှင်းစီပန်လေးပါမယ်တောင်း၈ထောင်ဟုတ်ပါဘူး၄ထောင်ဟမ်ဟော၄ထောင်လားဘောင်းကြီးလေးတောင်း၈ထောင်ချစ်တော့အချစ်ကလေးနော်မားတော့ပါပဲ၄ထောင်ဘောင်းကြီးလေးရောပါလို့ sorry ရောယူမယ်၄ထောင်အဲ့အင်းကြီးတက်ပေါ်လာပြီလားပခုံးကျစ်သေးတယ်ရောပြပြီစင်စွဲဖြူငင်းချီစိတ်ပန်းကပိလေးတောင်းပါအဲ့နဲ့လေးတောင်းရပြီဒါပါလို့ကျန်တာလေးပြဒါပါလို့လေးတောင်းဒါကလက်တို့လေးတောင်းနီညိုလေးတောင်းခရမ်းပြော့လေးတောင်းအနက်လေးတောင်းအသားရင့်၄တောင်းဒါလက်တူမပေါက်စီကတောင်းဘောင်းကြီးတောင်းရှိတာနဲ့ပဲပဲကယူရဟုတ်ဟုတ်ချစ်မရပါတယ်ရှင့်၄တောင်းပဲလားဟုတ်တယ်ဒီမှာဒါကရင်ဘက်ဒီဇိုင်းတစ်မျိုးဖြစ်သွားပြီရင်ဘက်မှာအတွန်လေးတွေပါမယ်ရှုံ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 လေးတွေတွန့်ထားမယ်ပလဲလေးတစ်ထည်တစ်ယောက်ပဲရတော့မယ်ဒါကတစ်ထည်တစ်ယောက်ပဲရတော့မယ်ထော့ဘက်စိမ်းချစ်စရာလေးလက်မှာအတွန့်ပါမယ်ထော့ဘက်စိမ်း၄တောင်းนีญูอะนีญูอ่ะไม่ดูတော့ဘူးဒီဇိုင်းတစ်မျိုးဓာတ်ရုံဩဝတ်တက်ဓာတ်ရုံဓာတ်လေးနဲ့ငါတော့ခဏခိုင်တော့ဟောတာဩဒါလည်းမတူဘူးတစ်မျိုးစီဒီဇိုင်းတစ်မျိုးတစ်ထည်တစ်မျိုးတစ်ထည်ဒီဇိုင်းလေးတွေမတူပါဘူးချိန်ထားပါစကရင်ရှော့လေးနဲ့ပဲမက်ဆေ့ချာသွားပါဒါတွေကြတော့ဟိုပါဇက်နဲ့ပြောပြီးမလို့မရတော့ဘူးเนาะစကရင်ရှော့လေးနဲ့မက်ဆေ့ချာကိုသွားပါရှင့်၄တောင်း၄တောင်းนีญูဒီမှာခုနကလို့ရှင်ဘက်လေးပါပဲကျေစီလေးနဲ့เนาะဒီမှာ၄တောင်း၄တောင်းနှစ်ထည်တစ်ထည်တစ်ယောက်ပဲရပါမယ်တစ်ထည်ကိုဒီဇိုင်းတစ်မျိုးပဲရပါမယ်အမပြပြီးညီမထုံးပြောင်းပါလိမ့်မယ်ဒါကဘာနဲ့လဲအင်ကြီးကြီးပဲလားအင်ကြီးကြီးပဲ2800ရှစ်တို့နောက်ရှည်လေး2800နဲ့ဆုဒီအင်တစ်ထည်လေးဟမ်ဒီမှာ2000တွေပဲရောင်းလိုက်2000ဟဲ့ชอชอจินดีนี่เปียเลยจ้ะลีนีอิอิตาลีนีอเปาะอิอิตาโหวันเสร็จตาแท้ตาปูอิเลยโยเรยอก้องซาลีนี2800 2000เนี่ยปิสละกัดดีนี่ตะนี่ไปยามาเว้ยใส่ญิโลเนาะดีนี่ตะนี่ไปยามาเว้ยใส่ญิโลชอยาวน่ะเปาะโลชอยาวน่ะหมูใส่ญิโลใส่ไปมีเปียรอโคจั่นเลดิโคจั่นเลดิโคจั่นเลดิตะโคละจั่นเลดิยามั้ย2000เนี่ย2000เนี่ยตะโก้ละจั่นเลี้ดิช่อยောင်းน่ะล่ะนามแม่ตัดเปียวน่ะหมดล่ะนามแม่ตัดเปียวน่ะหมดกูเลยโหนามหมดมะนาเนี่ยชิเสียเยดิแม่เนี่ยอย่าลีลาอีกอ่ะถูกป่ะเนาะ2000ไอ้วุ้ผู่อยู่วอล่ะอูเปียวไอ้เนี่ยอย่าลีอยู่มั้ยยาเผ่ดาวไอ้ไอ้ถ้วยมันวนแล้วยาวเลยไอ้อาจารย์ก็ถ้วยมันยาวเลยแล้วก็ถ่ายไล่ด้วยลามาถ่ายไล่ล่ะถ่ายแล้วตึ้งไม่เจอล่ะโอวาลีเลยเว้ยเจอดีมาป่ะဒီမှာဒါအီဗီတွဲလိုမျိုးဟာလေးတွေเนาะဒါညနေခင်းဒါဒင်နာဒီပိုင်းသွားတာပဲဖြစ်ဖြစ်ဒါဟိုနေ့ဖြစ်တာပဲဖြစ်ဖြစ်เนาะဒါကောင်းဝင်ရှိနေဒါရင်ဘလောက်ဖိုက်တိရလဲဟင်ဒါဘောင်းမီဖြူ1800မျိုးတဲ့ဟုတ်ကဲ့ပါမမစားလာလားဘာလို့လဲမသိဘူးเนาะเนาะမမစားလို့လာပါတယ်ဟောရင်48ချစ်ဒီရင်48ချစ်ရတယ်เนาะဒီမှာဒီမှာပါခဲလေးရမယ်ဒီမှာပဲအောင်လေးရမယ်ခဲလေးရမယ်ပြီးတော့ဒီမှာ net ပြလေးရပါမယ်ဒီမှာခရမ်းရောင်ကဘာ site လဲတဲ့မမကြီးဒါလေးကိုပြောရလားနေရာလေးကိုပြောရလဲမိမိပြောတဲ့ဟာကိုပြောရလား sorry ပန်းပြီးရင်ဟုတ်ဘူးဒီမှာပါဒါလေးရဒါရင်ဟလားတလဲဒီ48ရင်48တိရပါမယ်ဒီမှာပါနော်ရင်48တိရပါဒါ evening drop လေးနော်ဒီမှာအရှိလေးလောကတိုင်းဖြတ်တောက်ခနဲ့နဲ့နော်ဒီမှာ၄ရောင်ပဲရပါမယ်ရှင်ဒီမှာပါခင်ဗျာဟောပါဆိုင်တယ်မမေဘယ်ဟာလေးကိုပြောရလဲညီမလေးကိုတာကိုပြောရလားဘယ်ဟာလေးကိုပြောရလဲဒီမှာတော့ဘာသာလဲတလေးကဘာသာလဲဘာသာသားတုံးလုံးလေးချီပွန်ပါသာသားတဲ့နော်ဒီမှာပါပန်းရောင်လေးလဲရပါမယ်ဒီမှာခဲလေးလဲရမယ်ဒီမှာဆက်ကလီနေလို့ဟောဆက်ကလီနေနဲ့နော်ဆက်ကလီနေနဲ့ဒီမှာလှမ်းမလှဣဖတ်နေတာတုံစီနာမယ်နော်ဒီမှာပါမာဒါအင်းနှွတ်လေးပါဒီမှာဒါရပါမယ်เนาะ
มาบ้าอยู่ไปตรงนี้ดาตะกุช่อเลยย้ายไปบ้าเนาะแค่ไปรอแก่มาดิมาไก่ได้ล่ะมาบ้ามาเนาะมาเลยมาเนาะแกหัวลิปะไล่มั้ยดาลิมาลิเนี่ยคุณน่ะตรงอ่ะอนาคตอผิวเมี้ยงๆนี่แหละมาดิมาบ้าเอาป่าวอ๋อดาเอาป่าวจูดิช่องนี้เนี่ยดาจูดิช่องนี้เนี่ยวกะดิหาอีเนาะอีเนเน่တော့မတူဘူးကဒါနဲ့တော့ခုနကညီမလေးဝတ်ပြသွားတယ်ဘောင်မီအတူလိုမျိုးဟာဘူးသူကအဖြူဘောင်အရှိเนาะအရှိဟာနောက်ချက်မှာဝတ်ခိုင်းတယ်လို့ဒီမှာခိုင်းမို့လားခုနကခုနကအတူလေးကအဖြူကလေအဲ့တစ်ထည်ပဲရှိတော့တာเนาะအဲ့ဟာကိုလိုချင်လို့မရလိုက်တဲ့မမခုနအဖြူလေးပြန်သေးလားဆိုတော့မမဒီမှာเนาะဒီမှာဒါအရှိအရှိလေးပါဒီမှာဇာနဲ့ဤဖက်တုံးစီနာပဲเนาะဒီမှာမမချင်းမလီနေရှက်တွေကဘာဆိုင်လဲမိတာလေ46 46ပါ46တိရပါတယ်အသားနဲ့ဟိုကာဒီနီက48တိရအသားရောင်နဲ့ကာဒီရောင်က48တိရပါတယ်เนาะအသားရောင်နဲ့ကာဒီရောင်တိကယင်48တိရပါတယ်ဒီမှာပါဒါလေးကတောင်းွယ်နဲ့ရောင်လာတစ်ထည်ပဲရှိတယ်အဲဒါလေးကတောင်းွယ်တဲ့ဒီတစ်ထည်ပဲလीအပေါ်အထက်ပါပါလားဟုတ်တယ်။အိုးအပေါ်ကအထက်ပါပါတယ်နော်ဒီမှာဒီဟာတခုနဲ့နေတော့မှဒါဈေးကညာနေပြီ။ဒီဟာလေးရွှေစီရလေး။ကောင်းဝင်ကငါမိကောင်ယူလိုက်လေ။ကြီးကောင်ဈေးပြော။သမီးကောင်ကဈေးပြလောက်လေ။ငါတောင်ခွဲ။ငါတောင်ခွဲပါ၄တောင်ခွဲနဲ့ပါတဲ့နော်ငါတောင်ခွဲ၄တောင်ခွဲပါဒီမှာနော်ဒီနေ့အတွက်ညနေပဲ။ဒီမှာလေးချိန်မှလေးဒီပြရလေ။ဒါလေးလား။တောင်ခွဲနဲ့ဟာ။အေးတောင်ခွဲနဲ့ဟာလေး။ငါဝှက်ထားတာလေးကယူလိုက်လေ။ဒါလေးကတောင်ခွဲနဲ့ဒါမရတော့ဘူးနော်။ဝှက်ထားတာလေးက၅တောင်ခွဲ။ဝှက်ထားတာလေးက၅တောင်ခွဲပါ၄တောင်ခွဲနဲ့ယူပါနော်၄တောင်ခွဲလားဒီဟာအရောင်လေးရှိပါတယ်ဒီမှာ။ဒီမှာဈေးပြော။ဒီလေးက၄တောင်၄တောင်ခွဲပါ။ဒီတောင်ခွဲဒီမှာဈေးပဲနော်နောက်နေ့မရဘူးဒီနေ့ပဲရမယ်နော်နောက်နေ့မရပါဘူးဒီမှာတောင်ခွဲဒါလေးကြံသေးဒါလေးကပန်းဒါလေးကလည်းတောင်ခွဲတဲ့နော်ဒီမှာတောင်ခွဲအရန်လှဒီဖုံးမရအတိုင်းပဲအရောင်လေးခရမ်းပြော်လေးခဲခရမ်းလေးနော်ဒီမှာဒါတောင်ခွဲပါအသားလည်းတုံပြီဩလက်ကပြောင်ပြောင်မှာလားဘယ်နဲ့ထုံးပင်းလဲကောင်းပါလိမ့်မယ်ကောင်းပါလိမ့်မယ်ဖတ်ဘူးစိမ့်လေးပါဟောမှာအောင်လေဒီဘက်မှာဒီဘက်ဆင်းပြလဲဟောကဟောကလည်းပြီးရောဒီမှာပါဒီမှာနော်ဒီမှာဒီဟိုဘက်ကအမီနီတွေ့လေညနေပါလေဒါပွဲလမ်းသဘင်ဒါဟိုကိုယ့်ရဲ့လေဟိုတငယ်ချင်းမွေးနေပဲဖြစ်ဖြစ်ဒါမှမဟုတ်ကိုဟိုဘာလဲဟိုဘာလဲရုံးကလေဒီရှိန်းလို့သွားတာပဲဖြစ်ဖြစ်ဒါအရန်တင့်တော်တယ်နော်ဒါမင်္ဂလာဆောင်ယူနီတွေ့ဖြစ်ဖြစ်ဒါသွားလို့အဆင်ပြေပါတယ်ဒေါက်ခနဲ့လေးနဲ့နော်ဒီမှာပါဇရုံးလေးနဲ့နော်လုံးဝလှပါတယ်ဒီမှာပါမခဲလေးရမယ်ဒီမှာနေပြီးပြာလေးရမယ်တန်းရောင်ရမယ်အမီလေးရပါမယ်ပြပြခဲခရောင်းတတောင်းဝယ်မှာဟုတ်ကဲ့ပြေးလိုက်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 ရတယ်ဒီတိုင်းရတယ်ပါလို့ပြောတယ်ဘာလဲငါရရင်ပြာလေးယူဒါလေးကဘာကုန်းလဲဒါလေးလည်းတောင်းခွင်းတော့မမိုက်ရေဒါလေးလည်းလာရေဒီဒီဟာလေးကပို့ပြီးခေါ်တယ်နော်ဟိုဟာထက်စားလို့ဆိုလို့ရှင်ဒါလေးကပို့ပြီးတော့အပေါ်ကဒီမှာလေးစောင်းနေရောက်တော့မယ်ဆိုတော့ဒီမှာထိုးသားလေးပောက်ရှိသားလေးဒီမှာရှင်ဘာကိုရမလဲဆွဲသားလေးပါလေဆွဲသားလေးတောင်းခွင်းပါတောင်းခွင်းလေးနဲ့အင်ကြီးပြပေးပါတဲ့တောင်းပေးရလေးပြီဟမ်အေးမုတ်ဓာဒီမှာမုတ်ဓာရပြီဒါတောင်းခွဲဟိုလိုက်တော့ပန်းစီပေးလိုက်ဟဲ့ဒီကဒီကုန်းထဲနေတက်နေပြီနော်ဒီတောင်းခွဲရလေသမီးယူယူနောက်ယူလိုက်တော့မယ်ဒီကသမီးယူလိုက်တော့မယ်ဒီကောက်ကလေဒီကအောက်ကလက်ပြက်နဲ့ဒီလိုဝက်ကတဲ့ဟာရသမီးလိုက်တော့မယ်လားဒါတိုက်ပါပြီဒီဟာနော်ဒီဟာနဲ့တောင်တန်သွားပြီဟုတ်ပါတွေ့လားမာနော်ယူရင်လဲယူနော်ယူရင်လဲယူဒါဒီကုန်းထဲနေတောင်တန်နေပြီဒါတောင်းခွဲလေဒီနှစ်ထည်ဟိုမှာရော့ဒီမှာနော်ယူမဲ့ဆိုယူယူဆိုတပီးယူမဲ့လောက်လာလာမင်းအားဒါအဲ့ဒါတပီးယူလေးပေါင်းပြီးရပါပါလေလာပါဘာမှမဆိုင်ဘူးအောက်အောက်ကမကြည့်ရပါဘောပဲလာလာရဲ့အဲမှာမြည်ခင်မှာလာရဲ့အဲ့ဒါပြင်မှာမလာဘူးကွာလာတယ်လို့ပြောတယ်လာတယ်လာတယ်လာပါဘူးမင်းကြောက်လို့သာပြောတာလာအိမ်ရောက်ရိုက်ခံမှာဆိုတော့ကြောက်လို့သာပြောတာဘာဝေးလာပြီးသားလိုက်တာခဏလေးပါဒါလေးဒါလေးဥပြအောင်ဘယ်လောက်လဲဒီအင်းကြီးလေးရှင်46တိရတယ်3000နဲ့3000ခွဲ3000နဲ့ပြီးပါအောက်ကဝဆရာပါရှိတယ်ဒီစားလေးဝပြမယ်ဒီစားလေးမကြလွတ်လက်ပေါ့ပါအောက်မှာလေးပေါင်းပြီးတယ်အများကြီးပဲဒီမှာရင်မက်မှာဖြတ်ဆက်ကလေးနဲ့လွတ်လက်ပေါ့ပါနော်ဒါပေါင်းပြီးလို့လေးနဲ့ဝယ်လဲလာတယ်စကက်လေးနဲ့လာဝယ်လဲလာတယ်ချင်းမောင်းပြီးလေးနဲ့ဝယ်လဲလာတယ်ချင်းမောင်းပြီးနဲ့ဝယ်ဒါကတော့တနာကိုအောက်မတို့ရှိမှာချင်းမောင်းပြီးမရှိလို့စတိုင်ပေါင်းပြီးနဲ့မလိုက်ဘူးစတိုင်ပေါင်းပြီးနဲ့မဝယ်နဲ့မလိုက်ဘူးဂျီမောင်မီအတိုနဲ့ဝစ်လဲရတယ်ဂျီမောင်မီအရှင်နဲ့ဝစ်လဲရတယ်စကက်လေးနဲ့ဝစ်လဲရတယ်ဘလောက်3000နော်ခုနပြောရတာဟုတ်လား3000ဟုတ်တယ်မှာ3000တစ်ထည်စီပဲရှိတာဒါလေးကကြက်ပတ်တစ်ထည်တရားမရမယ်အဖြူအမေဟုတ်ချစ်မမစင်ညာသွားပေးချစ်မပန်းစီတောင်းလိုက်တော့ဝစ်ရတာပြန်တော့မချွတ်ချင်တော့ဘူးအဲ့လိုဘုလို့ကိုကိုကြော်ညာကိုဝယ်ပြင်းနေကိုကြော်ညာကိုဝယ်
ရတယ်ပစံနဲ့နှစ်စာကုန်ပါပါ။ဟာ။ဒီ तू အဲ့ဟိုဟာလေးစက်တက်အဲ့ဒါမပြရတော့လဲ။ချစ်စရာလေးမကျုံချစ်စရာလေးအေးဘလို့ဘလို့လဲကောင်းတယ်ဝက်ဆက်ကိုပြလာပြီဘလို့လဲကောင်းတယ်အပေမှာတော့ဂျမမီတို့လေးနဲ့ဝင်ချစ်စရာလေးနော်အောက်ကဘောင်းမီကဘလို့မှမလိုက်ဖက်နေတော့ဘလို့ဖြစ်နေနော်နော်တတိယဘောင်းမီကဒီမှာသူဘောင်းမီကိုငါဒီလိုဝေ့ရမှာလားဟောသူ့ကိုပြောရလားဂျမမီကကိုင်နိုင်ရတယ်ဒီဟာလေးကိုင်ရတယ်ရတယ်ဆက်ကလေးနဲ့ရအောင်3000ဟုတ်တယ်ဟုတ်တယ်အမေ3000 3000 3000ဒါလေးရမ်းလာတယ်မကျအဖြူပြန်လာတာဣဖတ်လာတယ်ချက်စရာလေးအေးလင်းနေအဲ့ဒါကြီးရမ်းရှည်လို့သူ့ပေးလိုက်တာလေမှန်ပါလားချက်ပေါက်လို့ရှင်ပါလေတဲ့ချက်ပေါက်အော်လင်းနေဒါလေးလာချက်မဒါတော့ပြောရလားမသိဘူးလက်တော်လက်ဆုံးတယ်တမိတော်လက်သွားချက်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 ဆိုလင်းနေနေဒီချက်ပေါက်လေးလားဟုတ်လားဒါလေးမကျချက်စရာလေးဒါပဲရှိရနော်ချက်ပေါက်ကရတယ်ရတယ်ချက်မဒီတစ်ထက်တရာဝဲရမယ်နော်စမ်းတော့ဆမ်းရပြီရောင်းလေးရောင်းတိုက်တာဟုတ်လားအဲ့ဒီကမျိုးလာပြီ။ချီလေးကဟိုမန်နဲ့ချက်ပေါက်မရတော့ဘမလာပဲချက်ပေါက်။မမလာပဲချက်ပေါက်ရပါတယ်တဲ့။မန်နဲ့ချက်ပေါက်မရဘူးလေ။မမဲမန်နဲ့မန်နဲ့မယူရင်မမလာရမယ်တဲ့နော်။မမလာရ။ဩမမလာရတာမန်နဲ့မရတာ။တကယ်လို့မမလာမယူဘူးစေမန်နဲ့ကိုပေးမယ်တဲ့နော်။တကယ်ဘူးလို့ကောင်းတာ။နော်မဒါလေးကချီလေးတွေ။တသောင်းခွဲ့တော့။တသောင်းခွဲ့ဟဲ့တန်းလားလက်ကလေးကအစမ်းလေးတွေ။ခမင်းလေးနဲ့ဝတ်ကောင်းတပိပုံပါလေး။လက်ကကြီးမှာအစမ်းလေးဝီလို့ဆိုလို့ရှိရင်လက်ကလေးကအစမ်းလေးနားလေးကလုံးလုံးဖောင်းဖောင်းလေးလေအနက်ကလေးလေဟုတ်ဒီမှာကျတသောင်းခွဲပေးတသောင်းခွဲလေးတွေတစ်ထည်တစ်ပြောင်ရမယ်အဲ့ဒါမရဘူးတစ်ထည်ပဲရှိတာအဲ့တသောင်းခွဲတစ်ထည်ပဲရှိတာဒါတစ်ထည်ပဲရှိမှာတစ်ထည်ပဲရှိမှာတသောင်းခွဲဒီမှာ89ကသုံးသောင်း4000 3000တောင်းတောင်းရအောင်လေး4000 3000တောင်းတောင်းတောင်းပြီးသား4000 3000ကို4000 3000 8000ရအောင်3000 80003800နံပါတ်မှာ89ရင်42ထိရမယ်နံပါတ်မှာ89နံပါတ်နဲ့ပြောမယ်လာပြီလုံးဝပိတ်ဖောက်အချီမျိုးတွေကပန်းရောင်ရပန်းရောင်ရတယ်ချစ်မပန်းရောင်ရတယ်ပန်းရောင်ယူလိုက်နော်ပန်းရောင်လေးလာပန်းစီပါပန်းစီလေးဟုတ်တယ်ဒါကတခွာရောင်လေးနံပါတ်မှာ89နံပါတ်မှာဟောရေးတာပါတဲ့ဟာပါမပါတဲ့ဟာမပါနဲ့ဩ89ကိုပဲ89တခွာဘာမှန်းတခွာ89နံပါတ်မှာ89တခွာ89အစိမ့်89အဖြူဟုတ်ဟုတ်မရေဒါ88ရပြီတော့89ကသုံးတယ်ဒီမှာကြံဒီရောင်လေးလဲမှာလာလာပြီ88တပိခဏနေဒါပြီးအောင်ဖျောက်မယ်88လိမ့်မော်တခွာအစိမ့်အဝါအဝါအဲ့ဖြူရောမိုးဗျာဖြူရောကျောင်းလိုက်ပြီအမဝတ်တာအောက်မက်စ်အမဝတ်တာက3000ဒါပါလေဒါလည်းပါကြည်အဲ့ဒီစပက်ခင်ကပန်းစီလေးယူမယ်တဲ့ပန်းစီလေးယူသွားပြီတယောက်ရသေးလားရတယ်3800ရတယ်တဲ့ချစ်မဒါ3800ဟဲ့ဒါလေးလက်ချစ်စရာလေးပဲဟုတ်လို့ထည့်ပဲရှိရစိုက်ရင်ယူထားလိုက်ယူမယ်အဲ့ဒါယူမယ်ကိုကိုကြီးကဝါရှင်ဖြစ်တယ်ကိုကိုကြီးဝါရှင်ဖြစ်တယ်အမအဖြူကိုကြီးကိုကိုကြီးစပြလားကိုကိုကြီးချစ်ကလေးအားပွားခဏနေပြန်လာမယ်နော်လေးရမှာပြန်လာမယ်ညာလည်းဝင်ဝင်ရတယ်ပိတ်ဖောက်ရောပိတ်ဖောက်ရင်89ပြန်လာ89ဟုတ်ဟုတ်ရတယ်ချစ်မရေဒါဘယ်လောက်လဲဟဲ့အဲ့ဒါ4000ကျော်ဟိုးမှလေးဒါ4000ကျော်ဘယ်လောက်နဲ့ရောက်မှလဲပြောအဲ့ဒါမင်းဘင်းနေဟိုမှာပိတ်ဖောက်လေးရင်း4000ကျော်ဘယ်လောက်နဲ့ရောက်မှလဲ3800 3800 4000ကျော်3800နဲ့ရမယ်ဖြူလေးတစ်ထည့်ပဲရှိပါလားရှင်နော်4000ကျွဲ3800နဲ့ရမယ်ကျော်ဟဲ့ဒါရေးပြပြီးနော်ဒါအော်ဒါပြပြီးခုနကကျော်ကျော်3800ချစ်စရာလေး3800ဂျမောင်းလေးနဲ့ဆိုလာတယ်3800ကျပ်ပတ်3800မိုးဗျာကျော်အော်အဲ့ဒါနှစ်ခုပဲနှစ်ခုပဲရမယ်3800နှစ်ထည်ပဲရှိရယ်3800လား3800ကျပ်ပတ်3800မိုးဗျာအပြင်မှာဖြောဖြောလေးတော်လေး1000ဘောင်းပြီးအမီကလာနေတယ်။ဘောင်းပြီးက18000စိုက်ကြီးကစိုက်တဲ့ရ1000ခွဲ။စိုက်ပြီးပါလေ။စိုက်က26ကနေပြီးတော့34ထိရတယ်။တနာဝိဒါက26ကနေ34ထိရတာ15000။သူ့ထက်ကြီးတဲ့စိုက်က18000။စကား40ထိရတာ18000။ကား30နဲ့လေးထိရတာက1000ခွဲ။89ကဈေးဘယ်လောက်လဲတဲ့။380089က
ไอ้บีเนี่ยเป็นแม้นหลุดาว่าล่ะไม่เป็นเนี่ยตัวอ๋องาเจ็ดสุใส่ซูอ่ะอีดุกาเว้ยพ่อยนะพ่อยพ่อยเนี่ยไส้ป่าเปียวไปว่ะล่ะ89อเซียงยาตีได้ยาเลยยาบาเลยชิ89ซิงหยองยาบาเลย54ที่ยาเลยยินไส้ก็ดา44ที่ยา2000ดา44ที่ยาบาเลย2000กว่า3000 2300แล้วตะเทลามั้ยดาเอาดิเนี่ยดาตะเทเลยนี่แหละชิดา2000 2000ดา2000เอสเซ่ไก่ดาเนาะเอสเซ่ไก่ดา2000สมาร์ทอ่ะဆိုလို့2000ဒါက2000 2000 3000ဒါက2000 3000ဒါက2000 2000 2000 3000ဟွာအာ2000နဲ့ပဲရောင်းလိုက်တော့စိတ်ရှုပ်လား2000 2000 2000မင်္ဂလာပါရှင်နဲ့မင်္ဂလာပါရှင်မင်္ဂလာပါရှင်နံပါတ်တွေမပေါက်လာတာအဲ့ဒါလေးတွေ2000 2000လာသမီးလေးဝယ်ပေးလို့မပြီးဝယ်လို့မှာလို့ရှော့ပေးနော်တေးသေးလေးတွေအဲ့ဒါရအဲ့ဒါရှော့ထားတာလေးအရင်တော့ဘယ်လောက်လဲ2000ယူတော့မရအောင်တော့နာမည်ပါမစကရင်ရှော့စကရင်ရှော့လေးနဲ့သွားချစ်ကလေးမစင်ညာကိုစကရင်ရှော့လေးနဲ့သွားလိုက်နော်ဒါနံပါတ်လည်းမပါဘူးကြိုက်ရင်တဲ့လိုချင်လို့တဲ့အဲ့ချင်နေပါဘူးညညရယ်ပါနှစ်နာရီထိုးနေပြီလေဘယ်မှာလဲမသိဘူးဘယ်နိုင်ရယ်2000 2000 2000 21တဲ့2000 1000 2000 1000 2000 1000တထည်ချင်းပဲရှိရယ်2000 1000 screen shot နဲ့သွားပါမစင်ကြဘူး2000 1000လုံမြင်နေလို့ဟိုကနောက်ထပ်မြင်သမီးကထွက်ချင်နေပြီဒါရယ်ရှိရယ်ဘာမှလို့တော့ယူရီတက်တက်ဟမ်ဒါဘယ်လောက်လဲတက်တက်2000 2000เนี่ยตายองค์แล้วจ้ะ2000เฮ้ชิเสียเลยไอ้อะไรนี่ไล่ตรงนี้ญีไล่นี่ดาบางนี่ดายองค์ญีหมดเลยไล่เยอะชิเสียเลยဟုတ်တယ် 2000เออจองญาแล้วมาแล้วไอ้ก้าวมาเลยฮอตช็อตนี่ไปวดทาแล้วมา2000นี่บ่าวคุณน่ะบ่าวนี่โดนนี่วดปลายไล่เอาเด้ก้าวเจ็บปอกอย่างนี้แล้วละเจ็บปอกนี่แล้วละเนี่ยเจ็บปอกอยู่นะเจ็บปอกเว้ยพี่แล้วคุณนี่ก็เนี่ยชุบเด้เจ็บปอกก็ก้าวน่ะล่ะละเลยอสออเปดีขนาดเนาะมาเลยดีกายองค์2000ทวยมัวแท้ๆอยู่ซ้าไป2000 2000 2000 2000 2000พี่ผอกนี่เปาะอีแฟ่เนี่ยเว้ยเดี๋ยวเบลอกเลยฮะจ้ะเบลอกเลย2000ด้วยมั้ยแต่ละ2000ยก2000ว้าคว้ํานี่เลยชุบเด้2000 2000 2000เจียนแผ่2000นี่มาดีไซน์เลยบาดีเล่มา2000 2000จับปอกอยู่แก2000จับปอกอยู่อยู่ไว้2000จับปอกไม่เอาอยู่ได้ยามั้ยอยู่ในอย่าได้ยามั้ยอยู่ในอย่าได้ยามั้ยไปไล่บาตรุโหลโหลจีไปไล่ได้ยาโหลจีไปไล่ได้เออแก่เลยป่าไว้มา1อ๋อไม่ได้ไม่ได้ตัวก็ไปไล่ย่ออยู่ได้อยู่ไปซิมูจ๊ะเอออะมูจ๊ะอะตา2000 2000อะตา2000อะตา2000อะตา2000 2000โมเปีย2000โมเปียปอมีจะแท้สิเว้ยอ่ะ2000โมเปียไปโลมาไม่อยากอูเนาะดีซี้เนี่ยโลมาไม่อยากอูเนาะดาตะเมนกาสิ่งหญิโลยาวเนี่ยซิပြောได้ยาวโลยาวเนี่ยซิอีกอ่ะเปลี่ยนกောက်ไปแล้วยัวมาลาไปเนี่ยอ๋อสีไว้ตะมาเดียวยัวมาลาไปเนี่ยเปลี่ยนยาวแล้วก็ตอกยัวมาลาไปเนี่ยชิดดีอ่ะเดียวดาบาหัวเลยตะควาตะควา2000ตะควา2000ตะควา2000ชวยวา2000ชวยวา2000จับปอก2000 2000จับปอกนอกเดียวดีมาด่าได้ยามั้ยเนาะปกติ นี้တော့ไม่ดู2000จับปอก2000 3000 2000 3000งะปิงะปิ2000 3000งะปิโหลมัดละ2000 3000งะปิแท้เว้ยสิยอด2000 2000ยันดันเนี่ยได้ยิน50ยันดันเนาะยิน50 2000 2000บ้าบ้าด่าๆนี่นี่แม่นี่นี่ซ้ําก็มาก่อน2000ตะคายเนี่ยปิซี้ဖြတ်တာเนาะဖြတ်ซี้ยောင်းเนี่ยเนาะปิซี้ဖြတ်ซี้ยောင်းเนี่ยเนาะเบม่ามาไม่ยะปิซี้ဖြတ်ซี้ยောင်းเนี่ยเบม่ามาไม่ยะแกตะสายลงဖြတ်ชินเนี่ยเลยลาแก2000ตะสายลงอเป็ดဖြတ်ชินเนี่ยเลยลาแกอกงคายปုံပြီးဖြတ်ชาไล่มา4เฉิง4เฉิงဖြတ်ชาไล่มา2000ตะพ้นสายเอาดูช่อไปอ่ะ2000 2000อันนี้บ่มาอันนี้หวานี่ไม่พอมาซุโลชิโดจ๋า2000ไม่ยันดันเนาะ2000เนี่ยดาเลีย2แท้ดาเลีย2000เนี่ยตายาก็ไม่ติดซิเซ่ไม่ติดเลย2000เนี่ยยาวเนี่ยงาสิทธิ์ညစ်တယ်ဟုတ်ပဲပစ္စည်းထွက်သွားအေးရောပဲ2000နောက်ကြောပါဒီလိုလေးပါတယ်2000ဒါ4000ကို2000ဒါပါပါထောပဲစိ2000ထောပဲစိ2000အဖြူနောက်ကြောကြိုးချီလို့ပြောဝေးရမှာဟုတ်ပါအဲ့လိုမှကြီးစိုက်ตัวคลีเซ็กซี่เลยจ้ะได้ดา4000กว่า3800เนี่ยตะแท้4000กว่า3800เนี่ยตุ๊ญาเนี่ยไม่ดูตุ๊ญาเนี่ยไม่ดูนะพูมาบกั่วๆชินดาอยู่อะเนี่ยฟินดี้อะดาบาเนี่ยบาสันชิบาแล้วอ่ะโอเคๆอะซาดิอ๋อบาฟินบาแล้วฟินดี้
လာတယ်အဲ့ဒါလေးလာတော့လမ်းဝတဲ့အမလေးနော်ကျမဝင်နေဝင်ရဲ့ရှဲပဲအောက်ပါစတော်ဝင်လေးနဲ့ပါလေးနဲ့နှစ်တောင်းနဲ့ရပါပြီရပါပြီ900ဒီမှာပါဒီမှာဝင်တော့ဒါတော့ဒါပွဲတက်ဒီမှာအင်ကြီးလေးဤဖက်နေတာပဲဒီဟာနုဖက်ဒီမှာအယောင်လေးတွေဆိုခရမ်းပုတ်လေးနဲ့ထမိန်လေးနဲ့ဝတ်ကမှာဒီအယောင်လေးတော်တော်လာတယ်ဒီမှာလေခရမ်းပုတ်လေးနော်ခရမ်းပုတ်လေးပါနော်မင်္ဂလာဆောင်လေးပါလေသွားတော့မယ်ဆိုဒီမှာနော်ရွှေဆွဲဟိုဟာလေးပလက်တီနီယံဆွဲကြိုးလေးနဲ့ဒီမှာအဖြူလေးရမယ်အောက်ကထမိန်လေးနဲ့ရတယ်နောက်ကြောကြိုးကြီးအဖြူ1000ကြီးအဖြူ1000ရတယ်အဖြူလေးအဖြူလေးရမယ်ဒီမှာဒါလေးရဒီမှာကြက်တိုက်လေးရမယ်ဒီမှာကြက်တိုက်ပေါ့ဘယ်နဲ့ကြက်တိုက်လဲဝါဆက်လေးတွေပေးပါအောင်လေဒီ34ဟုတ်ကဲ့46လေဟုတ်ကဲ့ပါမမကြီးဒါလေးကကြက်တိုက်လေးနော်ညီမညီမလေးဝတ်ထားတယ်ပါလေဟောကြက်တာကြက်ကြက်ပေါက်ကြက်ပေါက်ရောင်လို့ပြောတာကြက်တိုက်တယ်ငါစိတ်ညစ်တယ်ဟုတ်ပဲအဲ့မှာကြက်ပေါက်ဒါလည်းကြက်ပေါက်ပဲဒါလည်းကြက်ပေါက်ပဲဒါလေးကကျတော့ဒါအမွေးလေးနဲ့မဟုတ်သွားဇာလေးနဲ့ဇာမာနော်ဒါမှလေးပါ노အောင်ပါပြီးသားဒါလေးကဘယ်လောက်노အောင်ပါပြီးသားဘောလီဝုဒ်ဆရာမလို့ဘောလီဝုဒ်ဆရာမလို့ဒီမှာ노အောင်ပါပြီးသားဘောလီတက်တော့ဝုဒ်ဆရာပါဆိုတော့ပြပါအောင်နဲ့ရင်46ရက်မှာလာမယ်ပြမယ်ဒီမှာထမိန်နဲ့ဟိုအင်ကြီးလေးဒီမှာနော်ဒါပလက်တီဘယ်လောက်လဲဒါဘယ်လောက်လဲ2000ဟုတ်တော့2000ကတော့ရမ်းတန်တယ်နော်ဒီမှာကပြီးဝယ်လို့ရတယ်အဲ့ဒါကတော့ယူသွားလို့မယူရင်ငါဒီတိုင်းရတော့အခုယူဒီရက်ထဲထားလို့ကောင်းတယ်ကွလို့သူက2000ပါဒီမှာဒါမှလေးနော်ဒါရီယာဒီရီယာလားဒီရီယာရင်42အဲရလောက်မယ်မမဒါဆွဲသားအမ42မရဘူးရပါလေရအောင်မရအောင်မရအောင်42မရ38ရှိရမယ်38တိရမယ်ဒီမှာနော်ဒီမှာလှရဲဒါကြီးခံရပဲကျားရင်းနဲ့3000 3000 ਨੇ ရောက်ပြီနှစ်စုံမရှိရဘူးလို့ဒါလေးနှစ်စုံ3000 ਨੇ ရော့တစ်စုံ3000 ਨੇ ဟုတ်တစ်စုံ3000 ဒါရင်းပို့လားဒါရင်းက6000 ਨੇ6000 ਨੇ ဒီမှာနော်3000 ਨੇ နှစ်စုံ3000ချင်းလားအခုပြရဲပြရတာတဲ့ရင်ဆိုင်လေးပြောပါဒါဆို38လောက်ရမယ်38ဒီရမယ်ထမိန်လေးနဲ့ဆိုတိနေပါသီးလားဒါလေးလေးအမဆွဲကြိုးလေးနဲ့ပလက်တီနံဆွဲကြိုးလေးနဲ့အမလက်ကောက်လေးနဲ့နော်နော်ခုပြလာကြီးမလို့အဲ့ဒါလေးလားဒီမှာနော်ရှစ်ဆရာလေးဒီမှာဒါဟိုတနည်းလေးဆိုင်ဆောင်မကကြတော့ဝတ်တဲ့အသားလိုမျိုးပဲဒါအရင်တော့ဒီဈေးနဲ့မရဘူးဒါ2000ကတော့ရမ်းပုစုပတ်ဆက်တန်ဒီမှာဒါဆွဲသားကိုဆောင်းနေဘက်ကိုတော့အမုံလေးတွေသူ့ရဲ့ဒီမှာကလေဟိုနုနေတဲ့ဒီဇိုင်းလေးကွာမလေးတွေ့လားဒီထဲမှာမလို့သိတာလားမသိအနောက်ကခေါဝင်လေးညိုလေးပြပေးပါတဲ့ဟုတ်ကဲ့ပါမမရေနော်ဒီမှာဒီမှာဟုတ်နောက်မှာဟုတ်ညိုဘောလီကားပြည့်လေးနဲ့ဆိုရမ်းလာပါဒီမှာထွင်းမို့ထားဆိုတော့ရေးကြမယ်ဟာကြီးကြီးလားသေးသေးလားကြီးကြီးသေးသေးလားဒါကျမယင်သေးလေးနဲ့ဒါမမရေဒါအနောက်ကလိုဟာအောင်မသူကဘောင်မီတိုဖြစ်သွားတာဒါ3000တော့ဒီအနောက်ကဟာကြတော့ဘယ်လို5000ဝဲ5000ဝဲ6000ရောင်းနေဟာဘောင်မီကအထမိန်နဲ့ဝင်လို့လာတယ်ထမိန်နဲ့ဝင်လို့လာတယ်လို့ဒါကျမအသေးသူကအကြည့်ညိုပြပေးပါဆိုရင်ညီမလေးကိုပြလိုက်စမ်းပါခေါဝင်မျိုးဒီမှာ5000ကွယ်ဟုတ်ပါဦး5000တော့5000ဒီညဈေးဒီညဈေးဒါဒီညဈေးတော့မနေ့ညဈေးမရဘူးဒီနေ့ရောင်းတဲ့ဈေးတွေကနောက်နေ့လုံးဝမရဘူးဒီညပဲရမယ့်ဈေးတွေကြီးပဲအကုန်လုံးဒါအနဲ့ယူတယ်ဟုတ်ကဲ့ပါဒါအနဲ့ဟုတ်ဒါအနဲ့ကအမွှေးလေးယူမလားမမကြီးဟိုမမွှေးရယူလားအမွှေးလေးနဲ့ဣဖတ်နေရပဲရမ်းလာပြင်ပါလေးလုံးဝဟိုဟာမဖြစ်ဘူး2000တော့2000ပါရှုပ်ခါဖို့တော့မရှိဘူးတိလားတကယ်ချုပ်ခွားမလို့တော့မရှိပါဘူးဒါဆိုင်ပြတ်မလို့ရောက်တာเนาะအရန်ရှားတယ်ဒီမှာဒါကအမွေးမပါဘူးအထူမပါဘူး तू ကအပါလေးဒီမှာပြဲဝင်ထားတာလေးရဒီမှာလေးမွတ်မွတ်စီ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 လေးအီလေးနုနုအီလေးနုနုပုံမှာလေးပုတ်တော့เนาะဒီမှာ तू ကဘောလီဝုဒ်ဆရာမလို့ဘူးအုံွက်ပါပြီးသားပြပေးမယ်လက်ကကင်ထားတဲ့ဝမ်ဆက်ကရေ46ရလားရတယ်ရတယ်မမကြီးရပါတယ်အဲ့ဒါ3000 3000ပါတဝက်ဈေးချရောင်းတာရင်6000ရောင်းတဲ့ဈေးတစ်ထည့်ပဲရပါတော့မယ်နောက်ကခေါဝင်ညီပြပေးပါလားမမကြီးပြပေးလိုက်ကြည့်အဲ့ဒါကြီးပြထားပြီးသားမမကြီးအဲ့ဒါကြီးကလေရှေ့မှာရှိရဲသလားဒီမှာအဖြူလေးရမယ်နော်ပြန်ပြပေးဇာတိကဒါအမွှေးပွားစီပွားစီလေးကိုဒီမှာအဖြူလေးရမယ်ဒီမှာအဖြူလေးမှာကြာဥဖန်တာမှာကြာဟုတ်တယ်ဒါချုပ်ခါပေးဒီလိုလေးဒါစင်ဆွဲဖြူနော်စက်ကူဖြူမဟုတ်ဘူးစင်ဆွဲဖြူအရန်လာတော့2000လားဟုတ်တယ်2000ချုပ်ခါတော့မရှိဘူးအသာမနော်အသာတေချာလေးပြပေးပါလားတဲ့တသက်ကြီးဒီမှာပါနော်အမွှေးလေးတွေကိုကြည့်အမအမွှေးလေးတွေနဲ့အမမဆီမဆီလေးရုံမွေးလိုလိုပါလိုလေးကွယ်လိုလေးရုံမွေးပုံလိုမျိုးဟာအသားလေးကအစ်ပတ်နေတော့ဒါကမပါဘူးဒီအမဲကအဲ့လိုမျိုးရုံမွေးလိုမပါဘူးသူကအဲ့လိုလေးအပါနော်ရဲဝင်တာလေးဟာပါဒီမှာဒီမှာဒီရောင်လေးရမယ်ဒါဟိုကင်္ဂလာဆောင်သွားပါညာဒီမှာအဲ့ဝမ်းဆက်လေးတေချာလေးပြပေးပါနော်တဲ့အဲ့မှာရင်40ရှိပဲရမယ်ကဲရအောင်ကြာချရင်40ပါဒီမှာကလားလေကောင်းမကောင်းဒီမှာရှိသားထိုင်းလဲပို့တယ်ကျုပ်အိမ်ကထိုင်းမှာထိုင်းမှာ20ဟောအောက်မှာအခန်းမှာပါသေးတာပဲ तू อ่ะတဲပါတဲပါဟုတ်လားခန်းရင်44ရလာဘယ်ဟာလေးကိုပြောရလဲတသိရင်44ရတယ်တသိဒါ तू อ่ะဖွက်ပါပြီးသားဒါဆွဲသားဒီမှာဒီမှာတွေ့လားဒီမှာပြပြလို့ပါဟိုကလည်းဟာရင်တော့ငါနဲ့
ရှုပ်ခါပဲရှိရရမ်းတန်တယ်ဒီလားဒါလေးရလေးရှုပ်ခါဘာချာကောင်းဝင်ဒါဖြူလေးယူတဲ့ဟုတ်ကဲ့ပါတနာဝင်တဲ့ဘာချာကောင်းဝင်ပြာလေးဖြစ်မယ်မလေးဘက်ကစာဒီက3200ထဲယူဆိုဟိုက52ခုလုံး52ခုလုံးယူသွားပြီးရောက်ပြီးသွားလိုက်တော့သွားလိုက်တော့ရောက်ဒီမှာဒါရှုပ်ခါပဲရှိတယ်ဒီမှာအယောင်လေးပဲဟောလေကြည့်ရအောင်ဟုတ်တော့ဒီမှာเนาะဒီမဲ့ဆိုသွားပြီเนาะလမ်းပင်စေးကချုပ်ခါเนาะကြည့်ရလားမူးနေပြီတဲ့စီပီယာလည်းပြန်ပြေအောင်တဲ့ပြေးမဲ့လိုက်ဒီပါလေးစီပီမှာအရင်များနေလို့ပြီးလို့ရှိရင်တန်းစီကြီးဖြေးပေးမယ်เนาะငပိယူစားတူပါလေးတချွတ်တန်းငပိလားအရှုပ်ခါတော့မှာလဲနောက်ခုလဲเนาะအရင်လာတာပြန်ပြေလို့မရဘူးလေကျမတို့ဘာအောင်ကြံသေးလဲဆိုတော့မသိဘူးငါပြေးမယ်ကျမပြီးရင်ပြေးမယ်ငါလည်းမထော်မနှမ်းနေအပေါ်ထဲအောက်နေလည်းမခေါ်ဘူးမပြောဘူးဖြစ်နေတာအဲ့လိုက်ပြေးရတယ်အဲ့တော့ဈေးပြော28,000 ခွဲနေရမယ်28,000ခွဲတဲ့လီနေအခုမှရောက်တာဒါအစ်စ်ချက်ချက်အခုမှရောက်တာလုံးဝတော့မပြရသေးဘူးနော် 2,000 ချက်ပူးတာငါလာပဲဝယ်တော့မယ်ဒါကြီးရမရှိသေးလားရောက်ရှိလက်ရှိဆိုဒါလေးမလိုက်ချက်ချက်ใหญ่จังเลยไปดูว่าได้ดูมั้ยอันนี้เล็บป่ะว่าโซ่เด้เอ๊ะนักบ่มาดูดิอันนี้ล่ะหอดเด้ป่ะดูมั้ยดูไปดูไปไล่ฉิกตาโหน่ามาฉิกเอามาฉิกสุสุยจางให้คนไล่ซะมาโหล่ามาเป็นไอ้ฉิกน้ามาเว้ยมาไปเข้าเกตันมา2000กว่า2000กว่าดีนี่มายောက်ด่ายาดิยาดิเอ๊ะเบราเมียเตเตเว้ยฉิกอ่ะฉิกอ่ะปิ๊กปะน่ะไม่อยากไม่อยากยาปิ๊กสว่าโหปังกะปิ๊กโหบอกอ่ะเนี่ยดูเอ๊ะอ๋อโหว่ะหอดมาดาลิหอมายสกรีนช็อตเล่นน่ะตัวอะไรจิมาเยเนาะม้ามาซุโลเดียวเนี่ยเนี่ยคือทายหาซุโลชินหัวผิดเลยอ่ะดาลิมาดาบาซิงขอเลยดาอ่ะดาเซกองซิงโดนาซิงเยวิดาอผู่เยวิดาอผู่โดนาซิง2,500อะติชะชุมายอดตูบาเอลุปองงานดูล่ะจี้เลยญาติตูดาลิดาหอบล่ะหอบมาญาติกี่ต้องมาชิอ่ะผู่ပြွာမရှိမှရှိပြီလားဒီကလည်းဘလိုလေးရှိတော့နော်ဒါပဲဒီ300ယောက်နဲ့ခွဲပါဒီ300ယောက်ပါဒေါနာစိ2000ခွဲအဖြူ2000ခွဲသခွာသခွာအယောင်လေးစဉ်းစားရတယ်မျိုးကျွအမခေါင်းဝင်းစီရမေးပြီတော့ပါရောက်ရောက်ခင်ဗျာလေး2000ခွဲဒေါနာစိ2000ခွဲအဖြူ2000ခွဲသခွာဒါဘလောက်လဲပြောမဆုဒါဘလောက်လဲဘလောက်လဲမဆုဘေးကျုံနဲ့အဲ့ဒါက2000 2000နောက်ကပြူပြဝတ်ပြပေးမယ်2000ဘလောက်တရားတစ်ထည်ပဲရှိရရော့3000ပဲရှိရ2000 2000ပဲရှိရနော်ဒီမှာဘောင်းပြီးရှိလက်ရှိ1800နဲ့နော်ဟာတန်းလိုက်1800နဲ့ဒီမှာရှုပ်ခါတော့မရှိဘူးပိတ်စားဖို့တော့မရှိပါဘူးဒီမှာပါဒီမှာဟဲ့နက်ပြလေးလဲလာတယ်မှာနက်ပြရှိမယ်ခရမ်းရှိမယ်အဝါလေးရှိမယ်ဒီ3000လဲရပါမယ်အဲ့ဒီ3နဲ့ပဲရပါမယ်ရေ46ဝမ်းဆက်ပြပေးပါတဲ့46ရမုတ်ဆုံးမမဖြစ်တော့တန်းယူမယ်လူဟာရှိသေးတယ်ဟောမုတ်ဆုံးမဖြစ်နေတာအဲ့တောင်မတောင်မတို့အရင်တက်ပြပါ3နဲ့ယူရဲ့ဆိုင်မာကောလာဟုတ်တော့ဟုတ်တော့နဲနာဟောအမတော့တယ်တယ်ရေဒီမဟုတ်နည်းနည်းအိုင်တင်တော့မဖြစ်ပြသွားလိုက်တော့ဖဲ့ဖဲ့ရဟုတ်တယ်တဲ့နည်းနည်းတော့အမအမလိုကောင်းမျိုးနောက်ထပ်အမပြမယ်အဲ့ဒါမျိုးပြပြဟုတ်ပါလေဒါလေးချင်းလားထိုက်တာရေနောက်ကအနီလေးပေါင်းပြီးပေးရမှာလေတက်တက်ဒီပေါင်းပြီးရောဟောဒါတော့ပြားလေးနောက်ကအနီရန်ကိုတောင်းဆိုလုံးလို့ကိုထင်ပြလိုက်ပါပြီနောက်ကအနီလေးကိုအရန်တောင်းဆိုလုံးလို့ကိုထင်ပြလိုက်ပါပြီဘယ်ရလဲအနီပိတ်ဖောက်ပါရှင်ချီပိတ်ဖောက်ပါရောင်ပြပြရောင်မမဲလို့ဒါအများကြီးရှိတယ်ရောကျပလာလိုက်တာကြက်ပောက်ွာတမိဘေးရဝတ်မလားလာလိုက်တာကြက်ပောက်ွာလေးပါရှင်ကျမဝတ်တာတော့နောက်ကရုံမဝတ်လာတဲ့အနီလေးပါဒီလိုလေးဆွဲချပြီးဝင်ရင်လည်းရပါတယ်ဒီကဘယ်လောက်လဲဒီရတက်ဒီလိုလေးဆွဲချပြီးဝင်ရင်လည်းရပါတယ်3900เนาะဒီလိုလေးဆွဲချပြီးဝင်ရင်လည်းရပါတယ်ဒီလိုလေးဆွဲချပြီးဝင်ရင်လည်းရပါတယ်အပေါ်ကိုဆွဲတင်ပြီးဝင်လည်းရပါတယ်အနီရဲရဲဈေးပြောပါဟဲ့ဒီကပေါင်160ဒါဘယ်လောက်လဲလို့ပေါင်160ရတယ်9800အဲ့မှာရှိရ9800 9800ရမယ်9800နဲ့ရပါမယ်ဆွေဆွေတောင်ဝင်ထားတာပေါင်160ရပါတယ်ရှင့်ဟိုမိမကြီးဝင်အနီယာဟိုမိမကြီးဝင်ထားတယ်ကျပဝါစင်စွဲဖြူပန်းနု၄ရောင်ရပါမယ်ရှင်၄ရောင်ရပါမယ်9800ကို18000နဲ့ပါရှင်ချီပိတ်ဖောက်ကလေးပါရှင်ချီပိတ်ဖောက်ကလေးပါအရန်ကိုလာပါတယ်ရှင်ရန်ကိုလာပါတယ်နော်မမကြီးပြီးရင်ဒီထွက်မော်တာလေးပြပြသွားရင်မစောလိုက်တော့ဟုတ်တယ်ဆက်တော့မမကြီးပြီးရင်ထွက်မမကြီးပြီးရင်ထွက်ဘူးတော်ကြောင်းနေ
อ๋อคลีจันนี่ดาลิจันนี่โอเคโอเคเยอะมาเจ๊ดาคลีลีนี่เนาะดากูอีหยาจ้องไปอ่ะคลีนี่มากูตะมี้ลีนี่อยู่เว้ยเออชื่อเสียเนาะดิมาคลีหาลีคลีนี่ฉิดเอามานอกมาจูลีเลยป่ะเออเออดิมาคลีดิคลีพี่ๆดูพี่ๆย่าเนาะมาชื่อเสียลีมากูตะมี้ลีนี่อยู่เว้ยเออชื่อเสียเนาะดิมาคลีดิคลีพี่ๆดูพี่ๆย่าเนาะมาคลีพี่กวยพี่ย่าเลยเนาะดิมาคลีสันๆลีชื่อเสียลีมาดาลิอ่ะไปแล้วเลย ตองชิดตองมาดาลิอ่ะเนาะตองชิดตองมาชิวกาวินอยู่แหละเอ้ดิยองนี่ยะบ่าดาลิหมดเลยชิวกาวินยะบ่าเลยสิมาดิยองนี่ยะบ่าแม่ดาไงพี่ดาไงพี่ยองเนาะครับนี่ล่ะโกยังไม่ติดมาดาไงพี่ยองเนี่ยป้องเตียชิดแสงาต่อบ่าล่ะดาโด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 ด
တယ်ဟုတ်လားမင်းပြချာလေးလက်ခုနလေရင်46ကဘာရှိလဲ16 16 16လက်ကိုလည်းကြည့်ရအောင်အယောင်ပြောလာကိမကိမဒါဘာရောင်းမှာပြမပြမရင်46လက်တော့သူမင်းလေဒါတခွာတခွာရမယ်ဒီမှာမိတ်ကက်ဒါမိတ်ကက်ညိုမိတ်ကက်လေးရမယ်ဒေါနာစိန်ဟုတ်ကဲ့ပါတဲ့တဲ့ရေဒီမှာတခွာစိန်ရမယ်ရတယ်ရတယ်အတော်နာစိန်ဒီမှာအဝါဒါတော့ဒါမှာအညိုဘာမှမဟုတ်ဘူးလေဝါပါပါမိတ်ကပမိတ်ကပမိတ်ကနော်မမရေ46ကြီးပြပေးမယ်နော်ဒီမှာပါမာဒီလိုတိုင်လိုက်မာပါဒါပေမဲ့သူမကောင်းကြောက်ကြောက်လေးရိုက်ပေးပါသမီးပေးထားပေးကိုသမီးလေးတွေဟိုနေလေးတွေနော်ဒီမှာ10တန်းလေးတွေ9တန်းလေးတွေဆိုတာတောင်းချင်တာဆိုတာတန်းတန်းချုပ်ခွာတာပေးချက်ပါလဲမာနည်းနည်းချုပ်ခွာတာပြီးနောက်ဆုံးဒီလိုပြဒီမှာတိုက်တာကြီးလက်ဒီဘက်ကလွတ်လာကျပ်စိတ်ရစိတ်လည်းရှိပါခပူးစိတ်မှာချက်လိုက်ခပူးစိတ်နောက်ဆုံးနောက်ဆုံးပါပါဒီမှာစကူရင်းရှော့ရတူလေးစိတ်တာယူစိတ်တာယူတောင်းစစ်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 တောင်းလီမီဘလောလေ2000လား2000ခွဲ2000ခွဲ2000ပဲစိတ်ရဆွေးလာလိုက်တာချက်စရာလေးမကြ2000ခွဲ46 46ဟောမှာဟောင်းလောင်းကြီးပြနေလို့ဝတ်ပြခြင်းလားချက်စရာလေးဟုတ်တယ်ဒါမိုးပြပန်းစီပန်းရောင်ပန်းရောင်2000ခွဲပန်းရောင်ငှက်ခါရောင်2000ခွဲဒါလေးတွေကဘယ်လောက်ကျဲဟမ်အစောလေ2000တော့လောက်ရအောင်လားဘရောကဟာရှိပြီလားမပေးတဲ့မဟာဘီဘာငါတယ်ဘာလို့ပြောလဲအေးအေးခံရရင်စိုက်ရောပြီမဟာဘီဘာငါကာဝင်လာလို့48ထိရတယ်မဟာညာ48 2000ခွဲဒါခုကန်ရတဲ့ဟာ48ထိရပါတယ်ရင်48ထိရပါတယ်ညာရင်38ခါ32တင်40တဲ့အရက်9ဘီ4လက်မှာပေါင်ချိန်150ကိုပိတ်ခောက်ကောင်ဝင်တော်လားအရန်တော်အရန်တော်တော်တယ်မတော်ပါတယ်ရှင့်ဒီမှာစကရင်ရှော့နေတာသွားတော့2000ခွဲမဟာဘီဘာငါကဘာပြောလဲငါတဲ့ယူလို့ပြောတာဘယ်ဟာလဲမဟာဘီဘာငါလို့ပြောတာလားသူကမဟုတ်ယူငါတယ်ဆိုငါတဲ့လိုမျိုးယူတာဒီလေကဘယ်ဟာကိုငါတောင်းတယ်လားချမမစင်ညာတော့ရင်တော့ရင်ပြီးမှမဆုနဲ့ဖုန်းဆက်လိုက်တော့လိုက်ခဏနေချတော့မှာဆိုတော့ထိတ်ချလေးပြန်ကြည့် screen shot ရယူပြန်သွားနော်2000ခွဲရှက်ကော်လန်2000ခွဲလေကလုံးကော်လန်2000ခွဲလေပင်အတွန့်2000ခွဲဒီလိုလေး2000ခွဲရော့ဒီလိုလေး2000ခွဲရော့အကောင်လုံးအသား share တွေပဲပြခဏဟိုလက်တော်ဟိုပါမေးညာဒီရင်46အရင်ပေးအနောက်မှာသိပြတစ်ထည့်ရင်ပေးကျေးရင်ပေးရေ46ချစ်မဒီမှာ9တောင်46 48ရေ48ရှိရတယ်ချစ်မဘာသာဘာသာမှလင်းနေအကောင်းစားရိုးရရလင်းနေအကောင်းစားကတ်တင်အရန်လာတော့ပထမဦးဆုံးလိုက်ဖို့ဝင်ရင်မှဝစ်ပြလာတယ်နော်ဒါ9တောင်ကိုဒီညမှာပဲရမယ်မနေ့ပြန်ရောက်တာနဲ့6တောင်ခွဲအသားရောင်ရမယ်စိမ့်ညာရမယ်9000အသားရောင်ရမယ်စိမ့်ပြရမယ်လက်ရှည်သွားရင်9000ခွဲလက်တူရင်9000ပန်းစီရမယ်1ဆက်ရင်48ထိရမယ်အဖြူရမယ်9000ပန်းခရမ်းရမယ်9000အနီရမယ်9000နီးညိုရမယ်9000လိုင်းကမကောင်ပြတာမြန်နေတော့ဝင်မလို့မရဘူးမိုးပြရမယ်9000နော်အော်ရင်ငါတို့တောင်မပြရသေးဘူးတန်တန်ရပါပြီတာပြီလေရင်လက်ချော့ပြလားခုတော့ပြအဲပြရတယ်ဘာရပြပြီးတော့ဘယ်မှာတားလားဟောဟွာဟွာဟွာမဟာဘီယာဟုတ်တယ်ကလေးဝှက်ဟူဟာငားတယ်ဟောကလေးဝှက်ခုနကသွေးမဝှက်တဲ့ဟာကိုငားတယ်ပြောတာဟုတ်တယ်ဟုတ်ဟုတ်ကျမရေရရနော်ဒါခုနရင်48ကျမကျားဝယ်လာ
ရှင်းလေရှင်းလေးစနေရှင်းချင်မှရောင်စုံရှိတယ်လက်တော်ရှိတယ်လက်ရှည်ရှိတယ်မက်ဆန်ဂျာကိုသာသွားလိုက်နော်မက်ဆန်ဂျာကိုသာသွားလိုက်ကျွန်တော်တို့အချိန်နဲ့အရင်နောက်ကြနေမလို့နော်စင်နိုင်ပွဲနေမလို့လိုက်ကလေးသိမ်းပါဦးရှင်လားနှုတ်ဆက်မယ်ဟောဟောလေးဟဲ့ခဏတည်းဟောမင်းဆိုတာလေရှင်းဆိုတာကျွတ်နေစပန်လေးတွေမပြတော့လားတော်ပြီမနေ့ကနေမပြတော့လက်ဆောင်ကုန်လို့မယ် ตอนจะปะจิสิเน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 
ซีบีมาลาเมซีบีมาลาเมเนาะซีบีมาลาเมสะปั่นนี่แหละชื่อว่าซีบีมาลาเมสะปั่นนี่อกงอ้ายอยู่แหละมายอดเตยจ้ะรอโดบีตัวรอเจนนึกสะเมล่ะอารมณ์เมวินยังไปจ้ะดิลูกจีนเดียวจีนซีอ้ายเจซุติมาเลยရှင်ดิเลยลูกยอมวยไปเดลูกยอมเจซุติมาเลยเจซุติมาเลยแกอะซะนึกสะบาเมไล่ไม่กล้าหรอกไม่บ่พี่เตยอ่ะลูกไปอ่ะมาไล่เล่นได้ดอกดิ